ဆရာတယောက်ဖြစ်ရည်တည်နိုင်အောင်ဆရာမကြီးကနေပြီးတော့တင်ချဖို့ချမှုတွေနဲ့ဆရာမကြီးကပြပိုးခဲ့လို့ရောက်ရှိလာတဲ့အတွက်ကျမရဲ့ကျေးဇူးရှင်ဆရာမဖြစ်တော့ဆရာမကြီးဒေါက်ခင်တန်နာကိုလည်းဒီနေ့ကနေရွေးတည်စွာကာတပပြုပါရယ်ကျမရဲ့တင်ဆရာမြင်ဆရာကြားဆရာများအားလုံးကိုလည်းဒီနေ့ကနေရွေးတည်လေးစားစွာကာတပပြုပါရယ်ရှင်ဓမ္မမိတ်ဆွေများကျမနဲ့အတူသင်တန်းဖျားရှိကိုလေးကိုပူဇော်ရရအောင်ပါရှင်ဓမ္မမိတ်ဆွေများရဲ့မြစ်လေးများပိတ်ပြီးတော့လဲတိုက်ပြီးတော့ပူဇော်ပေးပါစာမျက်နှာပစောက်ဖြစ်ပါတယ်ဓမ္မမိတ်ဆွေများရဲ့စာအုပ်မှရှိရဲ့တတိယဆင်စာအုပ်ရဲ့စာမျက်နှာပစောက်မှာသင်တန်းစာချိန်ဖျားရှိကိုလေးရှိပါတယ်ကျမနဲ့အတူလိုက်ပြီးပူဇော်ပါမယ်ရှင်နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာသမ္မာသမ္ဗုဒ္ဓမာတုလံတတ္တဓမ္မကနုဒ္ဓမံအဘိဝါတိယဘာတိတံအဘိဓမ္မထသင်္ကဟံနမောဗုဒ္ဓါယတိတံနမောဗုဒ္ဓါယတိတံနမောဗုဒ္ဓါယတိတံယေစီမျက်နာ၌ရှိကြကုန်သောနန္ဒစကြဝဠာအနန္ဒတတဝါရုဧယံကတိငြိမ်းကြပါစေဒောတာကတိငြိမ်းကြပါစေစိယကတိငြိမ်းကြပါစေနှလုံးစေဝံဤကြံကြပါစေအောယနိုင်ရှိကြကုန်သောခြေဝင်းခြင်းအနန္တစကြဝဠာအပေဘုံသာအနန္တတတဝါရုဧယံခတိငြိမ်းကြပါစေဒောတာခတိငြိမ်းကြပါစေစိယခတိငြိမ်းကြပါစေနှလုံးစေဝံဤကြံကြပါစေအထေယံ၌ရှိကြကုန်သောထေဝင်းခြင်းအနန္တစကြဝဠာအနန္တမြတ်မာရုဧယံခတိငြိမ်းကြပါစေဒောတာခတိငြိမ်းကြပါစေစိယခတိငြိမ်းကြပါစေနှလုံးစေဝံဤကြံကြပါစေဓမ္မမိတ်ဆွေတို့နဲ့ကျမတို့အိမ်တွင်းမှာရှိကြကုန်သောဓမ္မမိတ်ဆွေများနဲ့တကားဤနေမြေဤဒေသတွင်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့သည်လေဧယံခတိငြိမ်းကြပါစေဒောတာခတိငြိမ်းကြပါစေစိယခတိငြိမ်းကြပါစေနှလုံးစေဝံဤကြံကြပါစေသာဓုသာဓုသာဓုဓမ္မမိတ်ဆွေများကျမတို့ကမ္မထမ်းမိုက်ရဲ့ဆိုရိုးလေးကိုစပြီးတော့ကျမနဲ့အတူပူဇော်ကြရအောင်ရှင်ဓမ္မမိတ်ဆွေများရဲ့စာအုပ်တတိယစာအုပ်စာမျက်နှာနာကြီးလေးဖြစ်ရှိပါလေရှင်အဲ့နာကြီးလေးမှာအဘိဓမ္မာကမ္မထမ်းဆိုပိုင်းဆိုရိုးဆိုတာတွေတွေ့ပါလားရှင်မမေးစေများစာမျက်နှာအနာကြီးလေးကိုတွေ့ပါပြီလားရှင်တွေ့ပါပြီရှင်ဆင်မဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဓမ္မမေးစေများရဲ့မြူလေးတွေကိုပိတ်ပြီးတော့ကျွန်မနဲ့အတူလိုက်ပြီးတော့ပူဇော်ပေးပါရှင်သာသနာ၃ပါတိခါ၃ပါဆိုသည်မှာ1အဒီသီလ2အဒီစိတ်တာ3အဒီပညာတို့ဖြစ်ပါသည်ကိလေသာ၃ပါဆိုသည်မှာဝိတေကမကိလေသာပရိယုဌာနာကိလေသာအနုတယကိလေသာတို့ဖြစ်ပါသည်ဗဟံသုံးပါးဆိုသည်မှာတတင်္ဂဗဟံဝိကံပနဗဟံသမုတ်စေတာဗဟံတို့ဖြစ်ပါသည်
သာသနာ၃ပါးသိက္ခာ၃ပါးနှင့်ကိလေသာ၃ပါးအဟံ၃ပါးတို့ကိုတွဲဆက်ပြရသောဒီအဋ္ဌသီလဖြင့်ဝိတိတ်ကမကိလေသာကိုတည်ငြိမ်ပဟံပယ်ခွာနိုင်သည်နှင့်အဋ္ဌစိတ်တဖြင့်ပရိယုဋ္ဌာနကိလေသာကိုဝိကံပနာပဟံပယ်ခွာနိုင်သည်၃အဋ္ဌပညာဖြင့်အနုတ္တယကိလေသာကိုသမုတ်စေရပဟံပယ်ခွာနိုင်သည်ကမထံကမထာနဆိုသည်မှာဘာဝနာနှစ်ပါးကိုပွားများအားထုတ်မှုတရားအာယုံဖြစ်ပါသည်ဘာဝနာနှစ်ပါးဆိုသည်မှာတိသမထဘာဝနာနှင့်ဝိပဿနာဘာဝနာတို့ဖြစ်ပါသည်စာမျက်နှာတာဝန်ဘူးလေးကိုရောက်သွားပါပြီရှင်တိသမထကမ္မဋ္ဌာန်းဆိုင်ရာတိမြဖွယ်ရာ၄မျိုးရှိပါသည်တိသမထကမ္မဋ္ဌာန်း၄၀ပါးနှင့်ဇယိုက်၆ပါး၃ဘာဝနာ၃ပါးလေနမိတ်၃ပါးတို့ဖြစ်ပါသည်တိသမထကမ္မဋ္ဌာန်း၄၀ဆိုသည်မှာတိကတိုင်း၁၀ပါးနှင်းအတုပါး၁၀ပါး၃အနုတ္တိ၁၀ပါး၄အပ္ပမညာ၄ပါး၅အာဟာရပရိကူလတင်ညာ၁ပါး၆စတုစတုဓာတုဝဝိတံ၁ပါးအမပြန်ပါမယ်ရှင်စတုမဟုတ်ဘူးနော်စတုပါစတုဓာတုဝဝိတံ၁ပါးခொနည်းအရုပအရူပ၄ပါးတို့ဖြစ်ပါသည်ကတိုင်း၁၀ပါးတွင်တိပထဝီကတိုင်း၂အာဘောကတိုင်း၃တေဇောကတိုင်း၄ဝါယောကတိုင်း၅နီလကတိုင်း၆ပိတကတိုင်း၇နည်းရောဟိတကတိုင်း၈ဩရဒကတိုင်း၉အာကာသကတိုင်း၁၀အာလောကကတိုင်းတို့ပါဝင်သည်အတုဝ၁၀ပါးတွင်တိဥရုမာရကအတုပါနေဝိနိလကအတုပါသုံးဝိပုပကအတုပါလေးဝိစိတကအတုပါငါဝိခာယိတကအတုပါချောက်ဝိခိတကအတုပါခုနှစ်ဟဋ္ဌဝိထိတ်ဝိခိတကအတုပါရှေးလောဟိတကအတုပါကိုကုလဝကအတုပါ၁၀အဋ္ဌိကအတုပါတို့ဖြစ်ပါသည်အနုတ္တိ၁၀ပါးတွင်တိဘုဒ္ဓနုတ္တိ၂ဓမ္မနုတ္တိ၃သံဃာနုတ္တိ၄သီလနုတ္တိ၅စာဃာနုတ္တိ၆ဒေဝတာနုတ္တိ၇ဥပဒမနုတ္တိ၈မရဏနုတ္တိ၉ကာယကရာတ္တိ၁၀အာနာပါနာနုတ္တိတို့ပါဝင်သည်အပ္ပမညာ၄ပါးတွင်စာမျက်နှာထဆင်တူလေးကိုရောက်သွားပါပြီရှင်မေတ္တာကရုဏာမုဒိတာဥပေက္ခာတို့ပါဝင်သည်အာဟာရပရိကူလာတင်ညာတစ်ပါးတွင်တေအာဟာရပရိကူလာတင်ညာတစ်ပါးသာရှိပါသည်စတုဓာတုဝဝေထံတစ်ပါးတွင်တေစတုဓာတုဝဝေထံတစ်ပါးသာရှိပါသည်အာရုပအရူပ၄ပါးတွင်တေအာကာသနင်္စာယရဏာနှင်းဝိညာနင်္စာယရဏာ၃အာကိဉ္စညာယရဏာလေနေဝတင်ညာနာတင်ညာယရနာတို့ပါဝင်သည်နှင်းဇယိုက်၆ပါးဆိုသည်မှာတိရာဂဇယိုက်နှင်းဒေါသဇယိုက်သုံးမောဟဇယိုက်လေးဝိတေဇယိုက်ငါတတ္တဇယိုက်၆ဗုဒ္ဓဇယိုက်ပညာတို့ဖြစ်ပါသည်ဘာဝနာ၃ပါးဆိုသည်မှာတိပရိက္ခာမဘာဝနာနှင်းဥပစာရဘာဝနာသုံးအပ္ပနာဘာဝနာတို့ဖြစ်ပါသည်ဇန်တမာဘက်၉ပါးဆိုသည်မှာတိရူပဝဆရဇန်၅ပါးနှင်းအရူပဝဆရဇန်၄ပါးတို့ဖြစ်ပါသည်လေနမိတ်၃ပါးဆိုသည်မှာတိပရိကမနမိတ်နှင်းဥက္ကဟနမိတ်၃ပရိဘာကနမိတ်တို့ဖြစ်ပါသည်ဝတိဘော၅ပါးဆိုသည်မှာတိတမာပစ္စနဝတိဘောနှင်းအဒိဋ္ဌာနဝတိဘော၃ဟုတ်ဌာနဝတိဘောလေအဝိစနာဝတိဘောငါပစ္စဝကနာဝတိဘောတို့ဖြစ်ပါသည်လောကီဘိညင်ခုနှစ်ပါးဆိုသည်မှာစာမျက်နှာဓာရီလေးကိုရောက်သွားပါပြီရှင်တိဒိဗာဆက်ခုအဘိညင်နှင်းဒိဗာသောတာအဘိညင်သုံးအေတိဝိဒအဘိညင်လေးစေတောပရိယအဘိညင်ငါပုပ္ပေနိဝါဒနုဒ္ဓရိအဘိညင်၆ယထကမူပကညာယထ
ကမ္မပကเนาะအဲ့ဒီဟာလေးကနည်းနည်းလေးထောက်နေတယ်ယတ္ထကမှုပကအဘိညာဉ်ခொနည်းအနာဂရန္တအဘိညာဉ်တို့ဖြစ်ပါသည်လောကုတ္တရာအဘိညာဉ်တပါးမှာတိအတဝခေယအဘိညာဉ်ဖြစ်ပါသည်နေဝိပဿနာကမ္မထာဆိုင်ရာတိမတ်ဖွယ်ရာ6မျိုးရှိပါသည်တိလက္ခဏာ3ပါနေအနုပတ္တရာ3ပါ3ဝိတုဒ္ဓိ5ပါ4ဝိပတ္တနာဉာဏ်10ပါ5ဝိမောကသုံးပါ6ဝိမောကမုခသုံးပါတို့ဖြစ်ပါသည်တိလက္ခဏာ3ပါဆိုသည်မှာတိအနေစာလက္ခဏာ2ဒုက္ခလက္ခဏာ3အနတ္တလက္ခဏာတို့ဖြစ်ပါသည်2အနုပတ္တနာ3ပါဆိုသည်မှာတိအနေစာနုပတ္တနာ2ဒုက္ခ ानु ပတ္တနာ3အနတ္တ ानु ပတ္တနာတို့ဖြစ်ပါသည်3ဝိတုဒ္ဓိ5ပါးဆိုသည်မှာ1သီလဝိတုဒ္ဓိ2စေတဝိတုဒ္ဓိ3ဒိဋ္ဌိဝိတုဒ္ဓိ4ကိဉ္ခဝိတရဏဝိတုဒ္ဓိ5မက္ခမက္ခညာနာတတနာဝိတုဒ္ဓိ6ပရိပရာညာနာတတနာဝိတုဒ္ဓိ9ညာနာတတနာဝိတုဒ္ဓိတို့ဖြစ်ပါသည်4ဝိပဿနာဉာဏ်10ပါဆိုသည်မှာ1သမာတနာဉာဏ်2ဥဒ္ဒဗယဉာဏ်3ဘင်္ဂဉာဏ်4ဗယဉာဏ်5အာရိနဝဉာဏ်စာမျက်နှာနောက်ဆိုင်လေးကိုရောက်သွားပါပြီရှင်6နိဗ္ဗာဒဉာဏ်9မုစိတုအမြတာဉာဏ်7ပရိသင်္ခာဉာဏ်9သင်္ခာရုပိက္ခာဉာဏ်10အနုလောမဉာဏ်တို့ဖြစ်ပါသည်ဝိပဿနာဉာဏ်ညူးကြောင်းတရား10ပါးဆိုသည်မှာ1ဩဘာဒ2ပိတိ3ပတ္တိ4အတိမောက္ခ5ပကဟ6ဒုက္ခ9ညာန7ឧបထာန9ឧបိက္ခာ10နိကန္တိတို့ဖြစ်ပါသည်5ဝိမောက္ခ3ပါးဆိုသည်မှာအနိမိတဝိမောက္ခအပနိဟိတဝိမောက္ခတုံညတဝိမောက္ခတို့ဖြစ်ပါသည်6ဝိမောက္ခ3ပါးဆိုသည်မှာ1အနိမိတနုပတ္တနာအနိမိတဝိမောက္ခမုခ2အပနိဟိတနုပတ္တနာအပနိဟိတဝိမောက္ခမုခ3တုံညတာနုပတ္တနာတုံညတာဝိမောကမုခတို့ဖြစ်ပါသည်အရိယာပုဂ္ဂိုလ်4မျိုးရှိပါသည်1သောတာပန်သောတာပန်ပုဂ္ဂိုလ်2တဂရာဂံပုဂ္ဂိုလ်3အနာဂံပုဂ္ဂိုလ်4ယဟန္တာပုဂ္ဂိုလ်တို့ဖြစ်ပါသည်သောတာပန်ပုဂ္ဂိုလ်3မျိုးဆိုသည်မှာ1ဧကဗီဇသောတာပန်2ကောလံကောလသောတာပန်3တတတတခတ်တုသောတာပန်တိသောတာပန်ကျန်ဆိုပါမယ်ရှင်တို့ဖြစ်ပါသည်ကျန်ခဲ့ပါတယ်เนาะအောက်ကိုရောက်သွားပါပြီတိသောတာပန်ပုဂ္ဂိုလ်ဆိုသည်မှာအရိယာမဂ်ငယ်ရေလင်းတို့ရှေးဥစွာရောက်ရှိသူကိုခေါ်ပါသည်နှင်းတဂရဂံပုဂ္ဂိုလ်ဆိုသည်မှာကာမတုက္ကဋိဘုံမှကာမတုက္ကဋိဘုံတို့တစ်ကြိမ်သာလျင်ပရိသင်တွေပရိသင်တွေနေလာ၍ယဟန္တာဖြစ်သူကိုခေါ်ပါသည်အနာဂံပုဂ္ဂိုလ်ဆိုသည်မှာကာမတုက္ကိဘုံတို့ပရိသင်တွေလုံးဝမနေတော့သောသူကိုခေါ်ပါသည်၄ယဟန္တာပုဂ္ဂိုလ်ဆိုသည်မှာကိလေသာအလုံးမှဝိခွာသောပုဂ္ဂိုလ်ကိုခေါ်ပါသည်အဲ့ဒီအထိယကမ္မထမ်းပိုင်းရဲ့ဆိုရိုးလေးဖြစ်ပါတယ်ရှင်အခုဓမ္မမိတ်ဆွေတို့ညီမတို့ကမ္မထမ်းပိုင်းကိုပြန်သွားပါဆက်သွားပါမယ်ရှင်ကမ္မထမ်းပိုင်းကိုဆက်သွားမယ်ဆရာမကြီးတင်ထားတဲ့သင်ခန်းစာလေးတွေကိုဓမ္မမိတ်ဆွေများကျမနဲ့အတူတစ်ခေါက်လိုက်ပြီးတော့ပူဇော်ပေးပါရှင်စာမျက်နှာ89ဖြစ်ပါတယ်ရှင်ဓမ္မမိတ်ဆွေတို့လက်ထက်မှာရှိတဲ့စာအုပ်ရဲ့စာမျက်နှာ89လေးပါရှင်ကမ္မထမ်းပိုင်းကမ္မထမ်းအမျိုးမျိုးကိုပြဆိုရာအပိုင်းခေါင်းစည်းလေးတွေ့ပါပြီလားရှင်ပြပါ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 โอเคပါဓမ္မမိတ်ဆွေများ
ကျွန်မနဲ့အတူလိုက်ပြီးတော့ပူဇော်ပေးပါရှင်။သာသနာမြတ်စွာဘုရားရှင်၏အစုံအမတိတ်ခာခြင်းစဉ်။သာသနာ၃ပါးတိတ်ခာ၃ပါး၁အဒီသီလသိသာသနာ၂အဒီစိတ်ဓာတ်သာသနာ၃အဒီပညာသာသနာ။တိတ်ခာ၃ပါး၁အဒီသီလသိခာ၂အဒီစိတ်ဓာတ်သိခာ၃အဒီပညာသိခာ။အဓိသီလအဓိစိတ်ဓာအဓိပညာဆိုတာဘာတွေလဲဆိုပြီးတော့အောက်မှာအနေအထိပ်ပဲပြထားပါတယ်ပူဇော်ပါမယ်ရှင်အဓိသီလသာသနာပလောကီသီလတို့တဲ့မြင့်မြတ်လာသောသီလအဓိစိတ်ဓာသာသနာပလောကီသမာဓိတို့တဲ့မြင့်မြတ်လာသောသမာဓိအဓိပညာသာသနာပလောကီပညာတို့တဲ့မြင့်မြတ်လာသောပညာကိလေသာ၃ပါးဝိတိကမကိလေသာအယေကံဝစီကံတို့၌လှုပ်ရှားထကြွလာသောကိလေသာပရိယုဋ္ဌာနာကိလေသာမနောကံ၌လှုပ်ရှားထကြွလာသောကိလေသာ၃အနုတ္တယကိလေသာတတဝါတို့ဤခန္ဓာအစဉ်တတန်၌မဲ့ပြင်မပေရသည်တည်းမြာကိဝိနေသောကိလေသာပဟံ၃ပါးပေနီ၃ပါးကြည်တည်ငါပဟံအခိုက်တန့်ပေဝိတိကမကိလေသာကိုကာမမဟာကုသိုလ်ဖြင့်ခိုက်တန့်ပေခွာခြင်းနိဝိကံပနပဟံအချိန်ကြာကြပေပရိယုဋ္ဌာနာကိလေသာကိုဇံမဟေဘုကုတုဖြင့်နေရက်လနှစ်စသောအချိန်ပိုင်းအတွင်ဝင်ရောက်မလာနိုင်စေရန်တော်ကြာကြာပေခွာခြင်းမမိတ်ဆွေများအဲ့ဒီနံပါတ်1လေးမှာဆရာမကြီးစတင်တဲ့နေ့ကမမိလိုက်တဲ့ဓမ္မမိတ်ဆွေများရှိရင်နံပါတ်1ဝိကံပနပဟံအချိန်ကြာကြာပေဆိုပြီးဟိုဘက်မှာအနေအထိပ်ပဲလေးရေးထားတဲ့ဗမာပြန်မြန်မာပြန်ပေးထားတဲ့အဲမှာပရိယုဋ္ဌာနာကိလေသာကိုမဟေခုတ်ကုသိုလ်ဖြင့်ဆိုပြီးအဲ့ဒီပရိယုဋ္ဌာနာကိလေသာကိုဆိုတဲ့ဘေးလေးမှာဇန်လေးကိုချဲ့ပြီးတော့ရေးပေးထားပါရှင်မိလိုက်တဲ့လူတွေအကုန်လုံးကတော့သိပါတယ်နော်ဟိုနောက်မှတက်ပြီးမမိလိုက်တဲ့လူတွေအဲ့ဒီဇန်လေးစာထဲမှာမပါလို့ပါဇန်လေးဖြည့်လိုက်ပါလို့ပြောတာပါဟုတ်ပါပြီ3သမုတ်စေရပဟံအမြင့်ပြတ်ပဲအနုတ္တယကိလေသာကိုမကုသိုလ်ဖြင့်အကျဉ်းမဲ့အမြင့်ပြတ်စေရန်ပေခွာခြင်းစာမျက်နှာ90ကိုရောက်သွားပါပြီရှင်သာသနာ3ပါတိခ္ခာ3ပါနှင့်ကိလေသာ3ပါပဟံ3ပါတို့တွဲဆက်ပုံသာသနာတိခ္ခာ3ပါကိလေသာ3ပါပဟံ3ပါတိအဓိတိလားဖြင့်ဝိတိကမကိလေသာကိုတည်ငင်ကပဟံပေခွာနိုင်သည်နှင်းဒီစိတ်ဓာဖြင့်ပရိယုဋ္ဌာနာကိလေသာကိုဝိကံပနပဟံပေခွာနိုင်သည်သုံးအဓိပညာဖြင့်အနုတ္တယကိလေသာကိုသမုတ်စေရပဟံပေခွာနိုင်သည်ကမထံကမထာနာကမထံဘာဝနာနှစ်ပါးကိုပွားများအားထုတ်မှုဤတရားအာယုံဘာဝနာလွန်စွာအကျိုးများသည့်ဖြင့်မိမိတို့တဏ္ဍာန်၌အဖန်ဖန်ဖြစ်စေထိုက်သောတရားဘာဝနာပွားခြင်းထူထူတရားများကိုမိမိတို့တဏ္ဍာန်၌ဖြစ်လာအောင်ပွားများလာအောင်အားထုတ်မှုကမထံပိုင်းတွင်လိလယံဘာဝနာနှစ်ပါးရှိပါသည်တေသမထဘာဝနာနိဝရဏတရားတို့ကို၎င်းဝိတ္တဆသောအောက်အောက်ဆိုင်အင်္ဂါများကို၎င်းငြိမ့်သက်စေနိုင်သောတမာတိလောကီကုသိုလ်ကရိယာ၌ရှင်သောဧကေကရာစေတသိက်တမထဘာဝနာကမထံတမထဘာဝနာ၏တိယာအာယုပထဝီကတိုင်းဆသောအာယုများအာထုတ်လျင်မဟေဘုဇံအဘိညင်များရနိုင်သည်နှင်းဝိပဿနာဘာဝနာတိဗုမကိယုံဏတရားတို့၌နေစာဒုက္ခအနတ္တဟုရှုတတ်သောဉာဏ်ပညာမဟာကုသိုလ်ကရိယာ၌ရှင်သောပညာစေတသိက်ပဒနာဘာဝနာကမထံဝိပဒနာဘာဝနာ၏တရားအာယုံယုံဏအာယုံများအာထုတ်လျင်မက်ဖို့နိဗ္ဗာန်ရနိုင်သည်စာမျက်နှာ61လေးကိုရောက်သွားပါပြီရှင်တိတမထကမ္မထံဆိုင်ရာတိမက်ပွေရာများတိတမထကမ္မထံ40ပါ2ဇေယိုက်6ပါ3မမိတ်3ပါ4ဘာဝနာ3ပါ
G Tamatha Kamathan 40 ba G Katai Seva Ni Aduwa Seva To Anodari Seva Le Apaminya Leva Nga Ahari Piri Kola Tinya Daba Chao Situ Daruwa Wetan Daba Kone Aroba Aruba Leva Katai Seva Katai Katina Say the vine go that she too move, but you ya chin. But I am a chance you double go eat. But I went to cool low, a low zone, the behind net him in Zia, singing shoe at singing tissue at door, I own day ya. Day, but a week a tie, ye get tie. Nay, I walk a tie, ye get tie. So, why walk a tie, lock, cut a tie, lick it, why walk a tie, lick a tie, lay. Tezo katai, me katai. Eri leva di, Buddha katai, leva lo kovare. Mami simya, nama tete lure, mimi lite lure. Eri tone le leo, piemido, jebe vasin. Wayo katai, le katai, number tole piemido. Tezo katai, me katai, number lele, jebe vasin. Nga, nila katai, and you young katai. Chao, Pita Katai, Shui Yang Katai, Kone, Lohita Katai, and Ni Yang Katai, She, Orara Katai, a two young Katai, Po, Akata Katai, a Pau Hinling Katai, Tase, Aloka Katai, a young Alin Katai. Ne, Aduva Seva, Mataya, Matinde, Yonsha We, Yonsha Seso Pedo, Ayon Seya, De. Odu Marga, Pupu Yao Yao, Seso Payado, Dugan Aduba, Le Ne Winni Laga Aduba, Yume Mebo, Seso Payado, Dugan Aduba. Samina goes any Liu Yagava Vishin. Wipo Baga Aduba, Pitisuzu Pagwe Yuja Nido, Dugan Aduba. We say Daga Aduba, Dalene Sadi Pin. Pona bain pia ta ato dugaan ato ba. Mami suimya ming la ba. Siyama yi yakshi la ba di shin. Mami suimya alung se yi chanda ming ku yi chanda ma jine di zong ba zi. Tidru de ma le siyama. Tidru de ma le siyama. Tidru ba shin. Mami Sui, Tinana Tinan to Yalo, Mingla Vashi, Mingla Vashi, Mami Sui Yalo, Koi Jamaji, Say Chanta Jine, Piso Mazi, Mingla Jati Pounele, Piso Mazi, Shi. ยามาเป็นเราเสียงเดียวกันยามาเป็นเจ้ามาเป็นคนเดียวกันยามาเป็นช่างดาจิ้งปุ๋ยยามาเป็นเจ้ามาเป็นคนเดียวกันโอเคมามิสิ่งที่นั่นที่นั่นที่มีอาชีพคือเสียมาเมลามีดีมาที่มามิสิ่งที่พยายามช่วยคนดูแลปีตาเดียวแล้วถ้าจะดูเสียงเสียมาเป็นกินเป็นแค่ปีเดียวติงงานสาดีบุ ปีบาบีเอร์เซซักลีเนียบาบีปอนอ์ดมามิสุญญาโอเคมามิสุญญาชินเซียมาการีปัตมาอุซาดมามิสุญญาเตนันนาเตนันตุญญาโอเตนันมาซาเกนดีมาปอเตนันนาตุมาเยจิซัวบลาวดาวมาจิมาเรเยนันนาตุมาดีเซียมารุเยกูเกียอาทายามิกูยาเซมันคิปองลีโกวันยาเวตมาบราวิทูลีเนปัตมาอุซาเจ้าจับปีบีอาซีโน Dilovashin, now waiting you, ma. Adina Boboka, so did the TG do Shivari. Chewing we, Jay, Osa, Yam Yazwa, Shiva do Leve, Lujin Danjin, Beijing Danjin, Longwa, Matulo Babu. You, ma, Miss Adichi, go, you tavari, she? You may so ying, Gongwa, me,
ရရှိတဲ့စီစဉ်ဥစ္စာတွေနဲ့ပဲဟလာကာမဂုဏ်အာယုန်ဤနဲ့ပျော်ပါဖို့ခံစားဖို့လက်ရှိဘဝမှာသုံးဆောင်ဖို့ပဲအရေးကြီးတယ်ဆိုပြီးတော့မှသူကနေယူဆထားတာဖြစ်ပါတယ်။သူမှာအင်မတန်မှချစ်စရာကောင်းတဲ့တားလီတယောက်ရှိပါတယ်။16နှစ်ရွယ်ရောက်တဲ့ခါကျတော့တားလီကိုနှဒောင်းလေးဆင်ပေးခြင်းနဲ့နှဒောင်းလေးပေါ့နော်နှဒောင်းလေးဆင်ပေးခြင်းတဲ့ခါကျတော့ပရင်းစရာစီမှာရွှေဟိုပေးပြီးတော့အပ်မယ်ဆိုလို့ရှိရင်ပရင်းစရာကအယောရွက်ဒီလက်ခတွေနဲ့တောင်းတာနဲ့ငါ့ရင်ငွေကြီးဥစ္စာတွေကုန်နေအောင်မယ်အဲ့ဒီတော့ငါဖတ်တာငါပဲအိမ်မှာဒီရွှေနှစ်တောင်းလေးကိုတားလေးရဲ့နားမှာပန်လို့ရအောင်ပြုတ်လုံးမယ်ဆိုပြီးသူဖတ်တာသူပဲအဲ့ဒီမှာနှစ်တောင်းလေးကိုပေါ့နော်အဲစီရင်ပြီးတော့မှခလေးရဲ့နားကိုအပေါက်ဖောက်ပြီးတော့မှထိုးထည့်ထားပေးပါတယ်ဗမင်းဆွေများရှင်အဲ့တော့နှစ်တောင်းကပရင်းစရာနဲ့လုတ်တာမှမဟုတ်ဘဲမိမိဖတ်တာမိမိအိမ်မှာစီရင်ပြီးလုတ်ထားတဲ့အခါကျတော့မညီမညာနဲ့ကြည့်မကောင်းတဲ့နှထောင်းကိုခလေးရဲ့နားပေါက်ထဲမှာထိုးထည့်ထားပေးတာပေါ့နော်အဲ့ဒီခါကျတော့ပတ်ဝန်းကျင်ကမြင်တဲ့သူတွေအားလုံးကသူ့ကိုဘယ်လိုပြောလဲဆိုရင်ငကိုမူလနာမည်ရင်းပြပြီးတော့မတန်ကုန်တလီလို့ခေါ်တယ်တဲ့အဲ့ဒီ16နှစ်အရွယ်ခလေးကိုလေမတန်ကုန်တလီရဲ့အသိပညာတော့ဘာလို့ဆိုလိုတာလဲဆိုရင်မညီမညာသောနှထောင်းကိုပန်ဆင်ထားသူလို့အသိပညာရပါတယ်ရှင်ဟုတ်ကဲ့အဲ့ဒီ16နှစ်ရွယ်ချစ်စရာကောင်းတဲ့တားကတနည်းကြတော့တောင်းဝါယောဂဖြစ်ပါတယ်ယောဂဖြစ်တဲ့အခါမှာဖခင်ကနေပြီးတော့မှဆေးဆရာတွေခေါ်ပြီးကုနေရင်မွေးကုန်ကျင်းကြတွေများနေမယ်အဲဒီတော့ငါဘာသာငါပဲဆေးမိတို့ဆက်ပြီးတော့ကုမယ်ဆိုပြီးတော့မှဆေးမိတို့တွေဖော်ဆက်ပြီးတော့ကုတာကလေးကမပြောက်တဲ့ပြင်ပုံမုံပုံမုံပြီးတော့မှယောဂကဆိုးလာပါတယ်တတိကတော်ကြီးကပြောတယ်ရှင်ဒီလိုပဲလုပ်နေမှလားကျမတို့မှချစ်ဆရာဒီသားလေးတယောက်ပဲရှိတာရှင်ဒီလိုမလုပ်ပါနဲ့ဆေးဆရာကောင်းကောင်းနဲ့ကုပါလို့ပြောတဲ့ခါကျတော့အဲ့ဒီမှာဆေးဆရာကောင်းကောင်းကိုအင်ကိုပင့်လာပါတယ်ဆေးဆရာကချိန်လိုက်တဲ့ခါကျတော့မရတော့ဘူးဒီကလေးကဘလောက်ကုကုတေးမှာပဲငါကုပြီးတော့မှတေးသွားလို့ရှိရင်ဒီဆေးဆရာကုလို့တေးသွားတယ်ဆိုပြီးတော့နာမည်ပြက်နေလိမ့်မယ်အဲ့ဒီတော့ငါမကုတော့ဘူးဆိုပြီးတော့ထွက်သွားပါတယ်နောက်တစ်ယောက်ခေါ်တယ်နောက်တစ်ယောက်ကလည်းဒီအတိုင်းပဲပြုတ်တယ်နောက်ဆုံးလဲကျတော့သူတို့ရဲ့တားလေးအသက်မရှိတော့ဘူးဆိုတာလည်းသိတယ်တားလေးကိုပဲတားလေးရဲ့နောက်ဆုံးအချိန်ကိုစောင့်နေရင်းနဲ့ပဲဆွေမျိုးမင်းတင်ကဟာတွေအင်ကိုလာပြီးတော့မှတင်းမေးကြပါတယ်တင်းမေးရင်လည်းသူတို့အိမ်ထဲမှာရှိတဲ့စီစဉ်ဥစ္စာအဆရှိတဲ့ပစ္စည်းတွေကိုကြည့်ပြီးတော့မှဆွေမျိုးတွေကတောင်းကြပါတယ်ငါ့ကိုဒါလေးပေးပါနော်ငါ့ကိုဒါလေးပေးပါနော်အဲ့လိုလေးတွေတောင်းတဲ့ခါကျတော့သူကနေပြီးတော့မှသိပြီးတော့စိတ်ညစ်ဖို့စိတ်ရှုပ်ဖို့ကောင်းနေခလေးကိုလာကြည့်တယ်ဆိုရိုးရိုးတန်းတန်းလာကြည့်ပါလားအခုတော့ငါအိမ်ရပစ္စည်းတွေဟိုဟာတောင်းတီဟာတောင်းနေငါကလည်းတခုမှပေးချင်တာမဟုတ်ဘူးအဲ့ဒီတော့သူတို့တွေကမလာနဲ့ပြောလဲလာနေမှာပဲငါအိမ်ရပစ္စည်းတွေကိုမမြင်ရအောင်ဒီလိုပဲလုပ်တော့မယ်ဆိုပြီးတော့တင်းအပ်မူးမူးဖြစ်နေတဲ့မတန်ကုန်တလီသရိုသားလေးကိုအိမ်အပြင်ကပြင်ဘက်ကိုထုတ်ထားပါတယ်ရှင်ဒီမမေဆွေများအဲ့လိုမျိုးနဲ့ဟာလာသူ့ရဲ့ပစ္စည်းတွေမကုန်အောင်လို့ပေါ့နော်သူကဒီလိုမျိုးလုပ်ပါတယ်ဆရာမတို့ရဲ့မျက်စွာဖျားရှင်ဒီတာဝိတိမြို့မှာတင်းသုံးနေတာနေပြီးတော့မှနေ့စဉ်နှစ်ကြိမ်ချွတ်ထိုက်တဲ့ပုံကိုယ်တွေကိုကြည့်တဲ့အခါကျတော့မတန်ကုန်တလီသရိုသားကိုမြင်ပါတယ်ဩဒီသရိုသားဟာမကြခင်မဲတည်ရတော့မယ်တည်တဲ့ခါမှလည်းဘာကုသိုလ်မှမပါဘူးမပါဘဲတည်သွားတာဖြစ်တဲ့အတွက်ကုသိုလ်မရှိတဲ့သူတွေရဲ့လာရကလေးအတိုင်းအပေကိုရောက်တော့မယ်အဲ့တော့သူ့ကိုငါချေချွဖို့ရာအတိတ်ကကုသိုလ်ပါရမီကံကောင်းပြီးပါရလားလို့ကြည့်လိုက်တော့မတကုန်တလီသရိုသားသည်ဒီဘဝမှာတော့ဖခင်မိခင်တို့ရဲ့လက်ထက်မှာဘာကုသိုလ်မှမပြုတ်ခဲ့ရပါမယ်လေအတိတ်ဘဝကပြုတ်ခဲ့ဘူးနဲ့ကောင်းမှုကုသိုလ်ကံအထုံရည်စက်တွေရှိတာမဟုတ်လို့ဖျားရှင်ကနေနောက်တနေ့မနေ့မိုးတောက်အလင်းရောက်တဲ့အခါမှာယဟန်တော်ကြီးခြံရံပြီးတော့မှအဲ့ဒီအင်ရှိကနေကြွချီပါတဲ့ရှင်ဒွါမီဆွေများရှင်ဖျားရှင်တော်မှာကျွတ်ထိုက်တဲ့ပုံပေါ်တွေကိုကြည့်တဲ့အခါမှာအတိတ်ဘဝကပါရမီကုသိုလ်ခံနေပါရဲ့လားလို့ကြည့်တယ်ဆိုတဲ့စကားလေးကမှတ်သားဖို့ရပါမယ်ရှင်ဒါကြောင့်ဆရာမတို့ဓမ္မမင်းဆွေတို့ဒီဘဝမှာပါရမီတွေမပြည့်သေးလို့မကျွတ်သေးပါတော့လေပဲဆရာမတို့ရဲ့အလုတ်ကတော့တန်တဲ့တမကုသိုလ်တွေပါရမီတွေကိုစုဆောင်းနေရမယ်များအောင်လုပ်ပါမယ်ပါရမီဖြစ်အောင်လည်းလုပ်တက်ဖို့လည်းလိုတယ်မဟုတ်ဘူးလားရှင်အဲ့ဒီတော့ဆရာမတို့တွေကလုံရင်လုံတဲ့လောက်အကျိုးရှိဖို့အတွက်ခုလိုအဘိဓမ္မာသင်တန်းတွေကိုပို့ချသင်ကြားပေးနေတာဖြစ်ပြီးဓမ္မမိတ်ဆွေသင်တန်းသားသင်တန်းသူများအဘိဓမ္မာသင်တန်းတွေကိုတက်လိုက်တဲ့အတွက်စိတ်နေစိတ်ထားတွေတက်သွားမယ်ပြုပုံပြုညီတွေနားလည်သွားမယ်ပေါ့နော်အဲ့တော့စိတ်နေစိတ်ထားမှန်မှန်ကန်ကန်နဲ့အဲ့ဒါလုံနီးကန်ကြီးတွေလည်းအစီအစဉ်တကြနဲ့တေးသေးချာချာလုပ်တက်သလိုညာရှင်ပြီးတော့ကုသိုလ်တွေပြုတ်လိုက်တန်းပြုတ်လိုက်တိုင်းနည်းသည်မဟုများသည်မဟုဓမ္မမိတ်ဆွေတို့ပြုသမျှကုသိုလ်တွေဟာပါရမီမြောက်တဲ့ကုသိုလ်တွေဖြစ်နေတော့မှာပါပဲပါရမီတွေဟာအဲ့တလူမျိုးနဲ့တစ်ဖြည်းဖြည်းပြည့်လာတဲ့အခါမှာတစ်နေ့တစ်ချိန်ဓမ္မမိတ်ဆွေတို့အတွက်ပေါ့နော်အခုလောနောင်ဖျားသာသနာနဲ့ပဲကြုံကြုံ
Let's see, Pia, that the not dream of a pit people. Mammy, see, do ha, just then when I know a trick. Jesus, or top and gown in Chipparishi. A cool vegivala, Madame de Lidro da soi, Dibua, Mapa, Kudo, Ma, the Puke Yavahu. Total let take up Puke de Parmi Kudori, Pare, Surane, Rime, Yasa Pia Shimani, Eri, Eshevo, Jaro Mubari. Madame de Lidro da di, they am Mumu Pianibari, Messi may be Roma, they am Mumu Pianidema, Tunia Yellonego, Yamji Rodi Yazwa. Adima Tolian the Lopia Lara Pide, Susha the Lopia Vita Bevani Lari Yonile, so are you being yellow, quinchy like a cataro? Siamaro, yes of Yashinwo, Pumio, Dreamy Marori, yes of Yashinbi, Lekanaroji, Dons and Nepal, Lekanarong, Shisene. In Madame, I think that Dabas are Tolinago, Nimbiroma or the Loudama. Gono Bounty Pizon, yes of Yashin Tama, Mapa Kudoma, Massifu Layabu, Akumati and Mumu Chimaro. Piacingo, Pudu Yari, oh, Gondo Bound in Pizon Domudo, Yaswa Piavala, Supiroma, O Dandranangisami, Demandranangisami, Dangandranangisami, Supiroma, Uzolai Bari, Mammy Sinyashi, O Dandranangisami, Sura Piacingo, Yongjiva Ikovaba e, Sika Ba Ide, Demandranangisami, Dangandranangisami, Dele, to a two diado miago. โทเตียไตไลน่าจินตรงเนี่ยตังกาโรရှင်ตุเนี่ยติโกยงจีบาอีอาถาบาอีโกเปสิกัดบาอีโลติเปยาเรเนาะเอ้อโลลีลิงเนเนเนตุดีตระณกงโกสอดติเยเนเวตะไหนตะเหมปอเนาะตงตงฉิฉิเนตุเลตุเลกูปอเนาะดิณพูปอยาอองตูอาติมาเรดาบิเมเลดวามิสัญญาเยเอรี่เลกกาณพูปอทีราเมยองไลบาวูลันตวะมาติเมเปี่ยวจาเยเตียโกอายองจุเยเนสุติเป็ดจุยเตียนลนบาบาโรเรเด ဒီဘဲဘဝကစုတည်တာနဲ့ဟိုဘဲဘဝမှာချက်ချင်းတာဝရိန္ဒာနဲ့ဒီမှာနတ်သမီးအချံရံတစ်ထောင်နဲ့တကွာနတ်သားကြီးသွားဖြစ်တည်တယ်။အဲဆက်မရေဘာကုသိုလ်မှလည်းမပါဘူးပြောသေးတယ်။ဒါတော့တောင်မှအကျိုးကြီးလား။တေကန်ကြီးမှဖြစ်တဲ့စိတ်ဟာအစ်မတန်ရေးကြည့်ပါလေရှင်။မမေးစင်များသူ့ဖန်တာသူသိရင်တော့ဘလို့လုပ်ကုသိုလ်စိတ်ဖြစ်နိုင်မှာလဲနော်။ဘာကုသိုလ်မှလည်းမရှိ။ကုသိုလ်ကိုအာယုံလဲမပ
အမမိုးချင်းလေးမှာဖျားရှင်ကိုဖူးတွေ့ရင်းနဲ့တည်သွားရတာဖြစ်တဲ့အတွက်ကုသိုလ်စိတ်အဖြစ်ဖျားရှင်ရဲ့ဂုဏ်တော်ကိုအောက်မေ့ခြင်းတရဏဂုံသုံးပါးကိုခံယူဆောက်တည်ခြင်းအဲ့ဒီမှာပေါ့နော်အဲ့ကုသိုလ်စိတ်အဖြစ်နဲ့ဆုတည်သွားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကုသိုလ်ဒီသူ့ကိုနှက်ပြီကိုပုံလိုက်တာပဲဖြစ်ပါတယ်ရှင်ဒါလေးရတော့ဖျားရှင်ကတော့သူတည်ဆုံးသွားပြီဆိုတာလည်းသိတယ်။နှက်ပြီကိုရောက်ရှိသွားပြီဆိုတာလည်းသိပြီးတော့မှဆက်လက်ပြီးတော့မှကြွချီတော်မူပါတယ်။ဒီမှာမစ်စ်များရှင်ဖခင်အဒိနာပုပ္ပကတတိကြီးကတော့အယမ်းချေရပါတယ်ဆိုတဲ့အတောင်းကိုနှမျိုးစိမ့်နဲ့ဝင်းတိုစာနဲ့ဆင်းမကုခဲ့တဲ့အတွက်ဒီလိုမျိုးဖြစ်ရတာမဟုတ်လို့ကြီးစွာသောစိတ်မကောင်းဖြစ်ခြင်းနဲ့အတူပဲနေတိုင်းနေတိုင်းတုတ်တန်မှာတင်းချိုင်းမှာသွားပြီးတော့အုတ်ကူပေးမှငိုပါတယ်။အဲ့ဒီမှာတန်းလို့တဲ့သူဟာတနည်းကြတော့လူပြည်ကိုကြည်လိုက်တဲ့အချိန်မှာဖခင်တထေးကြီးကငိုနေတာကိုမြင်ပြီးတော့မှငါဖခင်ဟာအသက်ရှင်စင်မှာတော့ငါ့ကိုတန်ဖိုးမထားဘဲနဲ့ဟလာပြုခဲ့တယ်။အခုချိန်ကျမှနေတိုင်းနေတိုင်းတုတ်တံမှာသွားပြီးတော့ငိုနေတယ်။ဖခင်ကငါတက်နိုင်ပြီးငါတရားပြမယ်ဆိုပြီးတော့မှနှက်ပြည်ကနေဆင်းလာပြီးတော့မှငါကိုလူသားပုံတန်မျိုးနဲ့ပဲအဲ့ဒီနားမှာအယံကိုငိုနေပါတယ်။ဖခင်ကသူနဲ့အတူအဲ့ဒါပြန်ညငိုနေတဲ့သူတယောက်ကဘာလုပ်လဲဆိုပြီးကြည့်လိုက်တော့သူ့သားလေးနဲ့တိတ်တူတဲ့သူတယောက်ကိုတွေ့တော့ဟာသင်ဟာဘာလုပ်လဲငါသားလေးနဲ့တူလှကြည့်လားသင်ဘာဖြစ်လို့ငိုနေသလဲလို့မေးတဲ့အခါကျတော့ကျွန်ုပ်ဘာဖြစ်လို့ငိုနေဆိုတာကိုပြောပါမယ်အခုသင်အရင်ဆုံးပြောပြပါဘာဖြစ်လို့ငိုသလဲတေသွားတဲ့ငါသားလေးကိုပြန်လာပါတော့ပြန်လာပါတော့လို့ငါတန်းတားရင်ငိုနေတာငါရဲ့သားလေးနဲ့သင်ဟာတိတ်ပြီးတော့မှတူတာပဲသင်ကဘာကိုတန်းတားပြီးငိုသလဲလို့အဲ့ဒီလိုမျိုးမေးပါတယ်မင်းရဲ့ခါကြတော့ငါကဘာကိုတန်းတားလင်းငိုပြီးလဲဆိုရင်သင်မော့ကြည့်လိုက်ပါအပေါ်မှာလာမင်းကြီးကိုတွေ့လားအဲ့ဒီလာမင်းကြီးကိုလည်းငါလိုချင်နေပြီးတော့နေ့အခါမှာအော်ဓမ္မမင်းစင်များရှင်နေ့အခါဆိုနေမင်းကြီးပေါ့နော်ဟုတ်ကဲ့ तू ကဘာပြောလဲဆိုလို့ရှိရင်အပေါ်မှာမော့ကြည့်လိုက်ပါလို့ပြောတော့မော့ကြည့်လိုက်တဲ့အချိန်မှာနေမင်းကြီးထွန်းတောက်နေတာကိုကြည့်ပြီးအဲ့ဒီနေမင်းကြီးကိုလည်းငါလိုချင်နေညအခါမှာတားတဲ့လာမင်းကြီးကိုလည်းလိုချင်နေအဲ့ဒီနေမင်းကြီးနဲ့လာမင်းကြီးကိုဘိန်းနှစ်ဖက်လှုပ်ပြီးတော့မှငါပိုင်တဲ့ရထားကိုငါအဲ့ဒီဘိန်းနှစ်ဖက်နဲ့အတူတက်ပြီးတော့မှငါစီးကျင်တယ်ဒါကြောင့်ဒီနေမင်းကြီးနဲ့လာမင်းကြီးကိုလိုချင်လို့ငိုတယ်ဆိုပြီးတော့မှပြောပါတော့တယ်မိုင်းလိုက်တာလူကလေးရယ်ဘယ်လိုလုပ်ဖြစ်နိုင်ပါမလဲ
ကဲကဲတင်ဟာငါသားလေးနဲ့တူတာမဟုတ်ငါသားဆိုတဲ့ချစ်ချင်းဖြစ်တာမဟုတ်လို့တင့်ကိုလေငါယရနာဘိန်းနေတော့မှလှုပ်ပေးအောင်မင်းတင်ပိုင်နဲ့လှဲမှအဲ့ဒီယရနာဘိန်းနေတက်ပြီးတော့မှဆွဲပါလို့ပြောတော့တင်ကကျွန်ုပ်ကိုမိုက်တယ်လို့ပြောတယ်ဟုတ်သလားတင်အခုတန်းတပြီးတော့ငိုနေတဲ့သူဟာသေးလွန်သွားပြီးသူကိုတန်းတပြီးတော့လာပါတော့ပြန်လာပါတော့လို့ပြောပြီးတော့ငုံနေတယ်တင်တန်းတတဲ့သူကိုတင်မမြင်ရတော့ဘူးလေငါတန်းတနေတဲ့နေမင်းလမင်းကမှမြင်ရသေးတယ်မမြင်ရတဲ့အရာကိုတန်းတပြီးငုံနေတဲ့အသင်တစ်ထင်းနဲ့မြင်ရတဲ့အရာကိုတန်းတပြီးငိုတဲ့ငါဘသူကပုံမိုက်တယ်လဲတင်စဉ်းစားကြည့်ပါလို့ပြောလိုက်တော့မှတစ်ထင်းကြီးဟာအကြီးကြီးအဲ့ဒီမှာအသိဉာဏ်ပညာရသွားတယ်နှံလိုက်တာငါ့ကိုဒီလိုအသိဉာဏ်မြင်မျိုးပေးအောင်ပညာဉာဏ်မျိုးရှိလာအောင်ပေးတဲ့တင်ကဘသူလဲလို့မေးလိုက်တဲ့ခါကျတော့ငါဟာတခြားမဟုတ်ပါဘူးအတိတ်ဘဝကတင့်ရဲ့တားဖြစ်သူမထကွန်တလီတို့သားပဲဟာဟုတ်လားဒါဆိုရင်တင်ဘယ်ဘဝကိုရောက်နေတယ်လဲငါဘယ်ဘဝကိုရောက်နေလဲဆိုတော့နှက်ပြီမှာဖြစ်တယ်လို့ပြောတော့မဖြစ်နိုင်လို့မဖြစ်နိုင်ဘူးနှက်ပြီကိုရောက်တဲ့သူတွေဆိုတာကုသိုလ်ကောင်းမှုတွေများစွာပြုမှရောက်တာတင်မှာ16နှစ်ရွယ်သေးသွားပြီဘာကုသိုလ်မှမရှိပဲဘလို့လို့ရောက်နိုင်ပါမလဲလို့ပြန်မေးတယ်တင်မယုံဘူးလားဟဲ့လားဖျားရှင်ထံဝန်သွားမင်းဆိုပြီးတော့မှဖျားရှင်ထံကိုအဲ့ဒီမှာအတူတကွသွားပါတယ်။သွားပြီးတော့မှတထေးကြီးကနေပြီးတော့မှမေးပါတော့တယ်။သူ့ရဲ့သားဖြစ်တယ်လို့လည်းပြောတယ်။နှက်ပြီရောက်တယ်လို့လည်းပြောတယ်။မှန်ပါရဲ့လားဖြစ်နိုင်ရဲ့လားလို့မေးတဲ့အခါကျတော့တင်ကိုယ်တိုင်ဒီစကားကိုကြားခဲ့ပြီးတော့ငါဖျားကိုမေးသေးတယ်လားမှန်ပါတယ်။ဒါဖြစ်ရင်ဘာကုသိုလ်မှမရှိပဲသူ့ဘာကြောင့်ရောက်လဲဆိုတော့စုတေကန်ဒီတေကန်ဒီမှာဖျားရှင်ကိုအာရုံပြုရခြင်းအဲ့ဒီငုံသုံးပါးကိုခံယူရခြင်းဘုရားရှင်ရဲ့ဂုဏ်တော်တွေကိုတတိတရားနဲ့စိတ်တည်နှုချမ်းမြေ့စွာကုသိုလ်စိတ်နဲ့ဆုတည်တာမို့လို့ဒီလိုနှက်ပြီကိုရောက်တယ်လို့ပြန်ပြီးတော့မိန့်တော့အဲ့ဒီမှာသူကနေပြီးတော့မှအယံကိုပဲအံ့ဩသွားတယ်။အော်ခေတ္တခဏလေးဘုရားရှင်ကိုအာယုံပြုုံနဲ့တရဏဂုံခံယူနေတော့တလောက်တောင်မှဖြစ်သေးတယ်ဆိုရင်တကယ်ကိုယုံယုံကြည်ကြည်လေးလေးမြတ်မြတ်ပို့ဖို့ပဲစီကတ်မယ်ဆိုရင်ဘလောက်တောင်မှအကျိုးကျေးဇူးတွေထူလိမ့်မလဲဆိုပြီးတော့မှဘုရားရှင်ကလည်းကြီးညိုအခုတားလို့တဲ့သူကလည်းတက်တဲ့အရာမှရှိနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဘုရားရှင်ထံနောက်တစ်နေ့မှာသူ့ရဲ့အိမ်ကိုကြွပြီးတော့မှအဲ့အလှခံမိုးရအဲ့မပင့်ဖိတ်ပါနဲ့ဘုရားရှင်ကတန်ခါတော်ရှင်သူမြတ်တည်နေနောက်တစ်နေ့မှာကြွလာပြီးတော့တင့်လျော်လျောက်ပတ်တဲ့တရားတွေဟောကြားပေးတဲ့အခါမှာတထေးကြီးဒီသောတပန်အရိယာဖြစ်ကိုရောက်သွားပါတော့တယ်ဗမင်းစိန်တဏ္ဍာတင်နေသူများရှင်ဆရာမတိကပြောလိုတာကတော့ယရဏသုံးပါးရဲ့ကျေးဇူးဟာအဲ့ဒီလောက်တောင်မှကြီးမားတယ်ဆိုတာရင်စုတေကန်နီတေကန်နီမှာဖြစ်တဲ့စိတ်ဟာအင်မတန်မှအရေးကြီးတယ်ဆိုတာရင်ဆရာမတို့ဓမ္မမိတ်ဆွေတို့ဒီကုသိုလ်တွေညံ့များစွာပြုထားပါတော့လေတခါတည်းရဆုတေကံဤတေကံဤမှာနှလုံးသွင်းများမမှန်ခဲ့ဘူးဆိုရင်အဲ့ဒီမမှန်ခဲ့တဲ့မကောင်းတဲ့စိတ်တွေအကြောင်းတရားအနေနဲ့ဟိုဘက်ဘဝမှာအကျိုးတရားသွားပေးတာမဟုတ်လို့အပေကိုလည်းမတော်တဆကြက်သွားတတ်တယ်ဆိုတာရင်ဒါကြောင့်ဆရာမတို့ရဲ့ဘဝမှာတောက်လျှောက်တောက်လျှောက်အနေလေးတွေလည်းတက်သွားဖို့တည်တဲ့အခါမှာလည်းအတင်မြတ်သွားဖို့အဲ့လိုမျိုးကြိုတင်လေ့ကျင့်ပြင်ဆင်ဖို့ရအဘိဓမ္မာတရားတော်ဟာအင်မတန်မှအရေးကြီးတဲ့တရားမြတ်ဒေသနာတော်ဖြစ်တယ်ဆိုတာရဲ့ကိုဆရာမပြောပြလွန်ရင်းဖြစ်ပါတယ်ရှင်။ဓမ္မမိတ်ဆွေများဟုတ်ကဲ့ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများဒီယရဏသုံးပါးကိုနှစ်ခုတည်းရလဲယုံကြည်တယ်ကိုးကွယ်တယ်စီကတ်တယ်အခုလိုမျိုးဒီလိုအကြောင်းအရာလေးတွေကိုသိပြီးတော့လဲပုံပြီးလေးလေးနက်နက်မျက်နှာကိုးကွယ်စီကတ်မယ်ဆိုရင်အဲ့ဒီကုသိုလ်ရဲ့ကြိုးဒီပေရွေပေမြပေတိုင်းတာဆိုတာဘလို့လို့ပြောလို့ရနိုင်ပါတော့မလဲ။ဒါလေးတွေကိုသိမြင်ပြီးတော့ဓမ္မမိတ်ဆွေများယရဏသုံးပါးကိုအမြဲတမ်းအောက်မေ့ပါတတိယပါစီကတ်ပါ။အောက်မေ့တတိယစီကတ်ဖို့ရလဲဒီနေ့ဆရာမဒီအနုတ္တိ၁၀ပါးထဲမှာပို့ချတင်ကြားပေးသွားအောင်မှာဖြစ်ပါတယ်ဆိုတာလေးကိုပထမဦးစွာဝမ်းမြောက်ဖွယ်ပြောကြားပေးခြင်းဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့ဒါလေးကိုနားထောင်ပြီးပြီဆိုရင်ဆရာမတင်ရမယ့်သင်ခန်းစာလေးကိုဆက်လက်ပို့ချပေးမယ်နော်။နမစေရိုးရဲ့မှတ်စုစာအုပ်စာမျက်နှာ61ကိုကြည့်ဖို့ရန်ဖြစ်ပါလေရှင်စာမျက်နှာ61ဗမင်းရှင်များချင်းစာမျက်နှာ61မှာဗမင်းစေရိုးလေ့လာရမယ့်သင်ခန်းစာကတော့တမထောက်ကမ္မထန်းဆိုင်ရာတိမတ်ဖွဲ့ရာများဆိုပြီးတော့မှအဲ့ဒီခေါင်းစဉ်ကြီးပဲဖြစ်ပါတယ်အဲ့ဒီခေါင်းစဉ်ရဲ့အောက်မှာဆရာမတို့လေးလာရမယ့်တမထကမ္မထံ40ပါးရှိတယ်မဟုတ်ဘူးလားရှင်ပြီးတော့မှဇေယျ6ပါးတို့နမိတ်3ပါးတို့ဘာဝနာ3ပါးတို့သွားမှာဖြစ်ပါတယ်ပထမဦးစွာတမထကမ္မထံ40ကိုလေးလာဖို့ရာတမထကမ္မထံ40ရဲ့အမိခွဲလေးတွေပေါ့နော်ဆရာမတို့လေးလာသင်ယူခင်ရပါတယ်ဆရာမနဲ့တစ်ခေါက်တူတူပြန်ပြီးပူဇော်ကြည့်မယ်နော်တိကတိုင်းဆေပါနိအတုပဆေပါသုံးအနုတတိဆေပါလေးအပ္ပမညာလေးပါ
ငါအာဟာရပတိကူလတင်ညာတပါ၆ဓာတုပါဝေတပါ၇အရုပအရုပဝေဒโอเคဓမ္မမင်းဆွေများရှင်အဲ့ဒီလိုမျိုးအကြောင်းအရာတွေကိုလေ့လာတဲ့အခါမှာနံပါတ်1အတိုင်းစင်ပါလေ့လာလို့ပြီးသွားပြီเนาะဓမ္မမင်းဆွေများအခုဆရာမတို့တွေနံပါတ်2ညာဘက်ကော်လမ်းအောက်နားလေးမှာရေးထားပါတယ်အတုပါစင်ပါဓမ္မမင်းဆွေတင်နန်းသားတင်နန်းသူများရှင်ပြီးခဲ့တဲ့တစ်ပတ်ကနှစ်ရက်တင်လိုက်တယ်เนาะဟုတ်တယ်ဖူးရဲ့အဲဂျာတာပရီရဲ့အဲ့ဒီတင်လိုက်တဲ့နှစ်ရက်ထဲမှာဆရာမဒီဓမ္မမိတ်ဆွေတို့ကိုအရှိပိုင်းကကမ္မထံကျောင်းနေရှင်းတာရယ်နောက်ပြီးတော့အတင်စရာရှိတာတွေကိုတင်သွားတာရယ်မှာစာမျက်နှာ61ကအတုပကမ္မထံကိုရောက်နေပြီဖြစ်ပါတယ်အတုပကမ္မထံတွေကဘယ်ထိတင်ပြီးသားတာလဲဆိုတော့3ခု4ခုလောက်တော့တင်ပြီးသားတယ်ဖြစ်နေရှင်ဒါပေမဲ့ဆရာမတို့အစားကနေပြန်ပြီးတော့ကြည့်ကြည့်လိုက်မယ်လीဓမ္မမိတ်ဆွေများဟုတ်ကဲ့အတုပ10ပါအတူပါစေပါအလုံးမဲ့ပူဇော်ပေးပါရှင်အတူပါစေပါမတရားမတင့်တဲ့ရုံရှာဆက်ဆုပ်ဖွေရနော်အာယုံတရားဟုတ်ကဲ့ဓမ္မမင်းဆင်များရှင်မတရားဘူးမတင့်တယ်ဘူးရုံရှာဆက်ဆုပ်ဖွေဖြစ်တဲ့အာယုံနဲ့နော်အဲ့တော့ဟလာဆီမားတို့တွေကအလောင်းဟိုတည်ဆုံးသားတဲ့အလောင်းအစရှိတီတို့ကိုအလောင်းကောင်အစရှိတီတို့ကိုတွေ့ပြီးဆိုလို့ရှိရင်တချို့ကလည်းဒီဟဲ့လားဓမ္မမင်းစင်များကတော့ပါနော်ဘလို့သုံးနှုံးလဲဆိုရင်မတာဆိုတဲ့စကားလုံးလေးသုံးနှုံးနေနော်ဓမ္မမင်းစင်များဟုတ်ကဲ့အဲ့တော့လေအဲ့စကားကလေဆဲတယ်လို့ထင်ကြပေမဲ့အမှန်တော့ဆဲတာမဟုတ်ပါဘူးတဲ့ဘလို့မျိုးလဲဆိုတော့လေတာယာစရာမကောင်းဘူးလုံးဝလည်းမတင့်တယ်ဘူးပေါ့နော်ပြီးလို့ရှိရင်သူခန္ဓာကိုယ်ကိုဒီတိုင်းထားလိုက်မယ်ဆိုရင်3ရက်4ရက်5ရက်ဆိုတာနဲ့အမျိုးမျိုးဖောက်ပြန်ပြီးတော့ပြောင်းလဲလာတာကလည်းရုံရှာဆက်ဆုပ်ဖွဲ့အတိဖြစ်တာမို့လို့ဒါကြောင့်တာယာစရာမကောင်းလို့မတားဆိုတဲ့စကားလုံးလေးသုံးနှုံးလိုက်တာဖြစ်ပါလေတဲ့။ဟုတ်ကဲ့ဓမ္မမင်းဆင်များရှင်။အဲ့တော့လူတည်ဆုံးသားမှမဟုတ်ပါဘူး။တရစ္ဆန်နေဘလို့အကောင်မျိုးပဲတည်တည်။အဲ့တော့ဒီလိုတည်ဆုံးသားတဲ့တာယာစရာမကောင်းတဲ့အရာတွေအားလုံးကိုသုံးနှုံးပြီးတော့ပြောဆိုတာပဲဖြစ်ပါလေ။ဟုတ်ကဲ့ဓမ္မမင်းဆင်များရှင်။လူတွေတယောက်နဲ့တယောက်တမက်ကြတယ်အပြီးတော့ဆွဲလန်းကြတယ်နှောင်ဖွဲ့ကြတယ်ဆိုတာကလည်းတကယ်တမ်းကျတော့အသက်ရှင်စင်တုံးပဲမဟုတ်ဘူးလားရှင်တကယ်လို့တဦးတယောက်ကတည်ဆုံးသွားပြီဆိုရင်အဲ့ဒီတည်ဆုံးတဲ့သူကိုလည်းဒီအတိုင်းနဲ့ထားလိုက်ပြီဆိုရင်ဒီအတိုင်းထားလိုက်လို့နှစ်ရက်သုံးရက်ဆိုတာနဲ့ဒီအလောင်းကောင်ကကြောင်လဲဖောက်ပြန်အနံ့အသက်တွေလဲထွက်လာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီချိန်ကျရင်ตายာချင်းတက်မဲ့ချင်းကန့်ညိချင်းတွေဟာညှို့နေလာပါပြီတကယ်လို့မလွဲတာလို့အဲ့ဒီအလောင်းကောင်နာကိုကပ်ပြီးဆိုရင်တော့မှဓမ္မမင်းဆွေများလက်ကင်ပွားလေးရလဲဆောင်းထားသေးတယ်ပြီးလို့ရှိရင်ချွေးတုပ်ကလေးပါသလိုလိုနဲ့နှာခေါင်းကလည်းပိတ်ရသေးတယ်ပေါ့နော်ဒီလိုမျိုးလေးတွေလည်းရှိတယ်လေအဲ့တော့ကတ်တဲ့အခါမှာလည်းအရင်မကတ်တော့ဘူးမတိမတာလေးပဲပေါ့နော်အဲ့ဒါကတ်တယ်လို့ကြည့်တယ်လို့ဒီလိုမျိုးလေးတွေဖြစ်သွားကြတယ်လေဆိုလိုတာကတော့ตาရစရာမကောင်းတော့ဘူးထလားတက်မက်စရာမကောင်းတော့တာဖြစ်တဲ့အတွက်ကြောင့်နော်ဒီလိုပုံသဏ္ဍာန်မျိုးလေးတွေဖြစ်တာတေးပြီဆိုရင်တော့ဒီလိုလေးတွေပြောင်းလဲသွားတတ်တယ်ဆိုတာလေးကိုပြောပြပေးခြင်းဖြစ်ပါတယ်။โอเคဓမ္မမင်းဆင်များရှင်အဲ့တော့အတုပဒီစုစုပေါင်း10မျိုး10စားရှိပါတယ်ရှင်။ဆီမားကလည်းတိုးကောက်ချက်နည်းလေးတွေပေးထားပြီဆိုတော့ဓမ္မမင်းဆွေတို့မိမိဖာတာမိမိချက်လို့ကြည့်လို့ရသွားပြီနော်။အဲ့တော့ဆီမားကဒီတိုင်းလေးပဲထားလိုက်တင်ပေးတော့မယ်ရှင်။ဓမ္မမင်းဆင်များနံပါတ်1ကိုပူဇော်ပေးပါရှင်။အုတ်တုဆီမားတိုင်ပေးပါမယ်။အုတ်တုမာရကအတုပါဩတုမာရကအတုပါဒိဋ္ဌိဆိုပါရှင်ဖူးဖူးရောင်ဘုဆဆုပ်ပရိဒါသောသူကောင်းအတုပါဟုတ်ကဲ့ဆဆုပ်ကပြောသလိုပဲတည်ဆုံးသားတဲ့သူကမောတဲ့ခန္ဓာကိုယ်လေးတည်တည်လေးပဲဖြစ်နေပါစေ3ရက်လောက်ဒီအတိုင်းဘာမှဆေးတွေပါလိမ့်မထိုးပဲထားလိုက်ပြီးဆိုတာ ਨੇ ဖူးလာပြီးရောင်လာပြီးပေါ့နော်အဲ့ဒီမှာပေါ့နော်အဲ့ဒါလိုပုံစံမျိုးတွေဖြစ်လာပါပြီအဲ့တော့အဲ့ဒါလိုဖူးရောင်ပြီးတော့ဖောင်းကားလာတဲ့ပုံတဏ္ဍမျိုးကိုတော့ဘာအတုပလို့ခေါ်ပါလဲရှင်။ဩတုမာတကအတုပနမရရှင်။နမနှစ်ကိုပူဇော်ပေးပါနော်။နမနှစ်အော်ဟုတ်ကဲ့တိုင်ပေးပါဦးမင်း။ဆရာမတစ်ခါလေးပဲတိုင်ပေးလိုက်မယ်လေ။ခဏခဏပြောနေရမှာဆိုလို့။နိဝိနိလကအတုပ။နိဝိနိလကအတုပ။သုံးဝိပုပ္ပကအတုပ။သုံးဝိပုပ္ပကအတုပ။နိဝိစိတ်တကအတုပ။ဝိဝိစေကကအတုပါအဝိခယိတကအတုပါအ
ชาววิเคตกะอตุบาคุณีตัตตะวิเคตกะอตุบาตัตตะวิเคตกะอตุบาโอเคตะคอกเปลี่ยนไตมาเมคุณีตัตตะวิเคตกะอตุบาคุณีตัตตะวิเคตกะโอเคเนาะตัตตะมาตะคาเปลี่ยนเมวิเคตกะมาตะคาเปลี่ยนเมเนาะพี่รออตุบาเปลี่ยนไตไปมาเมคุณีตัตตะวิเคตกะอตุบาคุณีตัตตะวิเคตกะอตุบาชีโลหิตกะอตุบาชีโลหิตกะอตุบาโกปุลุวะกะอตุบาโกปุลุวะกะอตุบาตะเสอัตถิกะอตุบาตะเสอัตถิกะอตุบามามิสิญญาရှင်နံပါတ်5ကပုလုဝကเนาะဓမ္မမစီမြာပုလုဝကပုထုမဟုတ်ဘူးเนาะဒါလကြီးဖြစ်ပါလေအဲ့ဒါကိုတချောင်းငင်းလေးထည့်ထားတာမဟုတ်ပုလုဝကအတုပဖြစ်ပါလေရှင်โอเคတိုင်ပင်းပြီးပြီเนาะတိုင်ပင်းပြီးပြီဆိုတော့ဓမ္မမစီမြာကဘာလုပ်ရမလဲဆိုရင်နံပါတ်2ပါဠိရောမြန်မာပြန်ရောတွဲပြီးတော့ဆံမကိုပူဇော်ပေးပါရှင်ပူဇော်ပါနေဝီလီဝီနီလက်ကအတုပယုံမေသုတ္တယာသောသူဝါအာတုပโอเคဓမ္မမစ်စင်တင်နန်းတင်နန်းသူများရှင်ဆောဆောပြောတဲ့ဟလာ3ရက်လောက်ဒီအတိုင်းထားလိုက်ပြီးဆိုတာနဲ့နောက်ပိုင်းလေးကျတော့ဖူးယောင်ယုံနာမကဘာရင်ဖြစ်လာလဲဆိုရခင်ရသွေးတွေရှောက်ထားသွားထားတဲ့နေရာတွေကနေပြီးတော့မှသွေးတွေပုတ်သွားတော့အဲ့ဒီသွေးတွေကညိုလာမဲလာပါတယ်သွေးမလျှောက်တဲ့နေရာတွေကဖြူလာပါတယ်ဒါကြောင့်အဲ့ဒီအလောင်းကောင်မှာဖြူတာတွေညိုတာတွေမဲတာတွေအဲ့လိုမျိုးတစ်ကွက်တစ်ကွက်တစ်ကွက်တွေနဲ့ဖြစ်လာပြီးနော်အဲ့လားညုံမဲမဲပုတ်တွေလည်းဖြစ်လာပြီးဆိုရင်အဲ့လိုဆက်ဆုပ်ဖွဲ့ရတော့သူကောင်အတုပကိုပါလို့ခေါ်ပါလေဝီနီလက်ကအတုပโอเคပါရှင်ဒါဆိုရင်ဒီတိရပါပြီနံပါတ်3ကိုပူဇော်ပေးပါရှင်ဝီတော့ဝီပုတ်တကအတုပဒီသို့သောပေါ့ပဲဒူချနေတော့ဒူပါအာတူပါโอเคဒီမှာမြင်ရရှင်ဆော့ဆော့ကအညူတွေအမဲတွေအဖြူတွေနဲ့ပြည်တွေဖြစ်နေပြီမဟုတ်ဘူးလားသွေးတွေပုတ်သွားပြီမဟုတ်ဘူးလားအဲ့ဒီကနေပြီးတော့မှအဲ့ဒီအလောင်းကောင်ရဲ့ဓွာဒကိုးပေါက်ကနေပြီးတော့မှဆော့ဆော့ကပြည်တွေသွေးတွေဟာယိုစီးကြလာတော့တာပါပဲနှာခေါင်းတွေမျက်လုံးတွေနားတွေပြီးလို့ရှိရင်ဒီချုပ်ဆိုလို့ရှိရင်အသားတွေကလည်းဖောင်းပွားနေတာဖြစ်တဲ့အတွက်အဲ့ဒီအသားတွေကနေကွဲအပ်ပြီးတော့လေအဲ့ဒီမှာပေါ့နော်ပြီးပုတ်တွေသွေးပုတ်တွေစီးကြလာပါတော့တယ်အဲ့လိုပုံစံမျိုးကိုပါအတုပါလို့ခေါ်ပါလေဝီပုတ်ပကအတုပါโอเคရှင်နောက်တစ်ခုပူဇော်ပါရှင်ဝိစိတ်တကအတုပါဒါလနသတိဘုနပိုင်းချက်သက်အတော်ဒူအောင်အတုပါโอเคဓမ္မမစ်စင်များရှင်ရိုးရိုးသိဆုံးတာမဟုတ်ဘင်းနဲ့အဲ့လားစင်မြေမြမဖြစ်စီရန်သူလက်ချက်နဲ့ဖြစ်စီပေါ့နော်အဲ့ဒါလိုဓာလန်လက်နဲ့တင်နဲ့သိဆုံးရတဲ့အခါမှာအဲ့ဒီရန်သူကနေပြီးတော့အဲ့လိုပိုင်းဖြတ်ပြီးတော့ထားတဲ့အဲ့တော့မတင့်တယ်တဲ့အတုပမျိုးကိုဘာလို့ခေါ်ပါလဲရှင်ဝိစိတ်တကအတုပဟုတ်ကဲ့မမစင်ပြလူတွေမှမဟုတ်ပါဘူးချက်တွေပဲဖြစ်စီအခြားသောပြစ်ဆန်တော့တတ္တဝါတွေပဲဖြစ်စီလေအဲ့လိုပိုင်းဖြတ်ထားပြီးအဲပိုင်းဖြတ်ထားတဲ့ပုံတန်တန်သိဆုံးနေတဲ့ပုံတန်တန်ကိုလည်းအတူတူပါပဲဝိစိတ်တကအတူပါလို့ခေါ်ရပါတယ်ရှင်နောက်တစ်ခုပူဇော်ပါအောင်ရှင်ဝိခာယိတကအတူပါဝိလင်တကြီးစားသည်လို့ကြိုက်တဲ့စိတ်ပေါက်စားတော့အတော့တူပါအတူပါโอเคဒီမှာမိစင်များရှင်အလောင်းကောင်ကိုဒီတိုင်းချစ်ထားလိုက်တာမျိုးရှိတယ်တော်တဲ့ဒီပါတွေတော့သူတင်နေတာလည်းရှိမှာပေါ့နော်အဲ့ခါကျတော့ဆော့ဆော့ပြောတဲ့ခွေးတွေလင်းတာတွေကြီးတွေမျက်စိုးတွေကနေပြီးတော့မှထိုးဖောက်ကိုက်ပြီးတော့မှစိတ်ဖောက်ပြီးတော့စားထားတယ်အဲ့ဒါလိုပုံတန်မျိုးနဲ့မတင့်မတင်ဖြစ်နေတဲ့အတုပကိုတော့ဘာလို့ခေါ်လဲဝိခာယိတကအတုပဆရာမပြီးခဲ့တဲ့တစ်ပတ်ကတော့ပြောခဲ့သေးရဲ့လေဒီမှာမင်းဆရာရှင်ကြက်ပေါင်းနေဘဲကင်းနေနောက်ပြီးတော့ငါးပေါင်းနေအစရှိတဲ့ပြင်ငါးချော်ဆော့လောင်းနေစားရမလားအလဲမာလေးတင်ထားတယ်အကောင်လိုက်တယ်တင်ထားပြီးတော့မှပြီးတော့မှမိသားစုတွေပဲဖြစ်ဖြစ်မိဆွေတင်ကားတွေပဲဖြစ်ဖြစ်အဲ့မှာတူတွေနဲ့ထိုးခရင်းနေတဲ့ထိုးဓာတွေနဲ့ထိုးပြီးတော့မှယူပြီးတော့မှစားကြပြုတ်ကြတယ်အဲ့ဒီလိုဆောဆောကတရစ္ဆန်အတီတွေရဲ့ပုံတံမတင့်တယ်တာကိုလည်းဘာလို့ပဲခေါ်လဲရှင်ဝိခာယိတကအတုပလို့ပဲခေါ်ပါတယ်အဲ့ခါကျရင်ဘာကိုစားနေတာလဲဝိခာယိတကအတုပကိုစားနေကြတာပေါ့ဟုတ်ပြီနော်နောက်တစ်ခုပူဇော်ပါအောင်ရှင်ဝိခိတကအတုပဝေနန္ဒရာကြီးစားသည်လို့အကျဲစိတ်ပေါ်၍လက်ချေကောင်းကိုဖြစ်ဝေတပြာပြည့်လွတ်တာတော့အာလုပါဆရာမကအဲ့ဒါလေးကိုနည်းနည်းပြင်ချင်နေရှင်
အပေါ်မှာလဲခွေးလင်းတာကြီးအောက်မှာလဲခွေးလင်းတာကြီးဖြစ်နေတယ်ဒါကြောင့်တော့သင်တို့ဘောပင်လေးဟိုဟာလေးနဲ့ပြင်လိုက်နော်ခဲတဲ့လေးနဲ့ပြင်လိုက်ပါခွေးလင်းတာကြီးကိုဖြတ်ပေးပါရှင်ဆရာမသူ့ရဲ့အပေါ်မှာရေးစီချင်တာကတော့တစ်ပုတ်ကလေးချပြီးလို့ရှိရင်ကြားပုတ်ကလေးချပြီးလို့ရှိရင်မိချောင်းလို့ပုတ်ကလေးချပေးပါတစ်ဆိုတာချက်တစ်ကိုပြောတာကြားဆိုတာတော့ကြားပေါ့နော်နောက်တစ်ခါကျရင်မိချောင်းရေထဲမှာမိချောင်းလေအဲ့လိုမျိုးပေါ့အဲ့တော့ချက်တစ်တို့ကြားတို့မိချောင်းတို့အဲ့ဒါတွေကနေကြိုက်ခဲတဲ့အတွက်ပေါ့နော်စာဒီတို့ကြိုက်ခဲစိတ်ဖောက်ဆိုတာကိုဖြတ်ပေးပါရှင်စိတ်ဖောက်ဆိုတာကိုဖြတ်ပေးပါအပေါ်မှာလဲစိတ်ဖောက်ကပါထားပြီးသားဆိုတော့ထပ်မရေးတော့ဘူးအဲ့တော့တစ်ချောင်းမိချောင်းစာဒီတို့ကြိုက်ခဲယူစိတ်ဖောက်ကိုဖြတ်လိုက်တော့ကြိုက်ခဲယူပေါ့နော်ကိုက်ခဲ၍လက်ခြေကောင်းကိုဖယိုဖယဲတကွဲတပြားပြည့်လက်ထားအပ်တော့သူကောင်းအတုပလို့ရေးမယ်ဆိုရင်ပို့ပြီးတော့တင့်လျော်ပါလေရှင်ဟုတ်ကဲ့အဲ့ဒါကိုပါအတုပလို့ခေါ်လဲဝိခိတကအတုပမမင်းရှင်များရှင်အဲ့လိုပါပဲဆိုရဲဟောပါတော့နော်တခြားအကြောင်းကြောင့်မေးတေးဆော့ဆော့ကပြောတယ်ကြက်တစ်တေးချားတွေမိချောင်းတွေကိုက်ခဲလို့ပဲတေးပေါ့နော်တေးပြီးသားအတုပကိုပဲသူတို့တွေကနေပြီးတော့မှစားထတောက်ထားတဲ့အခါအဲ့ဒီဒရစ်ဆန်တွေကနေစားထတောက်ထားတဲ့အခါမှာဆဆောပြောတဲ့လက်ချေတွေခေါင်းတွေကိုယ်တွေကတခြားစီတက်တက်စီပျို့ပြဲတွေဖြစ်နေတာဆင်မတို့တွေကြည့်ဘူးပါတယ်မိချောင်းတွေဆိုလို့ရှိရင်သူတို့ကစားလဲစားတယ်ပြီးလို့ရှိရင်တနည်းအားမှလည်းသွားပြီးတော့ဆုထားသေးတယ်လေအဲ့လိုမျိုးအကောင့်တွေတွေအများကြီးဆုပြီးတော့မှထားတာအဲ့ခါကြားလို့ရှိရင်လက်မရှိခြေထောက်မရှိခေါင်းမရှိနော်တရစ်ဆံမဲ့ဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်အဲ့လိုမျိုးတွေပြုတ်လောက်ထားတာတွေတွေ့ဘူးတယ်ဒါကြောင့်မို့လို့အဲ့လိုမျိုးတွေဟဲ့လားဖျို့ဖျက်တကွဲတပြားစီဖြစ်နေတဲ့ဘလို့မှကြည့်မကောင်းတဲ့အတုပကိုတော့ဘာလို့ခေါ်လဲရှင်ဝိခိတကအတုပโอเคတော့မင်းစင်များဆီမတို့တော့မင်းစင်တို့တွေဈေးထဲမှာကြက်သားတွေဝယ်လာပြီးနောက်ပြီးတော့ဘဲသားတွေဝယ်လာပြီးလို့ရှိရင်မချက်ခင်ဘာလို့လဲတောင်မန်တွေကိုဖျက်တဘုံပုံနေခြေောက်တွေကိုဖျက်တဘုံပုံနေအဲ့ဒီမှာပေါ့နော်ခေါင်းတွေကိုဖြတ်ပြီးတော့တမုံပုံနေပြီးတော့လေအဲဆော့ဆော့အသားတွေကိုလည်းပေါ့နော်တချမ်းစီဟိုခွဲတီခွဲဟိုတုံးတီတုံးနေတုံးနေမလားပြီးတော့ဆရာမတို့အဲ့ဒါတွေကိုပဲချက်စားပြုစားကြတယ်လေအဲ့တော့မချက်ခင်မှာအဲ့ဒီလိုဖြတ်ပြီးတော့ပိုင်းပြီးတော့ပုံထားတဲ့အတုပကိုလည်းဘာလို့ပဲခေါ်မှာလဲဝိခိတကအတုပလို့ပဲခေါ်မှာပဲအဲ့တော့ဆရာမတို့တွေကကိုကိုတိုင်းမှလူသားတွေမှဝိခိတကအတုပဖြစ်နိုင်တာမဟုတ်ပါဘူးရှင်ကိုနေ့စဉ်နေ့တိုင်းစားတော့နေတဲ့အသားငါးတွေကိုအဲ့တလူမျိုးတွေခုတ်ပိုင်းပြီးတော့တစစီလှုပ်ထားတာလေဘာအတုပတွေကိုစားနေတာပဲလေဝိခိတကအတုပတွေကိုစားနေရတာပါပဲဟုတ်ကဲ့တချို့ဆိုလို့ရှိရင်အဲ့ဒီမှာပေါ့နော်အဲ့လား6ရောက်ပေါင်းလေးပြီးပါတောင်ပန်ကင်လေးပြီးပါတော့ပြီးတော့ဝယ်စားကြရဲမဟုတ်ဘူးလားအဲ့လိုမျိုးလေးလေအဲ့ဒါတွေကလေဘာတွေကိုဝယ်စားနေတာပဲလေဝိခိတကအတုပတွေကိုပဲဝယ်ပြီးတော့စားနေတာလို့စင်ကျင်လိုက်တယ်ဆိုရင်အဲ့ဒီမာရီမဲကိုကကမထမ်းလေးဖြစ်သွားတာပေါ့နော်။အော်ဟဲ့လား။ငါတို့တွေကအာရပါရဲ့အရတာခံပြီးစားနေပြီမြဲ။ဒါတွေကမတင့်တယ်တဲ့။အတုပတွေပါလား။အဲ့လိုမျိုးများစင်ကျင်မိရဲ့လားရှင်။မစင်ကျင်မိပါဘူးနော်။အာရပါရနဲ့ပဲအဲ့လားကြိုက်တယ်ဆိုပြီးတော့စားမိကြတာပဲများတယ်လေ။အဲ့တော့အခုသိသားပြီဆိုတော့အဲ့လိုလေးတွေစင်ကျင်လို့ရတာပေါ့။မတင့်တယ်ပါလား။အတုပပါလား။ဟုတ်ပြီနော်။ဘလို့အတုပလဲ။ဝိခိတကအတုပ။နောက်ခုပူဇော်ပါရှင်။ကတောဝိခိတကအတုပါဥဇောပါဒါလံသတိလို့ညစေစိတ်မောဝဝေဘာလံကျင်းနေအောင်ဖြတ်ပွဲနှိစက်ထားအပ်တော့ဥဒုကအတုပါစင်မြင်ပြမှာရန်သူတွေကိုမိသွားပြီးစစ်သုံးပန်းတွေကိုဟိုစစ်သုံးပန်းတွေကိုနှိစက်တော်မယ်ဆိုလို့ရှိရင်လဲအဲ့ဒီလိုမျိုးတွေပေါ့နော်ဓာတ်တွေလှန်နေလက်နဲ့ဒီမျိုးစုံနဲ့အခါတွေတကူလုံးကိုမှုန်းပြီးတော့တော့နှိမ့်ဆက်ပြီးတော့မေးတာမြန်တာတွေစစ်ဆေးတာတွေအဲ့လိုမျိုးတွေလည်းရှိကြတယ်လေအဲ့တော့အဲ့လိုမျိုးတွေခါတဲ့အစိမ့်စိမ့်မွားမွားဖာလန်ကျဲအောင်နှိမ့်ဆက်နှင်းပန်းခံရပြီးတော့တေဆုံးနေတဲ့ကိုယ်မျက်စိထဲမှာမြင်တွေ့ရတဲ့အတုပဆိုရင်ဘာလို့ခေါ်လဲဆိုရင်ဖတာဝိခိတကအတုပလို့ခေါ်ရပါလိမ့်ရှင်ဟုတ်ကဲ့ဟောကိုစားနေတဲ့အစားတောက်တွေကြက်တွေငါးတွေဘဲတွေကိုလည်းဓာတ်တွေနဲ့အများကြီးမှုန်းပြီးတော့မှကျော်လိုက်ချက်လိုက်နော်ကင်လိုက်လုံနေတာလဲဘာကိုစားနေတာပဲလဲဆိုရင်ဖတာဝိခိတကအတုပကိုစားနေတာပါပဲနောက်တစ်ခုပူဇော်ပါအောင်ရှင်လောဟိတကအတုပโอเคဒီစီတော့ဒီညာတစ်ခုလုံးပြည့်ကြံပြီးတော့အာအတုပโอเคပါရှင်အဲ့တော့နှိမ့်ဆက်နှင်းပန်းခံရတဲ့အခါမှာတချို့နေပင်းတွေပါဖြတ်ပြီးတော့
အသက်ခံရတာပဲဖြစ်ဖြစ်တရိစ္ဆာန်မျိုးပဲပေါ့နော်လဲနှီးပြီးတော့တက်တာပဲဖြစ်ဖြစ်လက်ဝင်းတွေပါပြီးထက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်တွေးတယ်အမြင်မကောင်းအောင်အဲ့ဒီမှာတစ်ခုလုံးပေးကြံပြီးတော့စီးနေတာမျိုးတွေအဲ့ဒီလိုမျိုးနဲ့ပေဆုံးနေတာမြင်ပြီးဆိုရင်တစ်ခါလေအဲ့ဒီအတုပမျိုးကိုလောဟိတကအတုပလို့ခေါ်ပါတယ်လက်ဝင်းမှာမဟုတ်ပါဘူးအဲ့လက်တီခြေလေးကိုလည်းဖြတ်တဲ့အခါမှာလည်းတွေးတယ်မြင်မကောင်းအောင်စီးစင်းတာပါပဲမမေဆင်များဆရာမတို့ရဲ့ဖျားလောင်းလေးဟာဘဝတစ်ခုမှာအဲ့လိုမျိုးနှိမ့်ဆက်ခံခဲ့ရဘူးပါလေဒီလိုပါရှင်ပါရနေပြီပြီမှာအုတ်ချုပ်တဲ့ပြီချီမင်းကြီးဟာဒီနေ့ကျတော့မိဖုရားရဲ့အဆောင်ကိုတောင်းပါတယ်မိဖုရားကဘင်းကြီးတာပြီဆိုရင်ပြပြတလေးနဲ့ကြိုးစို့ရမယ်နေရာပေးရမယ်လေတိုးတော်လည်းပဲမိဖုရားကောင်းကြီးကမကြိုးစို့မိဘူးတဲ့ရင်ခွင်ထဲမှာရှိတဲ့ခဏလသားလေးချစ်စရာလေးဖြူဖြူခွေခွေတက်တက်ခဲခဲလေးအဲ့ဒါလေးကိုမြောက်ကားချီကားမြောက်ကားချီကားနဲ့ကလေးကိုမြူနေစော့နေကလေးလေးကလည်းတခက်ခက်နဲ့ရည်နေတာပေါ့နော်တားတော်လေးပေါ့အဲ့တော့မိဖုရားကြီးနဲ့ရှင်ပြန်ကြီးရဲ့တားတော်လေးပါပဲခင်းနဲ့ရည်နေတာကြည့်ရမယ်ဘယင်ကြီးအနားရောက်နေတာတော့မှခီးဦးမကြိုးစုံမိဘူးနေရာမပေးမိတော့ဘယင်ကြီးကအယမ်းမဲ့အမျက်တော်ရှာသွားတယ်ကြည်စံတားရဲ့မန်နေတက်နေလိုက်တာတားတော်မှအရွယ်မရောက်သေးဘူးလာသားပဲရှိသေးတယ်ဒါလာတော့တော့မှအဖက်မလို့ဂယုမဆိုင်ဟဲ့လားသူ့တားကိုပဲမြူနေချော့နေတယ်ဟေးငါအကြောင်းကောင်းကောင်းသိစေရမယ်ဆိုဒုံဆိုင်ပြီးတော့ပြန်သွားတယ်ပြန်သွားပြီးတော့မှအဲ့ဒီချိန်ကျတော့မှမိဖုရားအဲ့ဒီမှာပေါ့နော်အတိရသွားတယ်ဟာမင်းကြီးလာတာကိုမကြိုဆုံမိဘူးနေရာမပေးလမ်းမိဘူးမင်းကြီးတော့ခြေောက်တီဒုံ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 နဲ့ထွက်သွားပြီဆိုတော့အရန်ကိုပဲအမျက်တော်ရှာသွားပြီဒုက္ခပါပဲဘလို့အပြစ်ဒဏ်ဒီများတင့်တော်မလဲဆိုပြီးအမတန်ကြောက်လန့်ပြီးခလေးကိုလည်းချစ်ချစ်ပါအောင်ဂျင်ခွင်ထဲမှာပိုက်ထားတာပေါ့ရှင်အဲ့ဒီလိုနေပဲတော့မကြပါဘူးအနာဘကွက်သားတွေရောက်လာပြီးတော့မိဖုရားရဲ့လက်ထက်ကကလေးကိုအတင်းကိုဆွဲပြုတော့တာပဲမိဖုရားကြီးကမလွတ်ပါနဲ့ကျမရဲ့သားလို့မလွတ်ပါနဲ့မရဲ့သားကိုမလွတ်ပါနဲ့အတင်းပိုက်ထားတယ်မိအောင်မိဖုရားကြီးကိုတွန်းလဲပြီးတော့ကလေးကိုမရမကအတင်းကနေဆွဲလာပြီးတော့မှဘရင်ရှိတော်မောက်ကိုရောက်ပါပြီမင်းကြီးစိတ်ခိုင်းတဲ့အတိုင်းသားတော်ကိုခေါ်လာပါပြီအကျွန်ုပ်တို့ဘလို့ပြုပြင်ရပါမလဲဘလို့စီမံရပါမလဲလို့မိတဲ့အခါကျတော့တင်းတို့မှာစစ်မီတုံးနဲ့ဓာတ်နဲ့ပါလာတယ်မလားပါလာပါတယ်ဆိုတော့အဲ့ဒီမာနေမဲ့ပေါ့နော်။ကောင်းပြီခဏဆောက်ဆိုမိဖုရားကြီးအလာကိုတမြင်ဆောက်လာ။မိဖုရားကြီးကနောက်ကနေငိုပါယူပါနဲ့အဲ့မှာအတင်းလိုက်လာတဲ့အချိန်ကျတော့မိဖုရားရှေ့မှာတွေ့ပြီလဲဆိုတော့ကဲအဲ့ဒီခလေးရဲ့လက်နှစ်ဖက်ခြေထောက်နှစ်ဖက်ကိုအခုချက်ချင်းစစ်နေတုံးပေါ်မှာတင်ပြီးဖြတ်ပစ်စမ်းလို့ပြောတယ်တဲ့။ကောင်းပြီဆွေများခလေးကိုဖြတ်ပစ်လိုက်တာ။ကောင်းပြီဆွေများရဲ့မြင်မကောင်းမှုတွေးတယ်။အားကိုပဲပန်းထွက်ပြီးတော့မှရှိနေတော့တာပါပဲ။ကောင်းပြီဆွေများရှင်တေတော့မတေးသေးဘူးရှင်။ရှင်နေတဲ့သွေးတွေတကောလုံးပေးကြံပြီးတော့မြင်မကောင်းအောင်ထွက်နေတဲ့မတင့်တယ်တဲ့အရာကိုဘလို့ခေါ်မလဲရှင်ဆ iamma ကိုပြောပြပါဦးဆ iamma တင်ပြီးသားအတုပတွေတဲ့ကတင်တဲ့အတုပတော့မဟုတ်ဘူးပေါ့ရှင်နေတဲ့မတင့်တယ်တဲ့အရာမို့လို့ဘာလို့ခေါ်မလဲဘာပါလဲနမရှင်လောဟိတကအတုပပေါ့ရှင်နမရှင်နော်လောဟိတကအတုပရိုစီးတဲ့သွေးတွေတကောလုံးပေးကြံနေတဲ့ရှင်အတူပါပေါ့နော်ရှင်နေပေမဲ့မတင့်တယ်တဲ့အရာလေးကဲဟုတ်ပါပြီဒါဆိုရင်တပါးမိတ်ဆွေများရဲ့ဆောဆောကပြောသလိုပဲလက်တရားတက်တက်ဖြစ်သွားပြီခြေောက်တရားတက်တက်ဖြစ်သွားပြီဒါဆိုရင်လက်တီခြေောက်တီတက်တက်စီဖြစ်နေတာမဟုတ်လို့ဘလို့အတူပါလို့ပြောလို့ရသေးလဲရှင်ဆံမတင်ပြီးတဲ့တွေကကြည့်ကြည့်ပါဦးနံပါတ်6လားနံပါတ်9လားနံပါတ်10လားရှင်ပါပါလေနံပါတ်6ဝိကိတကအတူပါမတင်ချေတယ်တစားစီပြန်ကျဲနေပြီလေတသက်စီဖြစ်နေပြီခန္ဓာကိုယ်ကတသက်လက်တီခြေတွေကတသက်မဟုတ်ဘူးလားဒါဖြင့်အဲ့ဒီအတုပလည်းဖြစ်နေတာပေါ့ဟုတ်ပြီနော်ကဲဆင်မဆက်ပြောတော့မင်းပြပြချီအားရင်ခွင်းမတက်မိုးယုံရင်းနဲ့ခလေးကိုအတင်းလှုပ်တယ်လှုပ်လှုပ်လို့ကလည်းဘလို့မှမရတော့ပြန်ကျဲနေတဲ့ဆော့ဆော့ကလက်တီခြေထောက်တွေကိုအတင်းလိုက်တော့ဟာသူ့ရင်ခွင်းထဲမှာခါတဲ့အတင်းထည့်ထားထည့်ထားပြီးတော့မင်းကြီးရဲ့မှားတာကကျမပါခလေးမှာဘာပြစ်မှမရှိပါဘူးနော်တကယ်တမ်းဟဲ့ဟိုဒီလက်တီခြေောက်တွေမရှိတဲ့တော့တနာစရာကောင်းတဲ့ตาလေးမင်းကြီးရဲ့ตาလေးပဲမဟုတ်ဘူးလားကျမပြုစုဆောင်ဖြောက်ပြရစီမိခင်ရဲ့တာဝန်ဖြစ်ပါတယ်ကျမကိုပေးပါနော်လို့အတင်းနဲ့ဘယင်ကြီးကလေအမြတ်တော်သားအရင်ကြည့်ပြီးတော့ဘလုံးမသူ့ရဲ့ခက်ခန်ကြမ်းတမ်းတဲ့ဒေါသဟာမပြေပြောင်းနိုင်နဲ့မိဖုရားအလိုဖြစ်လေမိဖုရားကိုပို့ပြီးအဲ့ထက်ပို့ပြီးတော့ခံစားစေခြင်းဖြစ်စေခြင်းနဲ့စိတ်ကပဲပြင်းထန်နေတာမဟုတ်ကဲဒီခလေးဖြတ်စရာကောင်းမယ်ကြံတော့တယ်မဟုတ်ဘူးလားကောင်းတာဖြတ်လိုက်တော့လို့ပြောတဲ့အခါမှာအနာဘဘသားတွေကလည်းလက်မညုံမဲ့ခေါင်းမှာဖြတ်ပစ်လိုက်တယ်ရှင်။ဖြတ်ပြီးတဲ့အပြင်မိဖုရားကြီးကအဲ့ဒီမှာဘုံဘုံလေးနေပါပြီ။အဲ့ဒါပူဆွေးတော့ကတွေကလည်းအရန်ကိုပဲဖြစ်နေရင်းနဲ့နောက်ကြတော့ပေါ့နော်။ဟဲ့လား။အဲ့ဒီမှာဟိုခလေးရဲ့ကိုလုံးမဲ့ကြံတော့တယ်။ကိုလုံးမဲ့ကြံတော့တဲ့အရာကို
လှံပြားမှာတက်ပြီးလှံကစားစမ်းလို့ပြောတဲ့အခါမှာကြံတဲ့ကိုယ်လုံးကိုလှံပြားမှာဆုပ်ပြီးလဲပြီးရောဟတ်တလို့မှု့ပြီးကစားတာအသားဆိုင်လေးဟာတစစီတစစီအဲ့ဒီမှာပေါ့နော်ပဲ့ထွက်ပြီးတော့မှနန်းရင်ပြင်တစ်ခုလုံးနဲ့တွေးတရရဲရဲကိုတောက်နေတော့တာပဲဓမ္မမင်းစင်များရဲ့ဒါဆိုရင်ကလေးငယ်ဟာတေးလဲတေးဆုံးသွားပါပြီအဲ့ဒီလောက်တောင်မှဖွာလန်ကျင်းနေပြီဆိုတော့ဓမ္မမင်းစင်များတေးဆုံးသွားပြီးတဲ့ဖွာလန်ကျင်းနေတဲ့တေတဲ့အတုပနာမည်လေးဆံမကိုရှာပြပါအောင်လားရှင်ဆံမတင်မိသားလေးမှာပါလားရှင်နံပါတ်4ခွန်တာဝိကင်တကအတုပနာမည်လေးရှင်ဒါလန်စသည်တို့ဖြင့်စိတ်စိတ်မွားမွားကွယ်ဖွာလန်ကျဲအောင်ဖြတ်ခွဲနှိစက်အားထားအတော့သူကောင်းအတုပတယ်နော်မမေးစင်များအဲ့ဒါလိုမျိုးအညိုတေးကြီးစွာနဲ့မိမိရဲ့ရင်နှစ်တီးချတာအရင်ကိုတော့မှလုတ်ရတာတခြားသူမဟုတ်ဘဲနဲ့နောက်တစ်ချိန်မှရှင်ဒီဝရဖြစ်လာမယ်ယခုဘဝမှာတော့ဖခင်တော်ဆက်တဲ့သူပဲဖြစ်ပါလေ။ဟိုးဟိုးဟိုးအတိတ်ဘဝတွေလုံးတွေကပါလာတဲ့အညို့အတေးအာဃာတတွေကတအားကြီးတာမို့လို့အခုလိုမျိုးလာပြီးစုံတွဲတဲ့အခါမှာလေအဲ့ဒီအညို့တေးအာဃာတတွေဟာအနုတယကိလေသာကနေပြီးတော့မှထကြွတောင်းကျမ်းလာပြီးတော့ဝိတိတ်ကမကိလေသာအဆင့်ပေါ့နော်။ပရိယုဌာနာကိလေသာအဆင့်ဖြစ်ပြီးတော့မှမိမိသားရင်းကိုယ်တော်မှာဒီလိုနှိမ့်ဆက်ညှဉ်းပန်းတာပါသူငယ်လေးကတော့တဲ့ဖះလောင်းပြီးပြီးဓမ္မမင်းဆွေများလက်တီချီတွေဖြတ်ခံတဲ့အချိန်မှာလေမျက်ရည်မကျဘူးအတန်လည်းမထွက်ဘူးတဲ့ဟလာဒီလိုငငယ်တဲကနေပြီးတော့မှပေါ့နော်ဒီလိုခလေးအရွယ်ဖြစ်ပေမဲ့လေတီးခံတော်မူတယ်ဆိုတာလေးကိုစာထဲမှာဖတ်ရပြီးတော့ဆံမတို့ဖះလောင်းကိုကြည်ညိုရပါတယ်ရှင်ဓမ္မမင်းဆွေများရှင်နောက်ဆုံးကြတော့ဒီလောက်တောင်ရက်ဆက်တဲ့ဒီမင်းကြီးကိုပလင်ပေါ်မှာဘလို့မှဟလာမထားနိုင်တော့ဘူးမြေကြီးပေါ်မှာတင်ပြီးမထမ်းထားနိုင်တော့ဘူးဆိုတဲ့သဘောနဲ့အဲ့ဒီမှာသူကပလင်ပေါ်ကနေပြုတ်ကြပြုတ်ကြတာကနေတဆင့်ပေါ့နော်သူ့ခန္ဓာကိုယ်ဟာဒေတိုက်တလိုမျိုးရွေ့ရှားသွားပြီးတော့မြေကြီးပေါ်ရောက်သွားတဲ့အဲ့ဒီဘယင်ကြီးဟာရောက်သွားပြီဆိုတာနဲ့မြေကြီးဟာတင့်ကိုထမ်းမထားနိုင်တော့ဘူးဆိုတဲ့သဘောမျိုးနဲ့ထက်တက်ကွဲပြီးတော့ငရဲမိတက်လာပြီးတော့အုံမိုးပြီးတော့မှငရဲဒီတစ်ခါလေးယူဆောင်သွားတော့တယ်လေမိဖုရားကြီးကတော့အဲ့ဒီနားမှာနေမဲ့ရင်နှချမ်းပြန်ပြန်ကွဲပြီးတော့မှရင်ခွဲနာကြပြီးတော့လေတေးဆုံးသွားပါတော့လေတဲ့เนาะဒီမမေစီများဟုတ်ကဲ့ဆရာမပြောချင်တာကတော့ဖရာလောင်းလေးเจ้าရင်နှိမ့်ဆက်ခံရတဲ့အခါမှာမြင်တွေ့နေရတဲ့ပုံတံတန်ဒီဒီလိုဒီလိုအတုပတွေထဲမှာအကျုံးဝင်ပါတယ်ခေါ်လို့ရပါတယ်ဆိုတာကိုပြောပြလူရင်းဖြစ်ပါတယ်ရှင့်ဟုတ်ကဲ့နောက်တစ်ခုသွားကြရအောင်နံပါတ်6ရောက်သွားပါပြီပူဇော်ပေးပါရှင်ပူလူဝက်ကအတုပဟုတ်ကဲ့ပူဇော်ပါဒီကျေဦးလောင်းဒီလေရာရာဖန်နေတော့သူမအားသူပါမိစေတင်နန်းတင်နန်းသူများရှင်ဒူသေးလောင်းကောင်နေဟလာပြစ်ထားလိုက်တဲ့အခါမှာကြာလာတဲ့အခါကျတော့ဆော့ဆော့ပြောတယ်လောက်ဒီပေါ့နော်ပိုးလောက်ဒီဟာအဲ့ဒီမှာဝင်လိုက်ထွက်လိုက်တဲ့အခါလေးဒီကိုလုံးမှာတက်နေတာမျိုးလေဆီမတို့ရဲ့မိတ်ဆွေတူဖြစ်ဖူးပါလေဟုတ်ကဲ့သူဟာခยีထွက်ဆရာကိစ္စရှိတယ်ဖြစ်တဲ့အတွက်အင်ရဇနီးကိုပြောချပြီးတော့ခยีထွက်သွားတယ်၃ရက်လောက်နေရင်ပြန်လာမယ်လို့ပြောတာ၃ရက်လဲတတိမကြာ၅ရက်လဲတတိမကြာတပတ်ဖြစ်ကြာလာတဲ့ခါကျတော့အမျိုးသမီးလုပ်တဲ့သူကနေပြီးတော့မှသူနေတဲ့ဒီအသိမျိုးကနေပြီးတော့နေပြီးတော့ထိလိုက်ပါတယ်ပေါ့နော်လိုက်ပြီးတော့စုံစမ်းနေကျမရဲ့မျိုးသားနဲ့ဖုန်းလဲဘယ်လိုမှဆက်သွင်းမရဘူး၃ရက်ခရီးပြန်လာမယ်ပြောပြီးဒီနေ့ထိလည်းပြန်မလာဘူးကျမအရင်စိတ်ပူတယ်ရှာပေးပါလို့ပြောတော့အဲ့ဒီမှာလိုက်ပြီးတော့မှရှာတာပေါ့နော်ဒီမှာမင်းစင်ညာဟုတ်ကဲ့လိုက်ပြီးတော့ရှာတဲ့ခါကျတော့ဘယ်နာသွားတွေ့လဲဆိုတော့အဆောက်ဦးပြက်ကြီးနားမှာသွားပြီးတော့မှတွေ့တယ်။မှောက်ရက်ပုံစံနဲ့တေဆုံးနေတဲ့ပုံမှာသူကအဲ့လိုမျိုးလိုက်ပြီးတော့ရှာနေရင်းနဲ့ပေါ့နော်ရဲအဆရှိတဲ့ပုံကိုယ်လေးနဲ့လိုက်ပြီးတော့ရှာနေရင်းနဲ့ပဲသွားတွေ့တဲ့အခါသူ့အမျိုးသားဝိညာဉ်ကြာကင်အင်ဂျီလေးကိုလည်းတွေ့တယ်။နောက်လက်နှစ်ဖက်ကလည်းဒီလိုပြီးမှောက်ရက်နဲ့တေမှောက်ရက်နဲ့မြေကြီးပေါ်မှာရှိနေတဲ့ပုံနော်အဝေးကနေလှမ်းကြည့်လိုက်တာနဲ့အဲ့ဒီမှာလက်နှစ်ဖက်ကလည်းဒီလိုပုံစံမျိုးနောက်ပြီးတော့အဲ့ဒီလက်နှစ်ဖက်မှာလည်းဝတ်ထားတဲ့နာရီအစရှိပြီလို့ပါလေလေအဲ့ဒါသူ့အမျိုးသားဆိုတာကိုသူကတန်းပြီးတော့မှသိတာဖြစ်တဲ့အတွက်ဟိုမှာကျမတို့သွားကြည့်မယ်ဆိုပြီးတော့သွားကြည့်တော့ခက်လန်းလန်းတော့ရောက်မှာပဲအဲမဲ့အနက်နေရာတစ်ခေါင်းနှောင်းထွက်တာအဲ့တော့သွားတဲ့သူတွေကတော့တန့်သွားတယ်ကတ်ဖို့ရတယ်ဒါပေမဲ့တာဝန်ရှိတဲ့သူတွေလည်းဆက်ပြီးတော့ကတ်သွားတယ်သူကတော့သူ့အမျိုးသားသေးကြတယ်သူ့မျိုးသားဝတ်ထားတဲ့အင်ဂျီပေါင်းပြီးနောက်ပြီးတော့ပုံတော့ပုံတံလက်လက်နာရီအကုန်လုံးတည်တော့သူကတော့ချက်ချင်းပဲပြေးသွားပြီးတော့မှအတင်းဆွဲလှန်လိုက်တာအမေစင်များရေမြေကြီးပေါ်မှာအဲ့ဒီဆုံးနေတဲ့အဲ့ဒီအမျိုးသားဟာဘလို့မှကြည့်မကောင်းတဲ့လောက်တည်းဟာအဲ့ဒီမှာမြေကြီးနဲ့ဖြစ်နေတဲ့နေရာဒီမှာတစ်ခုလုံးပြက်ကျက်ပြီးတော့ပေါ့နော်တပွားပွားနဲ့တက်ပြီးတော့မှအနှံ့တဲ့အဆိုးတွေနဲ့အများကြီးပဲထွက်ပါလေထွက်တာကိုတွေ့ရှိရတယ်တဲ့နောက်ပိုင်းကျတော့မှလက်ပြီးတော့စစ်လိုက်တဲ့ခါကျတော့မှကားတိုက်ပြီးတော့မှကားမတော်တဆမှုနဲ့တေဆုံးနေနောက်ပြီးတော့တိုက်တဲ့သူတွေကအ
အမှုပတ်မှာဆိုတဲ့အတွက်ပေါ့နော်မသိအဲနောက်မိတော့ပြန်ပြောတာပေါ့အမှုပတ်မှာဆိုတဲ့အတွက်မသိသေးဘူးတဲ့မသိသေးတော့ဆေးရုံမပုတ်ဘဲနဲ့အဲ့ဒီနားမှာတောက်ပစ်ထားတာလေနော်ဒီမှာမျိုးဆိုပြတောက်ပစ်ထားတော့နောက်ဆုံးကြတော့အဲ့ဒီနားမှာပဲတည်ဆုံးသွားပြီဒီလိုပုံစံမျိုးတွေဖြစ်တာပေါ့အဲ့တော့ဆရာမပြောချင်တာအဓိကကတော့ဗာလဲဆိုတော့လောက်တီတကွာကွာတကူလုံးတက်နေတဲ့အတုပမျိုးအဲ့ဒါကိုဘလို့အတုပလို့ခေါ်မလဲရှင်ပုလို့ဝေကအတုပជីជីတက်နေတဲ့ပိုးလောက်ဒီပြေးပြီးတရရထွက်နေတဲ့သူကောင်အတုပဖြစ်ပါလေဟုတ်ကဲ့ရှင်နောက်တစ်ခုတက်ကြပါစို့ဒီမမင်းရှင်များအထီကအတုပပူဆောက်ပါရှင်ရိုးစုရတာဖြစ်တော့သူကောင်အတုပဒီမမင်းရှင်များရိုးစုနေမြင်ဘူးလားဟောမြင်ဘူးတာပေါ့ဒီမှာအဲဓမ္မမင်းစေဒီတနန်းဓမ္မမင်းစေဓမ္မမင်းစေတနန်းနာတနန်းဒီများမှာလဲဆရာဝင်စီအဲအဆရှိဒီလိုလဲပါတော့စေးเจ้าမှာတဲ့အယိုးစုတွေတင်ရတယ်မဟုတ်ဘူးလားရှင်အဲအယိုးစုတွေကြည့်ပြီးအဲ့ဒါဆိုရင်ကိုကတိရမှာအယိုးစုဆိုတာထက်ပို့ပြီးတော့တိရမှာဒီပါလဲဆိုတော့အတိကအတုပအယိုးစုတက်တဲ့ကြီးပဲရှိနေတယ်ဘလို့မှမတင့်တဲ့တဲ့အတုပမဟုတ်ဘူးလားအဲ့တော့အတိကအတုပအဲ့တော့ရှင်နဲ့သူအဲ့ဒါတေဆုံးတဲ့သူတွေမှာမှတေဆုံးပြီးသားအယိုးတွေကြီးပဲကြံတော့မှအဲ့ဒီအတုအတိကအတုပလို့ခေါ်တာမဟုတ်ဘင်းနဲ့ဆီယမတို့ခန္ဓာကိုယ်မှာလည်းအယိုးစုကြီးပဲမြင်နိုင်တဲ့အချိန်ရှိပါလေဘယ်အချိန်လဲရှင်ဘယ်အချိန်လဲဓမ္မရိုက်တဲ့အချိန်ပေါ့အဲ့ဒီလေဓမ္မရိုက်တဲ့အချိန်ဟုတ်ပြီနော်ဓမ္မရိုက်တဲ့အချိန်ဆိုလို့ရှိရင်ဓမ္မရိုက်တဲ့အချိန်ဓမ္မရိုက်တဲ့အချိန်ဆိုလို့ရှိရင်ဒီမမင်းရှင်များโอเคဓမ္မရိုက်တဲ့အချိန်ဓမ္မရိုက်တဲ့အချိန်ဆိုလို့ရှိရင်ဒီမမင်းရှင်များရှင်အဲ့ဒီမှာပေါ့နော်ဆရာမတို့တွေဆော့ဆော့ပြောတဲ့အပေါ်မှာဖုံးထားတဲ့အသားတွေဘာတွေဘာမှမမြင်ရတော့အယိုးစုတက်တက်ပဲမြင်ရတယ်လीအဲ့ဆိုရင်ရှင်နေတဲ့သူရဲ့ပါပါလေအတိကအတူပါပေါ့အဲ့ချိန်ကျတော့မတင့်တယ်တော့ဓမ္မနဲ့မှမြင်ရတဲ့ပုံကဘယ်လိုမှမတင့်တယ်တော့နော်မျက်နှာကိုကြည့်တဲ့ဘယ်လိုမှမတင့်တယ်ဘူးတွားနေတဲ့အယိုးဥကောင်းကွန်ကြီးပဲတွေ့ရတယ်ကိုလုံးနဲ့ဒီတိုင်းပဲအဲ့လားနောက်ခြေောက်တွေလည်းဒီတိုင်းပဲနော်ဟိုကြည့်လိုက်တော့အသားတွေကပြည့်နေတော့ဟိုကြည့်ကောင်းနေလို့ထင်ရတဲ့အရာတွေဟာအယိုးစုတက်တက်လေးကြည့်လိုက်တော့ဘယ်လိုမှကြည့်မကောင်းတဲ့ပုံစံမျိုးလက်ချောင်းတွေရောခြေချောင်းတွေရောဘယ်လိုမှကြည့်မကောင်းတော့ဘူးအဲ့တော့ဒါလည်းမတင့်တယ်ပါဘူးလူမမေးစင်ရင်အဲ့ဒါဆိုရင်ပါအတုပါလေးရှင်အတိကအတုပါโอเคเนาะอายุสุญญาตาဖြစ်တယ်อัตุบะဖြစ်ပါတယ်โอเคဒါဆိုရင်อัตุบะဘယ်နှပါပါလဲ10ပါโอเคအဲ့ဒီမတင့်မတယ်တဲ့อัตุบะတွေကိုပဲရှင်းတာသူတော်ကောင်းအစရှိဒီတို့ကနေပြီးတော့စင်ချင်းနှလုံးသွင်းပြီးကမ္မထံတရားကိုပွားများရင်းနဲ့အဲ့ဒီလိုမျိုးပေါ့เนาะအဲ့ဒါဇန်နေရအောင်ကြိုးစားအထုတ်တာပဲဖြစ်ပါလိမ့်ရှင်ကုသိုလ်ပါရမီတွေရအောင်ကြိုးစားအထုတာပဲဖြစ်ပါလေရှင်။ဒါဆိုရင်ဆရာမတင်ပြသားတဲ့အတုပ10ပါးနာမည်ကိုအားလုံးတစ်ခေါက်တူတူပြန်ပြီးပူဇော်ကြည့်ရအောင်။ဒီအုတ်တုမာဒကအတုပနေဝိနီလကအတုပသုံးဝိပုပ္ပကအတုပလေးဝိစိတ်ကအတုပမဝိခာယိကအတုပ6ဝိခိတကအတုပပနေအတာဝိကိတကအတုပါရှင်လောဟိတကအတုပါကိုပုလူဝကအတုပါစေအတိတအတုပါရပြီနော်ဒီမမရှင်များဒါဆိုရင်အတုပါဘယ်နှပါလဲရှင်10ပါ OK ပါဒီတိရသွားပြီ Now ခေါင်းစဉ်တစ်ခုတက်ပါတော့မယ်အနုတတိ10ပါအနုတတိ10ပါအတွက်အတူောက်ချက်နီးလေးကြည့်ကြည့်မယ်နော်ဒီချက်ပြုရင်အတူောက်ချက်နီးဆောင်ရွက်ကလေးပြပေးပါဦးနော်အတိယာစင်အတူောက်ကျင့်နေဆီမအတုကလည်းမပြောသားရင်းနော်အတူောက်ဒီဆောင်ရက်ကလေးဖြစ်ပါတယ်ဟုတ်ပါတယ်မှန်ပါတယ်ဒီဆောင်ရက်ကလေးအောက်မှာရေးထားပါတယ်နော်ညာဘက်ကော်လံအောက်နားလေးမှာအနုတ္တိ10ပါအားလုံးတွေ့တယ်နော်ဒီမမေးစင်များအနုတ္တိ10ပါနံပါတ်3ဖြစ်ပါလေရှင်အနုတ္တိ10ပါနောက်တတိ10ပါဟုတ်ကဲ့ပါဆ ्याम ဆ ्याम တိုင်ပြီးမယ်လိုက်ဆိုပြီးနော်ဗုဒ္ဓံတန်တိစာတိမိဗုဒ္ဓံတန်တိစာတိမိဥပမရကာအာတိဥပမရကာအာတိဟုတ်ကဲ့ဆိုကြည့်ပါရှင်တူတူဆိုမယ်ဆ ्याम တို့နံပါတ်6မှာတစ်ဖြတ်ဖြတ်မယ်ပြီးလို့ရှင်10မှာတစ်ဖြတ်ဖြတ်မယ်နော်ဆိုကြည့်အောင်ရှင်ဗုဒ္ဓံတန်တိစာတိမိ
upamara ka adi okay no ya kaw so ro ra lo twet me ya ple so yin ya lo twet me no okay pyin so chi myin shin bodan tan ti sa de ni upamara ka adi okay a daw ga atu kaw phit par de pali lo atu kaw shi song sak ka long le di be ywe tha ba de now siamma lo di be ma tu ne twe ye paw no da phat chi me siamma tai be ba me tongba yarana tila ba tongba yarana tila ba son chen na pye ma son chen na pye ma nibban ngain e te chin twe nibban ngain e te chin twe kotta 32 le twe don kot mho bu na siamma nen nen pye me nibban ngain e te chin ne nibban ngain e te chin ne a ni ma lo twe lo yee tha de da ma da ma mai sei lo te chin ne lo phat pe ma a la po kaung de no ke phat me nibban ngain e te chin ne nibban ngain e te chin ne kotta 32 le win twe kotta 32 le win twe athat that au mi kwe athat au mi kwe okay no twe so de niya ma ne lo pin mi phat pe no da ma mai sei ya okay ba da so yin siamma ne tu tu phat chi ja me Tongba yarana tila ba son chen na pyin ma nibban ngain e te chin ne kotta 32 le win twe athat that au mi kwe okay no eh da le wo da do to kaung chen ni phit de di to kaung chen ni le ne da ma mai so lo jet me so yin sai ku lo ya ba me ma mai so tin nan na tin nan tin nya shin a ke ywe mya bi da ma sa me wae ko phit so bo yi ywe jet shi de so yin sia ma di ni a khu sa tin no me anu tati 10 ba di sa me wae ma amat ma a me mya ba de pa li wo pe de a net ko me de nya ma bian dai pe wo me de da ka le ja nya ma bian dai pe ko pe de pi lo shin yin pa li wo me de paw no to me lo kaung no yan mi ba de now atuba se ba de ya do ame ne ba de da mai long ma ma mi bu lo ma ko no mi do mi de no okay a da le ti tha bo phit ba de shi adika ro da ba mai sin tin nan nan tin nan tu mya ti tha bo wa do sa me bo ma mi lo shin yin ni a lo myo bo no anu tati se ba go taw shao a pye ye pi ya da myo le shi ye no pa li ne myama ne twa twa phet pi lo ma bo no da ka li cha lo shin pa li tat tat ji be a lo myo le shi ba de ka tai se ba so yin ne a lo be pa li ne myama ne twa phet pi lo tik ka ni 10 thi bo no a lo myo le ye pi ya da le shi ba de shi a lo sia ma ye pi ya lo shin yin che ya da lwe ku aung so pi lo ma a lo myo to kaung chen ni le di thot pi tha chin phit ba de da so yin a no tati se ba ma sia ma lo di a to kaung chen ni le ya จับปีบาบีเนาะตะมะมิสวยรู้เยสาวคลิโอเลยฉีทาบาดีดีมาเลยอนุตติ10บาโอปะทาเลยเนาะเสี่ยมะเมบามิสาวกูฉีพี่รอพี่บาชิบုတ်ဆိုราบาโอပြောတာလဲဘုဒ္ဓနှုတ်တိဟုတ်ပြီเนาะဂန်ဆိုราบาကိုပြောတာလဲဓမ္မနှုတ်တိတန်ဆိုราကတန်ကာနှုတ်တိတီဆိုราကတီလာနှုတ်တိစာဆိုราကစာကာနှုတ်တိโอเคဒေမီဆိုတာကဒေဆိုတာကဒေဝတာနှုတ်တိဥပဆိုတာကဥပသမနှုတ်တိโอเคရှင်မရဆိုတာကမရဏနှုတ်တိနောက်ကကာဆိုတာကကာယကတာတတိကာယကတာတတိသူကျတော့နှုတ်တိမဟုတ်တော့ဘူးเนาะကာယကတာတတိโอเคပါအာဆိုတာကအာနာပါနတတိအာနာပါနတတိဟုတ်ပြီเนาะโอเคပါအဲ့ဒီတူပေါက်ချက်နီးလေးနဲ့ချက်သွားရင်ရပါတယ်ဒါဆိုရင်ရပြီရှင်အတူပေါက်ချက်နီးလေးကိုဟဲ့လားဆင်မတို့ထားလိုက်ပြီးတော့မှဆင်မတို့ရဲ့စာအုပ်ပဲကြည့်ကြပါစို့အင်းမဆုစာအုပ်ကိုအားလုံးကြည့်မယ်နော်မဆုစာအုပ်စာမျက်နှာ32အနုတ္တိ10ပါအားလုံးကြည့်ကြပါရှင်အနုတ္တိ10ပါကိုအနုတ္တိ10ပါတန်တန်တတ်တပြအောင်မေစင်ကျင်မှုတရားတတိစေတပိမမစေတဏနာတဏနာတူများရှင်ဟမ်ပါတိလို့လားနောက်ခက်တတိစေတသိပြီးသားရင်ပေါ့အဲဆိုလို့ရှိရင်အနုတ္တိ10ပါးမှာသူကပြောထားတယ်အပန်ပန်ထက်ထက်မပြတ်အောင်မင်းစင်ကျင်မှုတရားကိုအနုတ္တိလို့ခေါ်ပါတယ်အခုဆင်မတို့သင်ရမယ့်နုတ္တိကိုပဲကြည်ပါလားအဲ့ဒီမှာဗုဒ္ဓရီဓမ္မရီတန်ခါရီတီလာရီစာကာရီရဲ့နောက်ဒီမှာနုတ္တိနုတ္တိနုတ္တိတွေ
တတ်ထားတယ်လေဒါကြောင့်မို့လို့ဒီတရားတွေနဲ့ပတ်သက်ပြီးအဖန်ဖန်ထက်ထက်အောက်မေ့ပေးပါဆင်ခြင်ပေးပါနှလုံးသွင်းပေးပါလို့သူကပြောဆုတ်လို့ရင်းဖြစ်ပါတယ်နော်ဆင်မကြီးဘာဖြစ်လို့ခဏခဏပွားခိုင်းတာလဲဘာလို့ခဏခဏအောက်မေ့ခိုင်းတာလဲဘာဖြစ်လို့ဆင်ခြင်ခိုင်းတာလဲအမတန်မှအကျိုးများလို့ဖြစ်ပါတယ်အလွန်ကြိုးများတဲ့အတွက်ကြောင့်ဒီလိုဆင်ခြင်ခိုင်းခြင်းဖြစ်ပါလေ။အဲဆိုရင်သိသွားပြီ။အဲတော့ဆရာမတို့ညီပထမဦးဆုံးဆင်ခြင်တဲ့အရာနဲ့ပတ်သက်ပြီးနံပါတ်၁ကိုပါဠိမြန်မာပါဠိမြန်မာတွဲပြီးပူဇော်ပါရှင်။ဘုရားနှုတ်တည်းဘုရားရှင်ဤပုံတန်တော်ဘုရားအကုန်တော်များကိုအကန့်အသတ်ချက်ပြတ်အောင်မေးဆင်ခြင်မှု။မမီးဆိုရင်တင်နန်းသားတင်နန်းသူများရှင်။ဘုရားကဘုရားလို့ဆရာမတို့ကဟုတ်တယ်ခေါ်ပါပါတယ်ပူဇော်ပါတယ်အခုဆီယမတင်တာကအနုတ္တတိမဟုတ်ဘူးလားအဲ့တော့ဗုဒ္ဓနဲ့အနုတ္တတိနဲ့နှစ်ပုတ်ပေါင်းလိုက်တာရှင်တစ်ခုပေါင်းလိုက်တဲ့အခါကျတော့အကိုဖယ်လိုက်ပြီးတော့အအစအရှိကဗုဒ္ဓမှာရေးချလေးထည့်လိုက်ခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့အလေးပြောက်သွားပြီးတော့ဗုဒ္ဓနုတ္တတိလို့ဖြစ်သွားခြင်းဖြစ်ပါတယ်ဆီယမတိုင်ပြတာလိုက်ဆိုပါဗုဒ္ဓအပေါင်းအနုတ္တတိဗုဒ္ဓအပေါင်းနုတ္တတိမြညာချင်းဗုဒ္ဓနုတ္တတိမြညာချင်းဗုဒ္ဓနုတ္တတိနောက်ဆက်တိုင်ပြောမယ်ဆိုတော့ဓမ္မအပေါင်းအနုတ္တတိဓမ္မအပေါင်းနုတ္တတိဓမ္မနုတ္တတိဓမ္မနုတ္တတိသူနဲ့ညီညာတယ်သူနဲ့တူတာကဓမ္မနုတ္တတိတိုင်ပြောမယ်တန်ကအပေါင်းအနုတ္တတိဓမ္မအပေါင်းနုတ္တတိနှစ်ခုပေါင်းလိုက်ပြီဆိုတော့တန်ခါနှုတ်တတိတန်ခါနှုတ်တတိအခုဆင်မဆုံလို့တာဒီအကိုဖြောက်ပြီးတော့အရှိကစကလုံးမှာအအစားဘာကိုသွားထည့်တာလေရေးချသွားထည့်တာရပြီနော်ဒါကြောင့်မို့လို့နောက်ကရေးချလေးတွေရေးချလေးတွေပါသွားခြင်းဖြစ်ပါလေဟုတ်ကဲ့တီလအပေါင်းအနှုတ်တတိတီလအပေါင်းနှုတ်တတိတီလနှုတ်တတိတီလနှုတ်တတိစာကအပေါင်းအနှုတ်တတိသာကအပေါင်းနှုတ်တိသာကနှုတ်တိသာကနှုတ်တိဒေဝတာအပေါင်းအနုတ်တိဒေဝတာအပေါင်းနှုတ်တိဒေဝတာနှုတ်တိဒေဝတာနှုတ်တိဥပသမအပေါင်းအနုတ်တိဥပသမအပေါင်းနှုတ်တိဥပသမနှုတ်တိဥပသမနှုတ်တိမရဏအပေါင်းအနုတ်တိမရဏအပေါင်းနှုတ်တိမရဏနှုတ်တိမရဏနှုတ်တိသူကကြတော့ကာယကတအပေါင်းအနုကသူကကြတော့အနုတတိကိုကြတော့လေအနုကိုမထဲတော့ကာယကတတတိဆိုပြီးတော့မှအဲ့လိုမျိုးထဲလိုက်တာเนาะအဲ့တော့အာကာယအပေါင်းအနုတတိကာယကတတတိကာယကတတတိအာနာပါနအပေါင်းအနုတတိအာနာပါနအပေါင်းအနုတတိအာနာပါနတတိအာနာပါနတတိဟုတ်ကဲ့ရှင်ဒါဆိုရင်ဟဲ့လားအနုတ္တိလေးတွေပါသွားတဲ့အတွက်ရေးချလေးတွေထည့်လိုက်တာကိုပြောပြသွားပြီ။ကဲနံပါတ်1အားလုံးပူဇော်ပါ1ဘုဒ္ဓနုတ္တိဘုရားရှင်ဤပုံတဒံတော်ဘုရားကုံတော်များကိုဖန်ဖန်ထက်ထက်မပြတ်အောင်လေးစီခြင်းမူ။မမင်းစေတဏ္ဍသာတဏ္ဍသူများရှင်ဘုရားရှင်ဤပုံတဒံတော်တဲ့ဆရာမတို့တွေကဘုရားရှင်ရဲ့ပုံတဒံတော်ကိုတော့အခုဒီဘဝမှာတော့ကိုယ်တိုင်မဖူးမမြင်လိုက်ရဘူးပေါ့နော်။ဒါပေမဲ့ဘုရားရှင်ရဲ့ကိုစားကိုပွားရုပ်ပွားတော်တွေကိုဆရာမတို့တွေကနေပြီးတော့မှဖူးမြော်ပူဇော်ကြတယ်လေ။အိမ်မှာလည်းရုပ်ပွားအုတ်တိတ်တဇေတီလို့ခေါ်တဲ့စင်တုတော်လေးတွေကိုဟဲ့လားဆရာမတို့တွေပူဇော်ထားကြတယ်မဟုတ်ဘူးလားရှင်။အဲ့ခါကျတော့ဆရာမတို့တွေကအိမ်မှာရှိတဲ့စင်တုတော်လောက်အနေနဲ့ပဲလမ်းမဆုံးသေးပဲနဲ့ငါတို့ရဲ့ဘုရားရှင်ဒီလက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်80အမတန်မှတင့်တယ်တဲ့တပ်ပေတဲ့ရောင်ကြီးတော်တွေပေါ်ထွက်ခြင်းနောက်ပြီးတော့ခန္ဓာကိုယ်ကလည်းဆော့ဆော့ကလက္ခဏာတော်ကြီးငယ်တွေနဲ့ပြည့်စုံခြင်းနဲ့ပြည့်စုံလိုက်တာလူတွေဘလောက်ချောချောနတ်တွေဘလောက်ပဲတင့်တယ်တင့်တယ်ဗြဟ္မာတွေဘလောက်ပဲဝင်းဆက်ဝင်းဆက်ဘယ်လူဘယ်နတ်ဘယ်ဗြဟ္မာဘယ်ပုဂ္ဂိုလ်တဦးတယောက်ကမှသူ့နိုင်မမီတဲ့အမတန်မှတင့်တယ်တက်ပေတဲ့ရုပ်ရည်ယူပကာရတော်နဲ့ပြည့်စုံပါလားလို့အဲ့လိုမျိုးလေးနှလုံးသွင်းပြီးတော့ပူဇော်ပေးပါရှင်။စင်တုတော်တွေပူဇော်ထားတယ်ဆိုတော့မမင်းစွေများရဲ့သူစစ်တဲ့သူတွေရဲ့လက်ရာပေါ်မူတည်ပြီးတော့ပုံတန်မျိုးမျိုးဖြစ်နိုင်ပါတယ်။အဲ့ဒီပုံတန်လောက်ပဲလမ်းမဆုံးစေဘဲနဲ့ဆရာမပြောသလိုတိတိချာချာသိမြင်ပြီးတော့မှဘုရားရှင်ကိုကြည်ညိုမယ်ပူဇော်မယ်ဆိုရင်အဲ့တော့တကယ်မမြင်ဘူးပဲလေ။အရန်ကိုပဲတင့်တယ်တက်ပဲကြီးညိုပဲဆောင်တဲ့ဘုရားရှင်ရဲ့ပုံတန်တော်မျိုး
ဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးနဲ့ရည်မှန်းလို့ရပါတယ်အဲ့လိုရည်မှန်းရင်းနဲ့ပဲပုံတော်လောက်ပဲလက်မဆုံးပဲနဲ့ဂုဏ်တော်ဒီကိုပါထပ်ပါထက်မှန်ပြီးတော့မှထုံမုံးပေးပါအောင်နဲ့တရားရှင်ရဲ့ဂုဏ်တော်ဘယ်နှပါရှိပါလဲရှင်ကိုပါဆရာမတို့ပူဇော်နေတာကိုပါနော်တမမင်းရှင်များတကယ်တမ်းကျတော့ဆရာမတို့ဘုရားရှင်မှာဂုဏ်တော်ဘလောက်ရှိပါလဲရှင်အနန္တဟုတ်ကဲ့နော်ဂုဏ်တော်အနန္တကိုဆရာမတို့တွေအနှစ်ချုပ်လိုက်တာကိုပါကိုပါကိုမှထက်မှန်ပြီးတော့မှဟဲ့လားအနှစ်ချုပ်ပြီးတော့မှလောကီလောကုတ္တရာခွဲပြီးပူဇော်လိုက်တာက3ပါဆိုပြီးပူဇော်ကြတယ်ဒီဒါဖြစ်ရင်ဆရာမတို့အမြဲပူဇော်နေတဲ့ကိုပါကိုပဲပူဇော်ကြပါဆိုရှင်ဘုရားကုံတော်ကိုပါဤတိပိတောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓေါဝိသသရဏတံတံတောသူကေတောလောကဝိတုနုတရောပုရိသသမ္မတာရတိတတံဒီဝမနုတာနံဗုဒ္ဓေါဘဂဝါရပြီနော်ဟုတ်ကဲ့အဲ့ဒီကုံတော်တွေကိုပူဇော်တဲ့အခါမှာဆရာမတို့တွေကဒီဘုံတော်တပားကျွမ်းတပားချင်းတပားချင်းစီမှာအ내တိတ်ပေတွေရှိတယ်အ내တိတ်ပေတွေကလည်းအရင်မဲ့ကြည်ညိုဖို့ကောင်းလာပါတယ်အဲ့တော့အ내တိတ်ပေအချင်းကိုပဲတည်ပြီးပူဇော်ပြီးဖြစ်စေအ내တိတ်ပေတွေကိုအကျယ်ချက်တည်မြင်ပြီးပူဇော်ပြီးပဲဖြစ်စေအဲ့လိုမျိုးပူဇော်မယ်ဆိုရင်ဘုရားရှင်ကိုပုံပြီးကြည်ညိုသက်ဝင်တဲ့စိတ်တွေဖြစ်ပါတယ်ရှင်ဒါကြောင့်တပားမိတ်ဆွေများရှင်တချို့လဲပရိစိတ်တာပဲဖြစ်စေပေါ့နော်ဆဆွားလိုပေါ့နော်နှိပ်ပရိလေးနေပူဇော်တာပဲဖြစ်စေအရဟံရဟံရဟံအဲ့လိုမျိုးပေါ့အဲ့တမန်တမုဒ္ဒတမန်တမုဒ္ဒောပြီးဆိုမြင်မြန်လဲဆိုတော့လေစကလုံးတော့မှမပြီးတော့ဘူးအဲ့လိုမျိုးလဲဖြစ်သွားတတ်တယ်ဘာလို့လဲဆိုတော့အဲ့ဒါကြတော့အရေတို့ကိုအဓိကထားတယ်လို့ဖြစ်သွားတယ်ပြီးလို့ရှိရင်ဂုံတော်အဲ့ဒါ8400ပူဇော်ပြီးသားပြီအရဟံ8400ပူဇော်ပြီးသားပြီဘယ်ဂုံတော်တော့ဘလောက်ပူဇော်ပြီးသားပြီဆိုတာထက်ဆရာမတို့တွေကဂုံတော်တစ်ပါးချင်းတစ်ပါးချင်းစီကိုလေးလေးနက်နက်အ내အိဗဲအလေးသိမြင်ပြီးပူဇော်တာကပို့ပြီးတော့မှကြီးညိုပဲလဲကောင်းတယ်ပို့ပြီးတော့လေအကျိုးရှိတယ်လို့ဆရာတော်တန်ခါတော်တွေရေးသားထားတဲ့စာအုပ်တွေမှာဖတ်ဖူးပါတယ်ရှင်။ဒါကြောင့်မို့လို့လေးလေးနက်နက်ထဲထဲဝင်ဝင်တည်တည်ချာချာလေးအာယုံပြုပြီးပူဇော်ပေးစေချင်ပါတယ်။ဟုတ်ကဲ့မိမိဒီအရဟံဂုဏ်တော်ကိုပူဇော်တာပဲဖြစ်စေ။တမန်တမုတ်တော်ဂုဏ်တော်ကိုပူဇော်တာပဲဖြစ်စေ။ဂုဏ်တော်တစ်ပါးပါပေါ်မှာတည်တည်ချာချာအနဲ့တိတ်ပဲလေးကိုသိမြင်ပြီးအဲ့ဒီသိမြင်တဲ့အပေါ်မှာရိုးရိုးတည်တည်လေးလေးမြက်မြက်ကလေးနဲ့ပေါ့နော်။အပီပီတတလေးပူဇော်သွားမယ်ဆိုရင်အရေအတွက်ထက်အရေးချင်းကပို့ပြီးတော့မှအကျိုးပေးတန်တာမို့အဲ့လိုမျိုးလေးနဲ့လေပူဇော်တင်တဲ့အကြောင်းဆရာတော်တန်ခါတော်တွေကတိုက်တွန်းထားပါတယ်။ဟုတ်ကဲ့ဗမင်းစစ်များရှင်အဲ့ဒီလိုမျိုးဘုရားရှင်ရဲ့ဂုဏ်တော်ကိုပါလုံးကိုပဲဖြစ်စေတပါးပါးကိုပဲဖြစ်စေတပါးချင်းစီပဲဖြစ်စေအဖန်ဖန်ထက်ထက်အချိန်များစွာအောက်မေ့နေပြီးပွားများနေပြီးဆိုပါလို့ခေါ်ပါလေ။ဘုဒ္ဓနှုတ်သက်ပြီ။နောက်တစ်ခုပူဇော်ပါအောင်ရှင်။ဓမ္မနှုတ်သက်ပြီ။ပိတကတရားတော်များနေတဲ့ဘွာမက်ဖို့နေပါတရားတော်များဤဘုံတော်များကိုအပန်းပန်းထက်ထက်မပြတ်အောင်မိစင်ခြင်းဘူးโอเคဓမ္မဆရာချင်းဆရာမကလည်းအခုသင်တန်းလေးဖွင့်တော့မယ်ဆိုတော့ဆရာမရဲ့ဓမ္မမိတ်ဆွေတွေနောက်ပြီးတော့ဒီ online ပေါ်မှာဆရာမရဲ့ friend ဖြစ်ထားတယ်ပေါ့နော်ရင်းနှီးတဲ့ဓမ္မမိတ်ဆွေတွေထံဆရာမကစာလေးတွေပို့ပေးပါတယ်စာလေးတွေပို့ပေးတဲ့အခါမှာတချို့သောဓမ္မမိတ်ဆွေတွေကဆရာမကိုပြန်ပြီးပြောတာရှိပါတယ်ဆရာမရေဒီအချိန်မှာဟောပေါ့နော်ပဋ္ဌာန်းလေးပူဇော်နေလို့ပါဒီအချိန်မှာဗာလီနဲ့တိုက်ဆိုင်နေလို့ပါဟိုသူတို့တွေရွတ်ဖတ်ပူဇော်တဲ့တစ်ခုခုနဲ့ပေါ့နော်တိုက်ဆိုင်နေလို့ပါဒါကြောင့်မလို့နောက်တင်နေကြရင်တက်ပါမယ်အစရှိသည့်ဖြင့်လည်းပြန်ပြီးပြောတာရှိပါတယ်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများရှင်ဟုတ်ကဲ့ဆရာရပါတယ်ဟိုအဲ့ဒါလေးတွေပူဇော်တာလေအမှန်တော့တတိဖြစ်နေတယ်လို့ဆံမတို့တင်တန်းမှာတင် जा ဖို့ချပေးနေတဲ့ဒီတရားဓမ္မစာပေတွေကလည်းအဲ့ဒါလေးတို့ဆံမနဲ့အတူတူရွတ်ဖတ်တဲ့ပူဇော်တဲ့နှလုံးသွင်းနေတယ်ဆိုလဲတမန်တော်တတိပါပဲရှင်ဓမ္မမိတ်ဆွေများပွာချတာပါလေဆိုတော့ယခင်မိမိရွတ်နေဖတ်နေတာလေးတွေကိုတင်တန်းတက်ပြီးတော့မှရွတ်လိုက်မယ်ဖတ်လိုက်မယ်ပူဇော်လိုက်မယ်ဆိုရင်ဉာဏ်ရှင်သွားတဲ့ကုသိုလ်ဖြစ်သွားတယ်အကျိုးကိုပုံမသိမြင်တဲ့ကုသိုလ်ဖြစ်သွားတယ်နီးလန်းနေနေနီလေနေတရားကိုတိသွားတယ်เนาะဘယ်ဟာဆောင်ရမယ်ဘယ်ဟာဆောင်ရမယ်ဘယ်လိုလုပ်တင်နေဆိုတော့တိသွားတယ်တိသွားတဲ့ခါကျတော့ပို့ပြီးတော့အကျိုးပေးတန်တယ်တင်တန်းကလည်း12ရာသီလုံးလုံးနေ့စဉ်နေ့တိုင်းရှိနေတာမျိုးမဟုတ်ပါဘူးရှင်ပထမပြီးရင်နောက်တစ်မျိုးသွားအောင်မင်းအော်နောက်တစ်မျိုးပြီးရင်နောက်တစ်မျိုးသွားအောင်မင်းဆိုတော့ကိုကဆံမကလည်းပေါ့နော်ဒီလိုတင်လိုက်တဲ့အချိန်လေးအတွင်းမှာဓမ္မမိတ်ဆွေတို့သိစေရစေချင်တာမို့လို့တိုက်တွန်းခြင်းဖြစ်ပါတယ်ဒါကြောင့်တချို့ဓမ္မမိတ်ဆွေများမိမိမူလရွတ်နေဖတ်နေတဲ့အချိန်လေးတွေရွှေ့ပြီးတော့မှဒါကိုတင်ရလို့ဝမ်းမနေပါနဲ့ဓမ္မမိတ်ဆွေများပုံလို့တောင်မှအကျိုးရှိသွားပါဦးမယ်နော်နီးနာနေတရားတွေလည်းသိပြီးတော့မှပ
ုလို့တော့မှကောင်းသွားပါအောင်လေဒါကြောင့်တင်နန်းပို့ချတဲ့ချိန်လေးတွေကိုတက်ပေးပါတင်ပေးပါနောက်ယူပေးပါလို့ဆရာမကတိုက်တွန်းခြင်းဖြစ်ပါတယ်မမီစင်များဒါလေးကိုပြောပြပေးတာနော်ဒါကြောင့်အခုဆရာမနဲ့တူတူစာရီပူဇော်နေတာလေဓမ္မနှုတ်တတိပါပဲရှင်မမစ်စင်များရှင်ဆရာမဒီတကယ်ဆိုရင်ဓမ္မမိတ်ဆွေလို့လောက်တောင်မှပေါ့နော်တနေ့တနေ့ကိုဟိုဖရားတွေအကြာကြီးရှိခိုးဖြစ်တာတို့နောက်ပြီးတော့ဒီလိုမျိုးပေါ့နော်ဟိုပဋ္ဌာန်းတွေပရိတ်တွေဓမ္မဆက်ကြတွေအများကြီးယူဖြစ်တာတို့မရှိပါဘူးဘာဖြစ်လို့လဲဆိုတော့ဒီစာပေတွေကိုဓမ္မမိတ်ဆွေတို့အနားလည်ဆုံးဖြစ်အောင်သင်ပေးနိုင်မှုအတွက်ပေါ့နော်အခုဆိုအွန်လိုင်းနဲ့သင်ရတယ်ဆိုတော့အွန်လိုင်းနဲ့ပတ်သက်တဲ့မှတ်စုတွေကိုဆရာမထုတ်ပေးနေရတယ်ပဋ္ဌာန်းသင်ဖို့ရပေါ့နော်သင်ထောက်ကိုမြစာတွေကိုရင်းနေလုပ်နေရတယ်အဲ့လိုမျိုးလေးတွေလုပ်နေရတဲ့အခါကျတော့ဒါကလည်းကိုယ့်ကိုပြန်ပြီးအားပေးပါတယ်။အော်အချို့သောဓမ္မမိတ်ဆွေတွေလို့မပူဇော်နိုင်မညွတ်နိုင်အများကြီးမလုပ်နိုင်ပေမဲ့လေဒါလေးလည်းဓမ္မနှုတ်တတိပါပဲ။နောက်ပြီးတော့ဒီလိုလေးလှုပ်ခြင်းအဖြစ်ဓမ္မမိတ်ဆွေတို့ကိုပြန်လည်ဖြန့်ဝေပေးရတာမဟုတ်လို့ဘုရားရှင်ဟောထားသလိုပါပဲ။အမျက်ဆုံးဓမ္မဒါနကိုလုပ်နေရတာပါပဲဆိုကိုယ့်ကိုယ်ကိုပြန်ပြီးနှစ်သိမ့်ရတယ်။ခါကျန်ကိုယ်လည်းရမ်းရမ်းပူဇော်ခြင်းနဲ့အရန်လည်းလှုပ်ခြင်းနဲ့ဒါမဲ့ဒီဟာလေးကလည်းလုပ်ငန်းတာဝန်လေးကလည်းကိုကရှိနေတယ်ဆိုတဲ့သဘောလေးနေထားထားတာဆိုတော့လေအများကြီးမလုံနိုင်ပြီနဲ့ဆရာမလည်းဓမ္မနုတ်တိပူဇော်နေတဲ့ဓမ္မမိစေတို့လည်းဓမ္မနုတ်တိပါပဲလို့ပြောပြတာเนาะโอเคဓမ္မမိစေများရှင်အဲ့တော့နောက်တစ်ခုသွားရအောင်ရှင်တန်ခါနုတ်တိရိယာတန်ခါရောများဤဂုံတော်ကိုအတန်တန်ထက်ထက်မပြတ်အောင်လေးစင်ကြင်မှုโอเคဆောဆောအားဓမ္မနုတ်တိကိုပြောရင်းနဲ့ဟိုဓမ္မဆရာမတို့လေဓမ္မဂုံတော်ဓမ္မဂုံတော်လေး6ပါးဟိုတော့မပူဇော်လိုက်ရအောင်เนาะအဲ့ဒါကိုလည်းပူဇော်မယ်အခုတန်ခါဂုံတော်9ပါးကိုလည်းပူဇော်မယ်လေဆရာမနဲ့အတူတူပူဇော်ကြည့်ပါမယ်အတရားဂုံတော်6ပါးပူဇော်ပေးပါရှင်သက္ခာတော်ဘဂဝါတဒမောတန်တိတိကောအာခာလိကောဣတိပတိကောဩပနေရိကောပစ္စတံဝေဒိတောဝေဝိယောရပြီနော်အဲ့ဒါတရားကုံတော့6ပါအဲ့တော့တရားကုံတော့6ပါကိုအထက်ထက်ပူဇော်ရင်လည်းရတယ်အ내အတိတ်ပင်နဲ့တကွပူဇော်ရင်ပို့ပြီးအကျိုးရှိတယ်လို့မှတ်ထားသေးပါရှင်။နောက်ဆရာမတို့နေ့စဉ်ရုပ်ဖတ်နေတဲ့ပဋ္ဌာန်းပရိတ်ဓမ္မဆက်ကြရင်းနဲ့ဓမ္မနုတ္တိဆရာမကသင်ကြားဖို့ရန်လေ့ကျင့်ဆောင်ရွက်နေတာနဲ့ဓမ္မနုတ္တိတရားနဲ့ပတ်သက်ပြီးအချင်းချင်းဖတ်ဖတ်လုပ်ကြတာမဟုတ်ဘူးလား။ Okay တန်ခါကုံတော့ဘယ်နှပါရှိပါလဲ ?5 ပါ။ဆရာမကိုပူဇော်ပေးပါရှင်။တန်ခါကုံတော့5ပါ။ဥပတိပန်သောဘဂဝါသောတာဝကတံသောဥဇောပတိပန်သောဘဂဝါသောတာဝကတံသောယယပတိပန်သောဘဂဝါသောတာဝကတံသောသာမိစိတ်ပတိပန်သောဘဂဝါသောတာဝကတံသောယတိတံသတ္တာရိပုရိသယုကနိအခပုရိသပုဂ္ဂလာဣန္ဒဘဂဝါသောတာဝကတံသောအာဟုနေယောပါဟုနေယောတေကိနေယောဣဇလိကရဏီယောနှုတ်တရံပုညခတံလောကတံโอเคဒီမှာမြင်ရတယ်တန်ခါကုံတော်5ပါးဖြစ်ပါတယ်အဲ့လိုပါဠိလေးတွေကိုပူဇော်တဲ့ခါမှလည်းပြပြတတ်တတ်ပူဇော်လို့ရတယ်လို့အ내တိတ်ပဲတိပြီးတော့ပူဇော်ရင်လည်းပို့ပြီးတော့ကျိုးရှိပါလိမ့်ရှင်အဲ့လိုမျိုးလေးလည်းပူဇော်လို့ရပါတယ်ပြီးတော့တန်ခါရည်ရဲ့ကြီးမားတဲ့ဂုံကျေးဇူးတွေကိုအောက်မေးရင်စင်ကျင်ရင်းနဲ့ပေါ့နော်ဆရာမတို့တန်ခါတော်တွေကိုပူဇော်တာရှိခိုးတာမြတ်လို့တာတွေနဲ့တန်ခါနှုတ်တတိထဲမှာပါဝင်တာပါပဲရှင်။ Okay ဒါဆိုရင်ယရဏ၃ပါးရဲ့အနုတ္တိပြီးသွားပါပြီ။ယရဏ၃ပါးရဲ့အနုတ္တိကိုအားလုံးကြည့်ပြီးဆိုပြရပါ။ဘုဒ္ဓနှုတ်တတိ၊ဓမ္မနှုတ်တတိ၊တန်ခါနှုတ်တတိအလို့ဆိုပြပါရှင်။ဘုဒ္ဓနှုတ်တတိ၊ဓမ္မနှုတ်တတိ၊တန်ခါနှုတ်တတိရပြီနော်မမေစင်မြဒါဆိုရင်ယရဏ၃ပါးနှုတ်တတိပြီးသွားပြီနောက်တစ်ခုတင်ရအောင်နံပါတ်၄သီလနှုတ်တတိမိမိဤသီလမကျိုးမပေါက်မပြောင်းမကြာသောကိုယ်ကိုအံအံထက်ထက်မပြတ်အောင်ပြည့်စုံခြင်းမူဆရာမတို့မမေစွေတို့အတွက်အနည်းဆုံးစောင့်တရားမှာကခါဝတ်ပစိုးကဲ့သို့မြဲရမှာကဘယ်နှပါးသီလလဲ၅ပါးသီလဟုတ်ပြီနော်၅ပါးသီလခါဝတ်ပစိုးကဲ့သို့မြဲရမယ်နောက်ပြီးတော့အဲ့ဒါတွေရပေါ့နော်လူဝတ်ကြောင်နေဖြစ်တဲ့ဆရာမတို့ဓမ္မမိတ်ဆွေတို့အတွက်အနည်းဆုံးစောက်တည်ရမယ်တိလာဖြစ်သလိုအခါကြီးရက်ကြီးဥပုံနေအစရှိသီတို့မှာမွေးနေအစရှိသီတို့မှာစောက်တည်ကြတဲ့ဟလား၈ပါးတိလာ၉ပါးတိလာ၁၀ပါးတိလာအဲ့ဒါတွေကိုတော့ဥပုတ်တိလာလို့ခေါ်ကြပါတယ်โอเคဥပုတ်တိလာကလည်းအကျိုးကြီးတယ်ဆက်စွာ၅ပါးတိလာကလည်းအမတန်အကျိုးကြီးတယ်မိမိစောင့်ထိန်ရမယ့်တိလာကိုမကျိုးပါစေနဲ့မပေါက်ပါစေနဲ့မပြောက်ကြပါစေနဲ့တဲ့နော်ပ
ပေါက်တယ်ပြောက်တယ်ကြားတယ်ဆိုတာကကြားတဲ့ကဒီလာတွေပေါ့၅ပါးဒီလာတွေမှာဥပမာပေါ့ဒုတိယမြောက်တို့နောက်ပြီးတော့သရုတ်ထမြောက်တို့အဲ့လိုမျိုးတွေပေါ့နော်အဲ့ဒါကျူးလွန်သွားတာတွေနောက်ပြီးတော့တစ်ခါတလေကြားလို့ရှိရင်လဲဇက်တိုက်ဇက်တိုက်နှစ်ခုတို့နောက်ဆုံးတစ်ခုတို့ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်သွားတာတွေအဲ့ဒါလိုပဲကျိုးတယ်ပေါက်တယ်ပြောက်တယ်ကြားတယ်ဆိုပြီးတော့တုံ့နှုံးကြတာပါကျမမိတ်ဆွေများရှင်သီလရဲ့ကျေးဇူးကဘလောက်တမှအာကိုအထားဖြစ်ပွဲပုံကိုကျမတတိယလာလေးတစ်ခုပြောပါပြမယ်ဆိုရင်ဒီလိုပါအနာရမီတတိကြီးထံမှာလဲလုတာတယောက်ကအသစ်ဝင်လာပါတယ်အသစ်ဝင်လာပြီးတော့မှသူဟာတရက်လဲကြရောထမင်းစားချိန်ရောက်တူပြီပေါ့နော်အဲညနေပိုင်းထမင်းစားချိန်လဲရောက်တော့သူတယောက်အထဲပဲထမင်းစားဆောင်မှရှိပြီးတော့မှကျန်တဲ့သူတွေအားလုံးကထမင်းစားဆောင်မှမရှိဘူးအဲ့ဒါနဲ့သူကနေပြီးတော့မှအကြီးကဲလုတဲ့သူတောင်းမိတယ်အရင်တော့ကဒီအချိန်ဆိုရင်ငါ့ကိုထမင်းပေးပါငါ့ကိုထမင်းပေးပါအလုံသမားတွေစွန့်ညမ်းနေတာပဲဒီနေ့ကျွန်ုပ်တယောက်တည်းပဲရှိတယ်ကျန်တဲ့သူတွေပဲရောက်ကုန်လေမိတဲ့ခါကျတော့သူတို့တွေကဒီနေ့ညံ့နေစာမစားပါတဲ့သူတို့တွေကဘာဖြစ်လို့ညံ့နေစာမစားတာလဲအမောင်ကလူသစ်ဆိုတော့မသိဘူးဒီနေ့ကဥပုံနေ့လေဥပုံနေ့ဆိုရင်အနာရမိန်တသိန်းကြီးဒီသူကိုယ်တိုင်လည်းဥပုံဆောင်နေအလုံသမားတွေအားလုံးကိုလည်းဆောင်ခိုင်းနေအိမ်မှာရှိတဲ့နှိုးစုပ်ကလေးငယ်တွေတောင်မှဥပုံဆောင်ရတယ်အဲ့ဒီကလေးငယ်တွေကို7နာရီနောက်ပိုင်းဆိုလို့ရှိရင်နှုတ်မတိုက်ဖင်းနဲ့စတုမတူလေးကိုပဲဖြောက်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 ပြီးတော့မှနှုတ်အစားတိုက်တယ်။အဲ့ဒီလိုမျိုးနဲ့ဥပုံဆောင်ကြရတယ်။တင်ကတော့အစ်စ်ရောက်လာတဲ့သူဆိုတော့ဒီအကြောင်းကိုမသိသေးဘူး။ဒါကြောင့်တင့်အတွက်တယောက်စာခမင်းစီမံထားတယ်ဆိုပြီးကြွေးတော့သူတို့ဒီအမြဲတမ်းအဲ့လိုဥပုံဆောင်ကြတာဥပုံနေ့တိုင်းဥပုံဆောင်ကြတယ်လို့ပြောတော့သူများတွေတော့အမြဲဆောင်တာကျွန်ုပ်လည်းဆောင်ကျင်နေဆောင်ပြရစေဆိုတော့မလုံးနဲ့။အဲ့ဒါတင်ကအဲ့လားအလေးအကျင့်လည်းမရှိသေးဘူးဒီတပတ်တော့ထားတော့နောက်ပတ်ကျမှစောင့်တော့မရဘူးအတင်းဆောင်မယ်ပြောတော့တထေးစီခေါ်သွားတော့ခဲဒီလောက်ဆန္ဒပြင်းပြရင်လဲတင်းဟဲ့လားဥပုံတော့တဝက်တော့ရပါတယ်အပြစ်မရပါဘူးတဝက်တော့ရပါတယ်ဆို၈ပါးသီလကိုချပေးလိုက်ပေါ့ချပေးလိုက်ပြီးတော့၈ပါးသီလယူပြီးဘိုက်ကလည်းအရန်စာရသားနဲ့မစားဘဲနဲ့ပေါ့နော်အနာတော်ရင်တထေးပေးတဲ့ကမ္မထံကိုပဲဆင်ကျင်တာရလေလောက်လဲရောက်တော့ဓမ္မမင်းစင်များကြီးဘိုက်ကအရန်စာလေထိုးလေအောင်နေရာလဲဖြစ်ကျပြီးတော့မှအဲ့တရင်ကျတော့အနာရမီတတိယစတုမတူလာကျွေးတယ်။ကျွေးတဲ့အခါကျတော့သူများတွေရောစားသလား။သူများတွေဘိုင်းမအောင်လို့မစားပါ။သူများတွေကအမြဲတမ်းပတ်စင်ပတ်စင်စောင့်လာတာ။မစားဘဲနဲ့တော့စောင့်နိုင်တယ်။ကျွန်ုပ်ကဒီနေ့တရက်မှစစောင့်တာ။ဒီနေ့တရက်ပဲစောင့်နေကျွန်ုပ်ကလည်းသူများလို့စူးစမ်းရမှာပေါ့။မစားဘူးဆိုပြီးမစားဘူးလေရှင်ဒီမမေဆွေများ။နောက်ဆုံးကျတော့လေအောင်လေထိုးလေနာကလည်းတအားပြင်းထန်။ပြီးလည်းပြီးရောသူကကမထမ်းအဲ့ဒီဂျားတွေကနေပဲကမထမ်းကိုပွားရင်းနဲ့နည်းနည်းမိုးတောက်အလင်းရောက်ခံပြီးမှအဲ့ဒီမှာစွတိပြက်ကြီးတွေ့လွန်သားရောတဲ့တေလဲတေလွန်သားရောတဝက်လောက်ပဲတစ်နှစ်ရဲ့တဝက်လောက်ပဲစောင့်လိုက်ရတယ်ဥပုတ်သည်တစ်နှစ်ရမှာပေါ့နော်အဲ့ဒီမှာအမတန်မှကြီးတယ်ညောင်ပင်ကြီးတပင်ကညောင်ပင်စောင့်နေသွားပြီးတော့ဖြစ်ပါတယ်တဲ့နှစ်တဝက်ကလေးပဲစောင့်နေဥပုတ်မှာမှန်ပါစေဒါပေမဲ့ညောင်ပင်စောင့်နေဖြစ်ုံနဲ့ပေါ့ပေါ့တီးတီးမအောင်မင်းနဲ့နော်ပြပြပါအောင်နေအနည်းကြတော့ရတဲ့900တော်ရဲကနေမြို့ကိုလဲလာရောညောင်မီကြီးကကြီးလိုက်တာဆိုဝင်ပြီးအရိတ်ခိုးတယ်။အော်ငါတို့တွေအဲ့ဒါမြို့ကိုဆက်သွားမယ်ဆိုလို့ရှိရင်မြို့ရောက်တဲ့အချိန်မှာမုန်းလဲသွားပြီဖြစ်တဲ့အတွက်ကြောင့်နေစုံတော့ဖုံးပြရတော့မှာမဟုတ်ဘူး။ဒီလောက်ကြီးမားတဲ့ညောင်ပင်ကြီးမှာစောင့်နေညောင်ပင်စောင့်တာကတော့တကူးကြီးမှာပဲ။ငါတို့ကိုစွန်အစရှိဒီလိုကတ်ရင်လဲကောင်းမယ်ချိုးရည်တွေတောက်ရည်သုံးရည်တွေလဲပြီးရင်ကောင်းမယ်ဆိုပြီးတော့အဲ့လိုမျိုးပြောဆိုကြတယ်။ညောင်မင်းဆောင်နဲ့ကယတိတွေကတီလာနဲ့လည်းပြည့်စုံနေတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကတ်လှူထိုက်တယ်ဆိုတာသိတာမို့ကိုထင်ရှားပြပြီးတော့မှတောက်စရာရည်ချိုးစရာရည်စွန်ခဲဝဲတို့ကိုကတ်လှူတဲ့ယတိတွေကအဲ့ဒီမှာဖုံးပြီးသုံးဆောင်ပြီးတဲ့အခါမှာညောင်မင်းဆောင်နဲ့မင်းကြီးရဲ့ဒီလောက်တောင်မှတကူကြီးလာတယ်။ငါတို့စိတ်ကတောင့်တလိုက်တာနဲ့တင်တို့ကငါ့ကိုဒီလိုမျိုးအပြည့်စုံပေးနိုင်နေဆိုတော့အတိတ်ကဘယ်လိုကုသိုလ်လုပ်ခဲ့လို့လဲလို့မေးတော့ညောင်မင်းဆောင်နဲ့ကမပြောပြစေနဲ့ကိုယ်တော်နည်းနည်းလေးမို့လို့ရှက်လို့ပါမပြောပြရစီနဲ့ပြန်လျှောက်တယ်ပြောပါအချိန်ချင်းဖန်ဖန်မေးတဲ့အခါကျတော့ညောင်မင်းဆောင်နဲ့ကနေ့တဝက်ကလေးဥပုံဆောင်ခဲ့တဲ့အကျိုးကြောင့်ဒီလိုစည်းစိမ်ဒီလိုမျိုးတွေရတယ်လို့ပြန်ပြောတော့ယသိတွေကဩတီလာဟာတော်တော်အားကိုးရပါလားဆိုပြီးတော့တီလာကိုချင်းမွန်ပြီးတော့မှလူရခီးကိုဆက်သွားပါတော့တယ်ဆရာမပြောချင်တာက၅ပါးလေးပဲဆောင်ဆောင်၈ပါးလေးပဲဆောင်ဆောင်ပိုဆောင်နဲ့နေ့မှာတော့တည်တည်ချာချာလုံလုံချုံချုံဆောင်ကျိုးချင်းပေါက်ချင်းပျောက်ချင်းကြားချင်းမရှိဘဲနဲ့တေချာထိမ့်မယ်ဆိုရင်အဲ့ဒီတီလာကလည်းဘဝတန်မြာမှာအင်မတန်အားကိုးရတယ်အပေကလည်းလွတ်စေနိုင်တယ်သူကလေးဘွားကလည်းရောက်စေနိုင်တယ်အစင်တန်းမြင့်ကြီးအထက်တန်းကျတဲ့အနေအထားမျိုးလည်းရှိစေနိုင်တာတီလာပဲဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဒါနတွေပြုပေမဲ့တီလာမပါရင်အပေကိုရောက်တတ်တယ်နော်
ဒါကြောင့်မို့လို့တီလာကလည်းဘဝတန်တရားမှာအရေးကြီးတဲ့တရားမှုတီလာကိုအ ਨੇ ဆုံးငါးပါးတီလာကိုခါဝတ်ပစိုးကဲ့သို့မြဲဖို့စောင့်ဖို့ထိမ့်ဖို့လိုပါတယ်ဆိုတာလေးကိုဆရာမကပြောချင်ပါတယ်ကိုကတီလာနဲ့ပြည့်စုံပြီလေဒါဆိုရင်တီလာနုတ်တတိတီလာနုတ်တတိလုံးလို့ရတာပေါ့ငါဟာငါးပါးတီလာမြဲတဲ့သူပါလားဒါမှမဟုတ်ရင်ငါဟာတလမှာ၄ရက်သောမဟုတ်ရှိရဲ့မိမိဆောင်ထိန်းတော့ပေါ့နော်ဥပုပ်တီလာတွေကိုစောင့်နိုင်ထိန်းနိုင်မှလားငါဟာချစ်ပါတီလာကိုတလောက်လေးရက်လေးရက်နဲ့ခုဆိုတနည်းနည်းသုံးနည်းအော်ဒီလောက်တောင်မှရှိနေပြီကိုတီလာတွေကိုဝမ်းသာပြီးပီတိရေးပြေးပြီးတော့အချိန်ချင်းထက်ထက်စင်ကျင်တဲ့နှလုံးသွင်းနေပွားတယ်ဆိုရင်တီလာလုံးတတိပေါ်ရှင်ရပြီနော်ဟုတ်ကဲ့ဒါဆိုရင်ဆီယမဒီခိတခဏ9မိနစ်လောက်နားကျင်ပါလေအကြောင်းမို့လို့ဆီယမဒေါ်နယ်နိုင်မော် ਨੇ အခုပေါ့နော်ဓမ္မမိတ်ဆွေတို့ကနေပြီးတော့မှအနုတ္တိ10ပါအစရှိသူတို့ကိုလည်းဆက်ပြီးတော့ပါဠိမြန်မာလေးတွေဖတ်ထားပါအကယ်၍ဆီယမမလာသေးဘူးဆိုရင်ဒီဘက်ကစာမျက်နှာ93ကအပ္ပမညာ4ပါပေါ့နော်အဲ့ဒါလေးကိုလည်းဆက်လဲပြီးတော့မှအတူတူပူဇော်ထားပေးပါရှင်ကိတ္တခဏခွင့်ပြုပေးပါနော်ဒီမှာမိစေများဆာမျက်နှာ90နှစ်ကဆရာမကြီးတင်ထားတဲ့အနုတ္တိ10ပါးကိုကျွန်မနဲ့အတူတူပူဇော်ရအောင်ပါရှင်။အနုတ္တိ10ပါးအဖန်ဖန်အထက်ထက်မပြတ်အောင်မေ့စင်ခြင်းမူတရားသတိစေတသိက်။တိဗုဒ္ဓနုတ္တိဘုရားရှင်ဤပုံတရံတော်ဘုရားဂုဏ်တော်များကိုအဖန်ဖန်ထက်ထက်မပြတ်အောင်မေ့စင်ခြင်းမူ။နှင်းဓမ္မနုတ္တိပရိကတ်တရားတော်နှင့်တကွာမက်ဖို့နိဗ္ဗာန်တရားတော်များကိုဘုရားတော်များ၏ဂုဏ်တော်များကိုအပမံထက်ထက်မပြတ်အောင်မေ့စင်ခြင်းမူတန်ခါနုတ်တရီအရိယာတန်ခါတော်များ၏ဂုဏ်တော်ကိုအပမံထက်ထက်မပြတ်အောင်မေ့စင်ခြင်းမူသီလနုတ်တရီမိမိသီလမကျိုးမပေါင်းမပြတ်မချားသောဂုဏ်ကိုအပမံထက်ထက်မပြတ်အောင်မေ့စင်ခြင်းမူစာဂနုတ်တရီမိမိ၏စွန်ကြဲပေးကံလူရန်သည်ဒါနသည်ပကာသနာမပဲ့ရရရောရောတန်ရှင်းစင်ကြဲသောဂုံကိုအဖမံအထက်ထက်မပြတ်အောင်မေ့စင်ခြင်းမူဒေဝတာနုတ်တရီကုသိုလ်ရှင်တို့နတ်ဗြမာဖြစ်ကြ၏ဟုနတ်ဗြမာတို့ကိုတတေပြု၍နတ်ဗြမာတို့၏တတ္တာဆသောဂုံနှင့်တူသောမိမိ၏တတ္တာဆသောဂုံကိုအဖမံအထက်ထက်မပြတ်အောင်မေ့စင်ခြင်းမူတတ္တာတိလတုဒ္ဒစာကပညာဟိရိဩတ္တပပူသောသူတော်ကောင်းတရား9ပါးဥပတမနုတ်တရီနိဗ္ဗာန်ဤအငြိမ့်ဤကိုစိုးရင်တော့ကကင်းဝေးဘုံကိုအာယုံပြုကဖမံအထက်ထက်မပြတ်အောင်မေ့စင်ခြင်းမူမရဏနုတ်တရီတေယချင်းတရားကိုတတိတံဝေကရ၍တွေးတော့ကအဖမံအထက်ထက်မပြတ်အောင်မေ့စင်ခြင်းမူကာယကရာတတိဇပင်စသည့်32ပါးသောကုဋ္ဌတာအပေါင်းတို့ကိုမြင့်ထင်းမြင်အောင်အဖမံအထက်ထက်မပြတ်အောင်မေ့စင်ခြင်းမူအနာပါနာတတိဝင်လေထွက်လေထွက်လေဝင်လေကိုထင်းမြင်အောင်အယုံပြုကအဖမံထက်ထက်မပြတ်အောင်မေ့စင်ခြင်းမူအရာသည်အနုတ္တရီ10ပါးပါဥစာမျက်နှာ3ရဲ့ညာဘက်ကစာမျက်နှာ93ရဲ့ညာဘက်ကော်လံလေးမှာ4အပ္ပမညာ4ပါးဆိုတာလေးကိုပူဇော်ကြရအောင်ပါရှင်ဗမညာ4ပါးအယက်ဒေတာအပြင်၎င်းတတဝါတို့အရေးအတွက်အပြင်၎င်းဤ၍ဤများဟုအတိုင်းအရှိအမာနမထာမခွဲခြားပဲဒုက္ခိတဒုက္ခိတတတဝပညာအားလုံးအပေါ်ပြန့်နှံ့အောင်အာယုံပြု၍ဖြစ်တတ်သောသဘောဖြစ်တတ်သောတရားနမတိမေတ္တာဒုက္ခိတဒုက္ခိတတတဝပညာကိုအာယုံပြု၍ကောင်းစီလိုခြင်းချစ်ခင်မေတ္တာအကျိုးစီးပွားကိုလိုလားတောင်းတခြင်းသဘောအတောတာစေတသိက်နှင့်ကရုဏာဒုက္ခိတတတဝပညာကိုအာယုံပြု၍တနာကျင်နာခြင်းသဘောကရုဏာစေတသိက်သုံးမုရိဒာဒုက္ခိတတတဝပညာကိုအာယုံပြု၍ဝန္တာအာရခြင်းသဘောမုရိဒာစေတသိက်လေးဥပေက္ခာ
ทุกขิตาทุกขิตาตัตวะปัญญาอาโลกันอาลโยสวาผิดณีจาติโกอายุงปิ่วล้วยลิลุชูจินตะปอตัตตระมิสัตตระเสตเตวันแลเมเมตนาแลเมตนาเมตตาแลเมทาเวตินติอาชูบวาตัดชินตะปอဓမ္မမိတ်ဆွေများဓမ္မမိတ်ဆွေများစာမျက်နှာ64ပါရှင်ဓမ္မဝိဟာရမေတ္တာကရုဏာမုဒိတာဥပေက္ခတဘာဝဖြင့်နေခြင်းသည်ဓမ္မတို့နှင့်နေခြင်းဖြင့်တူသောကြောင့်သို့မဟုတ်ညတ်သောကျင့်သုံးအပ်သောတရားဖြစ်သောကြောင့်ဓမ္မဝိဟာရဟုခေါ်သည်ယမဆိုတရားမေတ္တာစသည်ပွားလျင်တတဝါတို့၏အပေါ်၆၆တွေးတွေးမဟုတ်ပဲဆူဆူပြေပြေရှိခြင်းကြောင့်ယမဆိုတရားဟုခေါ်သည်မမေးဆွေများအရာသည်အပမညာ၄ပါးဖြစ်ပါတယ်မမေးဆွေများဒီစာမျက်နှာ64အနုတ္တိ10ပါးကိုတစ်ခေါက်ပြန်သွားပြီးတော့ကျွန်မတို့ပူဇော်ကြည့်ပါမယ်ရှင်အနုတ္တိ10ပါးအဖမံအထက်တက်မပြတ်အောင်မေးစင်ကျင်မှုတရားသတိစေတသိက်တေဗုဒ္ဓနုတ္တိဘုရားရှင်ဤပုံတရံတော်ဘုရားကုံတော်များကိုအဖမံအထက်တက်မပြတ်အောင်မေးစင်ကျင်မှုနှင်းဓမ္မနုတ္တိဤရကတရားတော်များနှင့်တကားမဂ်ဖို့နိဗ္ဗာန်တရားတော်များဤကုံတော်များကိုအဖမံအထက်တက်မပြတ်အောင်မေးစင်ကျင်မှု3. တန်ဃာနုတ်တေရီတန်ဃာနုတ်တေရီအရိယာတန်ဃာတော်များ၏ဂုံတော်ကိုအဖမ်းမှန်အထက်ထက်မပြတ်အောင်မေ့ဆင်ခြင်းမူ 4. သီလာနုတ်တေရီမိမိသီလမကျိုးမပေါင်းမပြောင်မကြားသောဂုံကိုအဖမ်းမှန်အထက်ထက်မပြတ်အောင်မေ့ဆင်ခြင်းမူ 5. ဇာဃာနုတ်တေရီမိမိ၏စွန်ကြဲပေးကမ်းလူရန်သမျှဒါနသည်ပကာတနမပဲ့ရဲ့ရဲ့ရောရောတန်ရှင်းစင်ကြဲသောဂုံကိုအဖမှန်တက်တက်မပြတ်အောင်မေ့စင်ခြင်းမူ6ဒေဝတာနုတ်တေရီကုသိုလ်ရှင်တို့နတ်ပြမဖြစ်ကြ၏ဟုနတ်ပြမတို့ကိုတက်တည်ပြု၍နတ်ပြမတို့၏တတ္တာစသောဂုံနှင့်တူသောမိမိ၏တတ္တာစသောဂုံကိုအဖမှန်တက်တက်မပြတ်အောင်မေ့စင်ခြင်းမူတတ္တာသီလတုတ္တစာကာပညာဣရိဩတပဟုသောသူတော်ကောင်းတရားခန္ဓာပါ။ခொနေဥပတမနုတ်တရီနိဗ္ဗာန်၏ငြိမ်းဘုံစိုးရိမ်သောကကင်းဝေးဘုံကိုအာယုံပြုကာပမှန်ထက်ထက်မပြတ်အောင်မေ့ဆင်ခြင်းမူ။ရှင်းမရဏနုတ်တရီတရားချင်းတရားကိုသတိတံဝေကရာ၍တိတော့ကာအပမှန်ထက်ထက်မပြတ်အောင်မေ့ဆင်ခြင်းမူ။ကိုကာယကရာတတိဇဗင်စသည့်32ပါးသောကောဋ္ဌတအပေါင်းတို့ကိုချီးမြှင့်အောင်အဖမှန်တက်တက်မပြတ်အောင်မေ့ဆင်ခြင်းမူ30အနာပါနာတတိဝင်ထွက်လေဝင်လေကိုချီးမြှင့်အောင်အာယုံပြု၍အဖမှန်တက်တက်မပြတ်အောင်မေ့ဆင်ခြင်းမူအရာသည်အနုဒ္ဓရိ10ပါးမမေ့စီများအပမညာ၄ပါးလေးကိုဆက်ပြီးတော့ကျမနဲ့အတူပူဇော်ပေးပါအောင်เนาะပူဇော်ပါမယ်စာမျက်နှာ63မှာအပမညာ၄ပါးပါအယက်ဒေတာအဖြင့်၎င်းတတဝအရေးအတွက်အဖြင့်၎င်းဤ၍ဤများဟုအတိုင်းရှိပမာဏမထာမခွဲခြားပေသုခိတာဒုက္ခိတာတတဝပညာအလုံးအပေါ်ပြန့်နှံ့အောင်အာယုံပြု၍ဖြစ်တတ်သောတရားဒီမေတ္တာဒုက္ခိတာဒုက္ခိတာတတ္တဝပညာကိုအာယုံပြု၍ကောင်းစေလိုခြင်းချစ်ခင်မြတ်တို့အကျိုးစီးပွားကိုလိုလားတောင်းတခြင်းတဘောအဒေါသစေတသိက်နေကရုဏာဒုက္ခိတာတတ္တဝပညာကိုအာယုံပြု၍အနာကျင်နာခြင်းတဘောကရုဏာစေတသိက်သုံးဝိရိတာဒုက္ခိတာတတ္တဝပညာကိုအာယုံပြု၍ဝမ်းမြောက်အားရခြင်းတဘောမုရိတာစေတသိက်၄ဥပေက္ခဒုက္ခိတာဒုက္ခိတာတတ္တဝပညာအားလုံးကံအားလျော်စွာဖြစ်နေကြသည်ကိုအာယုံပြု၍လွတ်လွတ်ချူခြင်းတဘောတတ္တမစ္ဆတတာစေတသိက်
ဝမ်းလည်းမမြောက်တနာလည်းမတနာမေတ္တာလည်းမထားပဲတင့်တင့်အောင်ရှုပွားတက်ခြင်းသဘောဗမေစီများစာမျက်နှာ64လေးကိုရောက်သွားပါပြီရှင်ဓမ္မဝိဟာရမေတ္တာကရုဏာမုရိဒာဥပေက္ခာတဘာဝဖြင့်နေခြင်းသည်ဓမ္မတို့နေခြင်းနှင့်တူသောကြောင့်သို့မဟုတ်မြတ်သောကျင့်သုံးအပ်သည့်တရားဖြစ်သောကြောင့်ဓမ္မဝိဟာရဟုခေါ်ပါသည်ယမေဆိုတရားမေတ္တာစသည်ပွားလျှင်တတဝါတို့အပေါ်၌ချောက်ချောက်သွေးသွေးမဟုတ်ပဲစူစူပြပြရှိခြင်းကြောင့်ယမေဆိုတရားဟုခေါ်ပါသည်ဓမ္မမိတ်ဆွေများအဲ့ဒီဟာသည်အပ္ပမညာလေးဆီယမအတန်ပြောက်သွားအတန်မကြတော့ပါဘူးဆီယမမြူးဖြစ်သွားတယ်ဆီယမမြူးဖြစ်သွားပါတယ်ဟုတ်ကဲ့ပါရှင်ဓမ္မမိတ်ဆွေများအဲ့ဒီအခုပူဇော်ခဲ့တဲ့၄ပါးသည်အပ္ပမညာ၄ပါးဖြစ်ပါတယ်ရှင်ဓမ္မမိတ်ဆွေများနှုတ်တိ၁၀ပါးလည်းပူဇော်ပြီးပြီအပ္ပမညာ၄ပါးလည်းပူဇော်ပြီးပြီဆီယမကြီးရောက်ရှိလာပါပြီရှင်မမေစီတင်နေတာတင်နေတယ်များအားလုံးမင်္ဂလာပါရှင်မင်္ဂလာပါဆရာโอเคမမေစီများရှင်ဒါဆိုရင်ဆရာမတို့တင်ကန်းစာလေးဆက်ပြီးတော့တင်ပြီးယူကြမှာเนาะဆက်စောကဆရာမတင်နေတာပါပါလဲရှင်အနုတ္တိ10ပါโอเคအနုတ္တိ10ပါရဲ့ပါဠိလိုနာမည်လေးတွေကြီးပဲတစ်ခေါက်တူတူပူဇော်ကြည်ကြရအောင်ဘုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိသီလနုတ္တိစာဃာနုတ္တိဒေဝတာနုတ္တိဥပဒမနုတ္တိမရဏနုတ္တိကာယကတာတ္တိအာနာပါနတ္တိဆိုပြီးတော့ဘယ်နှပါးရှိပါလဲ10ပါโอเค10ပါးထဲမှာပို့ချပြီးတာကတော့စုစုပေါင်း4ပါးဖြစ်ပါတယ်ဘုရားပြီးတဲ့၄ပါးနာမည်ပြောပြရပါဘုဒ္ဓနုတ္တိဓမ္မနုတ္တိသံဃာနုတ္တိသီလနုတ္တိဆရာမမေးပါမယ်ဘုရားရှင်ရဲ့ဂုဏ်တော်တွေကိုအကျဉ်းချင်းဖတ်ဖတ်အကျဉ်းချင်းဖန်ဖန်စင်ချင်းအောင့်မိတ်ပွားများတာပါနုတ္တိပါလေဘုဒ္ဓနုတ္တိဟုတ်ကဲ့မိမိဆောင်ထိန်အပ်တဲ့သီလအစရှိသည်တို့ကိုအကျဉ်းချင်းဖန်ဖန်အောင့်မိတ်တတိယပွားများတာပါနုတ္တိပါလေသီလနုတ္တိဟုတ်ကဲ့မြတ်စွာဘုရားရှင်ဟောကြားထားတဲ့တရားဓမ္မတော်တွေကိုပူဇော်ခြင်းနောက်တစ်ခါကြားလို့ရှိရင်တရားဓမ္မတော်တွေကိုအကျဉ်းချင်းဖန်ဖန်ရွတ်ဖတ်ခြင်းနောက်တစ်ခါကြားလို့ရှိရင်ဓမ္မမိတ်ဆွေများတရားဂုဏ်တော်တွေပေါ့နော်အစရှိသည်တို့ကိုပူဇော်ခြင်းအဲ့ဒါကိုအကျဉ်းချင်းဖန်ဖန်လုပ်ပြီဆိုပါလို့ခေါ်ပါလေဓမ္မနုတ္တိမှတ်မှတ်ရရှင်ကျေးဇူးကြီးမားတဲ့တန်ခါတော်အရှင်သူမြတ်တည်းရဲ့ဂုဏ်တွေကိုအောက်မေ့ပြီးတန်ခါဂုဏ်တော်တွေကိုပူဇော်ခြင်းနှလုံးသွင်းခြင်းအကျဉ်းချင်းဖတ်ဖတ်ကျင့်ကျင့်ဖန်ဖန်ပွားများအထုတ်ခြင်းကိုပါလို့ခေါ်ပါလေဒီအံကာနှုတ်တက်ဒီဒီတိရပြီနော်ဒီမမစင်များဟုတ်ကဲ့ဒီတိရပြီဆိုရင်ခုဆ iam ဆက်လက်ပို့ချက်မှာတော့နံပါတ်5စာကာနှုတ်တက်ဒီဖြစ်ပါလေရှင်စာကာနှုတ်တက်ဒီကိုအားလုံးပူဇော်ပေးပါနော်စာကာနှုတ်တက်ဒီမိမိဤစွန်ကျဲပေးကံလှူဒါန်းသမျှဒါနသည်ပပာတနာမဖတ်ရဲရော်ရော်တန်ရှင်စင်ကျဲသောဂုံကိုဖန်ဖန်ထက်ထက်ပြအောင်လေးစင်ကျင်မှုဟုတ်ကဲ့သူကရေးထားတယ်နော်မိမိရင်စွန့်ကျဲပေးကံလှူဒန်းသမျှဒါနသည်တဲ့ပကာတနမဖက်ရဲ့ရဲ့ရော်ရော်တန်ရှင်းစင်ကျဲသောဂုံကိုအောင်မေ့မှစာကနှုတ်တိပို့ပြီးပီတတယ်လို့ပြောပါတယ်ဗမီစင်များရေတခါတည်းရန်လှူတယ်တန်းတယ်ပေးတယ်ကံတယ်ဆိုတဲ့နေရာမှာလေဗမီစင်များလိုက်ဆိုပါရှင်ကုလစာရကုလစာရဘယဘယနာဘလာဘတက္ကာယတကာယတိလောကတိလောကအဲ့ဒီ၅မျိုးနဲ့နှွယ်ပြီးတော့မှလူတန်းပေးကမ်းတာမျိုးတွေရှိတတ်တယ်တဲ့အဲလိုက်ဆိုပါကုလစာရဆိုဒီမှာကုလစာရဆိုဒီမှာမိယောဖလာထုံတန်းစင်လာရလူတန်းချင်းမိယောဖလာဆုံးလာစင်လာရလူတန်းချင်းမိဘကဗုဒ္ဓဘာသာမဟုတ်လို့ကိုယ်တည်းဗုဒ္ဓဘာသာမိဘကသီလရှင်ဖုန်းကြီးအစရှိတီတို့ကိုလှူတာတွေ့လို့ကိုယ်ကလိုက်ပြီးတော့လှူလိုက်တယ်။ဒါပေမဲ့ယရနာ၃ပါးရဲ့ဂုဏ်ကျေးဇူးတွေကံကံရဲ့အကျိုးတွေကိုထဲထဲဝင်ဝင်တည်တည်ချာချာသိမြင်ခြင်းမရှိဘူးဆိုရင်ထုံတန်းဆင်လာရလှူတာမဟုတ်ဘာလို့ခေါ်ပါလဲ။ကုလစာရဟုတ်ပြီနော်ဒီမမစင်မြ။အဲ့ဆိုပါအောင်ရှင်ဘယ။ဘယ။ဘေးကိုကြောက်ရွံ့လှူဒန်းခြင်း။ဘေးကိုကြောက်ရွံ့လှူဒန်းခြင်း။ကိုယ်မှာဖြစ်ပေါ်လာမယ့်ဘေးအမျိုးမျိုး
လက်ရှိဘဝမှာကြုံတွေ့နိုင်တဲ့ဘေးတဏှာမှာကြုံတွေ့နိုင်တဲ့ဘေးအမျိုးမျိုးကိုဒီဘေးတွေမဖြစ်ပါစေနဲ့တော့ဒီဘေးတွေမိမိဘေးနာမိမိရဲ့အနာကနေအဲ့ဒါကင်းပြောက်ပါစေဆိုတဲ့သဘောမျိုးနဲ့လှူဒန်းနေဆိုလို့ရှိရင်အဲ့ဒါဘေးကိုကြောက်ရွံ့တက်တက်နဲ့လှူဒန်းလိုက်တာမဟုတ်လို့ဘယကုသိုလ်လို့ခေါ်တဲ့โอเคไลฟ์สดပါအောင်ရှင်ลาบลาบဥစ္စာပစ္စည်းလက်လာဘကိုမျောကို၍လှူဒန်းတော်ကုသိုလ်ဥစ္စာပစ္စည်းလက်လာဘကိုမျောကို၍လှူဒန်းတော်ကုသိုလ်ဘာမင်းရှင်များထောင်မြင်လို့ရာစွန့်နေဆိုတာမျိုးကြားဘူးတယ်เนาะဘာမင်းရှင်များအဲ့တော့နောက်ထပ်ရလာမယ်ဟဲ့လားညာပြစွာသောပစ္စည်းအတွက်အခုဒီလိုမျိုးစွန့်လို့လှူဒန်းတာမျိုးတွေလည်းရှိတတ်ပါတယ်ရှင်တခါတည်းရန်ကြရင်လည်းလှူဒန်းရင်းနဲ့ပဲဟုတ်လားစီစဉ်ဥစ္စာတွေပုံများကြွယ်ဝချမ်းသာပြရစေတထေးတကြွယ်ကြီးပရိသေမင်းဧကရမင်းတွေဖြစ်ပြရစေအဲ့လိုမျိုးကိုလိုချင်တာတွေအများကြီးကိုရည်မှန်းရင်းနဲ့အဲ့လိုမျိုးစွန့်လို့လှူဒန်းလိုက်တဲ့အခါမှာလည်းလျော်လာမဲ့လက်လာပါရာထူးကုန်တဲ့စီစဉ်ကိုမျောကိုမိတာမဟုတ်လို့အဲ့ဒါကိုဘာလိုမျိုးလို့ခေါ်လဲဆိုရင်လာဘကုသိုလ်လို့ခေါ်ပါတယ်ရှင်နောက်တစ်ခုလိုက်ဆိုပါအောင်ရှင်တက္ကာယတက္ကာယအလင်းအမြတ်ပြုမှုကိုမျောကိုရည်လှူဒန်းတော်ကုသိုလ်အလင်းအမြတ်ပြုမှုကိုမျောမယ်ပြုလုပ်တော်ကုသိုလ်โอเคငါကိုဟဲ့လားလူရှင်ကြီးစေတနာရှင်ကြီးကုသိုလ်ရှင်ကြီးဆိုပြီးလေးစားအောင်နောက်ပြီးတော့ပူဇော်အောင်မျက်နှာအောင်ဆိုတဲ့သဘောမျိုးနဲ့လုပ်ကြတာမျိုးကိုပြောတာပါโอเคအဲ့တော့တက္ကရာလို့ခေါ်တယ်ရှင်နောက်တစ်ခုလိုက်ဆိုပါအောင်ရှင်တိလောကတိလောကခင်ပေါ်ကြောကြားမှုကိုမျောကိုရပြုတ်လောက်တော့ကုသိုလ်ခင်ပေါ်ကြောကြားမှုကိုမျောကိုရပြုတ်လောက်တော့ကုသိုလ်โอเคဒီမှာမြင်ရှင်မိမိဒီလိုမျိုးလှူဒန်းလိုက်တဲ့ဆိုရင်ခင်ပေါ်မှာပဲကြောကြားမှာပဲနာမည်ကြီးမှာပဲတောက်ပမှာပဲအစရှိတီလို့ကိုအဲ့လားဖြစ်စေလို့လို့သဘောမျိုးနဲ့လှူဒန်းလိုက်တာမျိုးတွေလည်းရှိပါတယ်အဲ့ဒါကိုတော့တိလောကလို့ခေါ်ပါတယ်ဒီမှာမြင်ရှင်များရင်ဆရာမခုပြောတဲ့အဲ့လားကုလစာရဗေယလာဘတက္ကရာတိလောကအဲ့ဒီ၅မျိုးနဲ့မိမိဟာလှူမိတမ်းမိပေးမိကမ်းမိတယ်ဆိုရင်အခုသူပြောတဲ့စာကနှုတ်တိလုတ်ဖို့ရပေါ့နော်ဟဲ့လားနည်းနည်းဘယ်လိုမျိုးလဲဆိုတော့သူပြောတဲ့ပုံစံမျိုးတော့တိတ်ပြီးတော့အကျုံးမဝင်ဘူးဖြစ်နေတာပေါ့သူကလေမိမိရဲ့စွန့်ချက်ပေးကမ်းတူတယ်သမယဒါနသည်တဲ့ပကတနမဖက်ရရရော်ရော်တန့်ရှင်းစင်ကြယ်တဲ့ဂုံအဲ့ဒါကိုအောက်မိမှအဲ့ဒါကိုပွားများမှအဲ့ဒါကိုခဏခဏနှလုံးသွင်းမှသာလေစာကနုတ်တိပိပိတတကုသိုလ်စစ်စစ်ဖြစ်ပါတယ်တဲ့ဆရာမတို့တပါးမဆွေလို့ရဘဝမှာတခါတရံတည်၍တခါတရံမတည်၍အဲ့တော့ပြုမိတဲ့ကုသိုလ်တွေအမျိုးမျိုးမှပုံစံတွေအမျိုးမျိုးဖြစ်တတ်တာမို့အကယ်၍များမိမိသည်စာကနုတ်တိကိုပွားများဆင်ခြင်းနဲ့ဆိုရင်စေတနာတန့်တန့်လေးနဲ့ရန်ရှင်ပြီးတော့မှလုံမိတဲ့ကုသိုလ်မျိုးကိုအာယုံပြုပြီးပွားရင်ပုံပြီးတော့အကျိုးကြီးပါတယ်တဲ့ဟုတ်ပြီနော်စေတနာတန်တန်ဘလို့မျှော်ကိုမှုမှမပါပဲအဲ့လားအလှခံပုံကိုယ်ကြီးချမ်းသာပါစေပြည့်စုံပါစေအစဉ်ပြေပါစေဆင်းရဲကလွတ်မြောက်ပါစေဆိုတဲ့သဘောမျိုးနဲ့လှူဒန်းလိုက်တာမေတ္တာစေတနာလည်းပြည့်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပါစေဆိုတဲ့ဉာဏ်ပညာဉာဏ်ရှင်နာကလည်းအပြည့်တကယ်ယရနာ၃ပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တာအဲ့ဒါလိုမျိုးလေးတွေပေါ့ဓမ္မမင်းစညာရဲ့အဲ့ဒါလိုမျိုးပြည့်ပြည့်စုံစုံနဲ့ဒါကုသိုလ်ကိုပြုထားခဲ့တယ်ဆိုရင်အဲ့ဒါလိုကုသိုလ်မျိုးကိုထပ်ခါထပ်ခါအောင်းမိပါတဲ့တရားကုန်လူတန်းပြီမဲ့၁၀ခါအောင်းမိရင်တစ်ထောင်ကုန်ကုသိုလ်နဲ့တူပါတယ်တဲ့ဟုတ်ကဲ့တစ်ထောင်ကုန်လူတန်းခဲ့ပြီမဲ့၁၀ခါတတိယအောင်းမိရင်အဲ့ဒီမှာပေါ့နော်အသိန်းတန်ကုသိုလ်နဲ့အတူတူပါပဲတဲ့စေသိန်းလူခဲ့တဲ့အခါတရားလောက်အောင်းမိတဲ့သိန်းတရားကုသိုလ်နဲ့အတူတူပါပဲတဲ့အဲ့ဒါလိုတန့်ရှင်းစင်ကြယ်တဲ့ကုသိုလ်မျိုးကိုအောင်းမိပေးပါတဲ့ဓမ္မမင်းစင်တင်တဲ့နာတင်တဲ့လူများကိုဆရာမပြောခဲ့ဘူးတာရှိပါတယ်ဘုသူအကြောင်းလဲဆိုတော့အိန္ဒကနတ္တာအကြောင်းဖြစ်ပါတယ်အင်ကုရနတ္တာနဲ့အိန္ဒကနတ္တာဟောဖျားရှင်ပြီးတမဟောတဲ့နေရာမှာရှေ့ဆုံးကနေရလာဦးပေမဲ့အင်ကုရနတ္တာဒီအနောက်ကိုဆုံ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 ပြီးဖယ်ရတယ်အိန္ဒကနတ္တာကတော့ဖယ်ပေးစရာမလိုခဲ့ဘူးမဟုတ်ဘူးလားရှင်အဲ့တော့အတိတ်ကပြုတ်ခဲ့တဲ့ကုသိုလ်ကိုလည်းကြည်လိုက်ကောင်းတနက်စာသောစေရသာဆွန်လေးကိုယဟန္တာကိုလှူခဲ့တဲ့ကုသိုလ်သူဟာတစ်ခါပဲတစ်ချိန်ပဲဒီကုသိုလ်ပြုတ်ခဲ့ပြီးမဲ့ငါဟာဒီလိုလှူဒန်းလိုက်ရပါလားသူငါကုသိုလ်ဟာစင်ကြယ်လာကြည်လားအဲ့တော့အခုလိုမျိုးအလှခံပုဂ္ဂိုလ်ကောင်းကိုလှူရပါလားထက်ခါထက်ခါစဉ်းစားပြီးထက်ခါထက်ခါဝမ်းမြောက်နေလိုက်တာစာကနုတ်တတိတွေလောက်တာပေါ့အဲ့ဒီကနေပြီးတော့တစ်ကြိမ်လှူတဲ့ကုသိုလ်ကနေ10ကြိမ်အကြိမ်တရာအကြိမ်တစ်ထောင်လှူတဲ့ကုသိုလ်လိုမျိုးအကျိုးကြီးသွားတာရှင့်အဲ့ဒီကနေပြီးတော့မှနှက်ပြီမှဖုံးကန်အချင်ရံအမတန်ကြီးမားတဲ့နှက်သားသွားဖြစ်ရပါတယ်ဒီမှာမိစင်များဒါကြောင့်ဆင်မပြောလို့တာကတန့်ရှင်းစင်ကြယ်တဲ့ဒါနကုသိုလ်ကိုအာယုံပြုပြီးထပ်ခါထပ်ခါပွားများအောင်မိပေးရင်စာကနုတ်တိပို့ပြီးတော့ပြင်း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 ဖြစ်ပါတယ်လို့ဟုတ်ကဲ့ပါရှင့်ဒီမှာမိစင်များနံပါတ်6ကိုပူဇော်ရအောင်
တိဝတ္တနုဒတိကုသိုလ်ရှင်တို့လက်ပြမှာဖြစ်ကြ၏ဟုလက်ပြမှာလိုကိုသဒ္ဒါစသောဂုံနှင့်တူသောမိမိ၏သဒ္ဒါစသောဂုံကိုအဖက်ဖက်အထက်ထက်မပြတ်အောင်မေ့ဆင်ခြင်းဟုသဒ္ဒါသီလသဒ္ဒါစကပညာဟိရိဩတပါဟုသောသူတော်ကောင်းတရားနှစ်ပါးမမိစေတနန္တတနန္တမြတ်ရှင်ဒေဝတာနုဒတိတဲ့ကုသိုလ်ရှင်နေဟာနတ်ပြမဖြစ်ကြတယ်လို့နတ်ပြမတို့ကိုတက်တည်ပြုလိုက်ပါတဲ့အခုနတ်တည်ပြမတွေနတ်ကောင်းပြမကောင်းတွေစီစဉ်အချံရံဤပြည့်စုံပြီးတော့မှဒီလိုတင့်တင့်တက်တက်တက်တန်းရှည်စွာထုံးလင်းစွာပြည့်စုံစွာနေရတာတဲ့ဒီလိုကုသိုလ်တွေလုပ်ခဲ့လို့ပါလားသူတို့ဟာကုသိုလ်ရှင်မလားဆိုပြီးတော့တက်တည်ထားလိုက်ပါတဲ့အဲ့ဒါလို့တက်တည်ထားပြီးတော့မှနတ်ပြမတို့ဤတတ္တာဆသောဂုံနှင့်တူသောမိမိဤတတ္တာဆသောဂုံကိုအောက်မိပါတဲ့အဲ့တော့ကုသိုလ်ရှင်နေနတ်ပြမဖြစ်တဲ့ကုသိုလ်ရှင်နေနတ်ပြမဖြစ်တဲ့ဆိုတာတဲ့နတ်ပြမဖြစ်ကြောင်းတတ္တာတရားနဲ့ပြည့်စုံလို့နတ်ပြမဖြစ်တာအဲငါရဲ့ကုသိုလ်ကလည်းဒီလိုတတ္တတရားတွေနဲ့ပြည့်စုံနေပါလားလို့ကိုယ့်ကိုယ်ကိုစင်ကျင်ပါတကယ်တမ်းကျတော့ကုသိုလ်အရေးအသွေးကိုစင်ကျင်ခိုင်းတာဖြစ်ပါတယ်။နတ်ပြမကိုအာယုံပြုတာဖြင့်ကုသိုလ်အရေးအသွေးကိုစင်ကျင်ခိုင်းတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကုသိုလ်အရေးအသွေးနဲ့ပတ်သက်ပြီးသူကအောက်မှာဆက်ပြီးပြောထားတယ်နော်ဒီမောင်မေဆွေများအဲလိုက်ဆိုပါရှင်တတ္တာတတ္တာတိလတိလသုတသုတစာကစာကပညာပညာဟိရိဟိရိဩတ္တပဩတ္တပဟူသောသူတော်ကောင်းတရားခုနှစ်ပါးသူတော်ကောင်းတရားခုနှစ်ပါးလက်ပြမှာသွားဖြစ်ရတယ်ဆိုတာဒီလိုသူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံလို့လက်ပြမှာဖြစ်တာပါတဲ့ဒါကြောင့်မို့လို့ငါမှလည်းဒီလိုသူတော်ကောင်းတရားခုနှစ်ပါးပြည့်စုံရဲ့လားလို့ဆင်ခြင်ကြည့်ပါတဲ့ကျမမင်းမေတမမေဆွေများဟုတ်ပြီနော်ဖြည့်ကြည့်နော်ရတနာသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်ရင်ဒီခုနှစ်ပါးတည်းရပါလို့ခေါ်ပါလေတတ္တာဟုတ်ပြီနော်မိမိဒီ၅ပါးအစရှိတဲ့သီလတွေလဲဆွဲနေမြဲနေဆိုရင်ပါလို့ခေါ်ပါလေသီလအကြောင်းအမြင်ဘဟုတုတ္တတွေနဲ့ပြည့်စုံနေဆိုပါလို့ခေါ်ပါလေသုတ္တစွန့်ကျဲလေးပေးကန်းလေးလှူဒန်းလေးရှိပါလားလို့ကိုယ့်ကိုယ်ကိုသိမြင်ရင်ပါလေစာကတိတိတိထိုက်တဲ့အထူးထူးပြပြသောတရားတွေမှာတည်တယ်အခုဆိုဓမ္မမိတ်ဆွေတို့တော်တော်တည်လာပြီပဋ္ဌာန်းနေတင်လို့လည်းတည်လာပြီပြီးတော့မှပထမဆင့်ဒုတိယဆင့်တတိယဆင့်နေတင်လို့လည်းအထိုင်အတယောက်တည်နေရလာပြီဆက်တင်အောင်ဆက်ပြီးတည်စီရည်များကြီးပဲအမှန်တိုင်းနေတည်လာပြီအကြောင်းကျိုးကောင်းဆုံးနေတေချာခွဲခြားလာတက်လာပြီအဲ့ဒါဘာနဲ့ပြည့်စုံလာတာလဲပညာမကောင်းမှုဒုစရိုက်တွေပြုဝါမှာရှက်တယ်မကောင်းမှုဒုစရိုက်တွေပြုတိုင်းအပယ်လေးပါးကိုရောက်နိုင်တဲ့ဆင်းရဲဒုက္ခကြုံနိုင်တယ်ဆိုတာသိပြီးတော့မှကြောက်တယ်မကောင်းမှုဒုစရိုက်ပြုရမှာရှက်တာကြောက်တာကိုဘာလို့ခေါ်လဲဟိရိဩတ္တပါရပြီနော်အဲ့ဒီကုံနေနဲ့ကိုယ့်ကိုယ်ကိုပြည့်မပြည့်ဆင်ခြင်ကြည့်လိုက်ပါအကယ်၍ပြည့်နေတယ်ဆိုရင်ဟဲ့ငါမှဒီလိုကုံနေနဲ့ပြည့်စုံတာဗလားဒီလိုကုံနေဆိုတာအခုနက်ပြီမှရောက်နေတဲ့နက်တွေမြမပုံမှာရှိတဲ့မြမတွေဒီလိုကုံနေနဲ့ပြည့်စုံလို့ဒီဘုံဘဝမှာဒီလိုချမ်းသာမှုရှိနေပါလားငါလည်းဒီလိုပြည့်စုံနေသူပါလားလို့နက်မြမတွေကိုတက်ပေထားရမှာရှင့်ရပြီနော်ဟုတ်ကဲ့အဲ့ဒါကိုဘာလို့ခေါ်လဲဒေဝတာနုဒတိဟုတ်ပြီနော်ဒေဝတာနုဒတိဆိုတော့နတ်တွေကိုပဲအာယုံပြုပြီးတော့အဖန်ဖန်ထက်ထက်နတ်သားလားနတ်သမီးလားနတ်တန်လားနတ်သမီးလားအဲ့လိုမျိုးပွားခိုင်းတာမဟုတ်ပါဘူးအခုဆရာမပြောတဲ့အရေးအချင်းကိုပွားများခိုင်းတာဖြစ်ပါတယ်ဗမင်းစင်များရဲ့တတိယကလေးတစ်ခုပြောပြရစီရောတုပ္ပဗုဒ္ဓဆိုတဲ့လူမျိုးကြီးပေါ့တရားရှင်တရားဟောတဲ့နေရာနာကိုရောက်လာပါတယ်တရားရှင်ဟာပရိသတ်ကိုတရားဟောနေတာကနေပြီးတော့မှနောက်မှရောက်လာတဲ့တုပ္ပဗုဒ္ဓလူမျိုးကြီးကိုလည်းတွေ့ရောသူရဲ့အတိတ်ကပါလာတဲ့ပါရမီကုသိုလ်ကံနေနဲ့အခုတရားကိုသာစူးစိုက်နေမယ်ဆိုရင်အရိယာမျက်ဖို့ရနိုင်တာမို့တရားရှင်ဒီပရိသတ်ကိုမူလဟောနေကြတရားကနေပြောင်းပြီးတော့တုပ္ပဗုဒ္ဓရဲ့အတိတ်ကပါလာတဲ့ပါရမီကုသိုလ်ဉာဏ်နဲ့တင့်လျော်လျောက်ပတ်တဲ့တရားကိုဟောပါတဲ့တရားရှင်ဒီတရားဟောတာတိတ်ပြီးကျွမ်းကျင်ပိုင်နိုင်လုံးလှတာမို့လို့ကျန်တဲ့သူတွေဒီအခြားစကားအခြားတရားကိုပြောင်းပြီးဟောတယ်ဆိုတာလုံးဝမသိဘဲနဲ့မူလတရားကိုပဲဟောတယ်ထင်ပြီးတော့နာယူကြပါတယ်တုပ္ပဗုဒ္ဓကတော့နောက်မှရောက်လာတဲ့သူဖြစ်ပေမဲ့ဟောလိုက်တဲ့တရားဒီအဲ့ဒီမှာပေါ့နော်သူ့ရဲ့အစ္ဆာတရားဝါဒနာဆိုင်ရာလည်းကန့်ကြီးသူကလည်းအဲ့ဒီတရားကိုတလုံးမှမလွတ်စေဘဲတေတေချာချာဆူဆိုင်နာယူလိုက်တာပါရမီပြည့်တဲ့တုပ္ပဗုဒ္ဓလူလူကြီးသည်သောတပန်ရိယာဖြစ်သွားပါရောတဲ့
သူရထားတဲ့တရားဟာတိတ်ပြီးကောင်းလွန်လာတာမဟုတ်လို့တရားရှင်ကိုရှောက်ချင်နေဒါပေမဲ့ तू ကလူလူကြီးလေတကောလုံးလူနေတာဝဲနေတာဒါတီးတော့ပရိသတ်တွေကြားထဲမှာဘုရားရှင်နာကိုမကတ်ရဲဘူးဘုရားရှင်ကြောင်းကိုပြန်မှာပဲဘုရားရှင်နောက်ကနေလိုက်သွားမယ်ပြီးရင်ဘုရားရှင်ကိုသူရထားတဲ့တရားကိုရှောက်မယ်ဆိုပြီးဘုရားရှင်ကြောင်းတော်ကိုပြန်ကြွတဲ့အချိန်မှာအဲ့ဒီမှာအနောက်ကနေလိုက်သွားပါတယ်တရားမင်းကြီးကသိပါတယ်သောပဗုဒ္ဓပုထုဇဉ်ကနေသောတာပန်ဖြစ်သွားပြီဆိုတော့ငါစမ်းတက်အောင်မှပဲဆိုပြီးသောပဗုဒ္ဓရဲ့ရှေ့ကနေဘွားကနေပေါ်လာတယ်တရားမင်းပုံစံနဲ့ပဲရှင်သောပဗုဒ္ဓအမလီတကူလုံးကလည်းနူနေဝဲနေလိုက်တာအရေးတရားလည်းတွှဲွှဲနဲ့တင်ဟာဒါအပြင်စားစရာမရှိတောက်စရာမရှိဟိုနားမှာတောင်းစားလိုက်ဒီနားမှာတောင်းစားလိုက်တင့်ဘဝဟာဆိုးသွားလိုက်တာကဲသောပဗုဒ္ဓရဲ့ငါခိုင်းတဲ့အတိုင်းလုပ်တင့်ကိုနူနာတွေပြောက်အောင်လဲလုပ်ပေးမယ်အသက်လုံးစားစရာရှင်ဝေရဏတွေလည်းပြီးမယ်ဆိုပြီးတော့ပြောပါတယ်သုဘဗုဒ္ဓကပြောပါသင်ပါကိုခိုင်းပါလေဆိုတော့တရားကိုဖျားမဟုတ်ဘူးလို့ပြောတရားကိုလည်းတရားမဟုတ်ဘူးလို့ပြောတန်ခါကိုလည်းတန်ခါမဟုတ်ဘူးလို့ပြောဖျားတရားတန်ခါကိုမယုံကြည်ဘူးမကိုးကွယ်ဘူးမစည်းကပ်ဘူးလို့ပြောအဲ့ဒီစကားကိုပြောမယ်ဆိုရင်နူနာတွေလည်းပြောက်ပြီးတော့စီးစိမ်ချမ်းသာလည်းပြီးမယ်လို့ပြောတော့သူကနေပြန်ပြီးတော့နေလိုက်တယ်နတ်မန်းတော့တည်တယ်ဒါပေမဲ့ဘလို့နတ်မန်းတော့မတည်ဘူးပေါ့နော်သင်ဟာဘသူလဲငါ့ကိုတေချာပြောပါဦးနဲ့ပြန်ပြီးတော့အဲ့ဒီမှာတရားမင်းကြီးကငါဟာတာဝရင်တာပုံပြားကတရားမင်းနေလို့ပြန်လဲပြောရောဟဲသင်ကတရားမင်းလို့လဲပြောသေးတယ်အင်မတန်မိုက်ကန်းတဲ့စကားကိုလာပြီးတော့ငါ့ကိုပြောခိုင်းနေပါလားဟဲ့နော်ငါ့ကိုဖျားမဟုတ်ဘူးတရားမဟုတ်ဘူးတန်ခါမဟုတ်ဘူးယရနာ၃ပါးဟာအစ်စ်မှန်မဟုတ်ဘူးလို့ပြောခိုင်းနေဟုတ်တလားတော်တော်မိုက်ကန်းတာပဲဟွန်းတင်ကမြန်ကားကိုဒါအပြင်လူလူကြီးလေးဆင်းရဲတလေနွမ်းပါတလေနဲ့အေးလူတာတော့ဟုတ်တယ်ဒါပေမဲ့ငါဟာလူဆင်းရဲလူမွဲမဟုတ်ဘူးငါဟာလူချမ်းသာဆိုတာသိမသိဘူးလားဘုရားရှင်ဟောထားတယ်လေသူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံတဲ့သူကိုလူချမ်းသာလို့ပြောထားတယ်အခုငါမှသူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံတာမို့ငါဟာလူချမ်းသာဒါကြောင့်တင်ငါကိုလူစင်းရဲ့လူမွဲလို့မပြောနဲ့အခုချက်ချင်းငါရှေ့ရထွက်သွားဆိုပြီးသူကရဲရဲဝံ့ဝံ့လက်ညှိုးငေါငေါတို့ပြီးတရားမင်းကိုနှင်လွတ်တဲ့အဲ့တော့တရားမင်းကြီးကချက်ချင်းပဲပြောက်ွယ်သွားပါလေပြောက်ွယ်သွားပြီးတော့ဘုရားရှင်ရဲ့ကျောင်းတော်ကိုအရင်ရောက်နေပြီဘုရားရှင်နဲ့ဘုရားရှင်ထံကိုသူကလျှောက်ပါတယ်သူနဲ့သုဘဗုဒ္ဓလူလူကြီးပြောတဲ့စကားကိုလျှောက်တင်ပါတယ်ဓမ္မမင်းစင်များရှင်ဆရာမမင်းကြီးပြစီသုဘဗုဒ္ဓကသူလူမွဲလူစင်းရဲ့မဟုတ်ဘူးတဲ့သူဟာသူတော်ကောင်းဥစ္စာခုနှစ်ဖြာနဲ့ပြည့်စုံတဲ့လူချမ်းသာတဲ့။ဒါဖြစ်ရင်သူပြည့်စုံတဲ့သူတော်ကောင်းဥစ္စာခုနှစ်ဖြာဆရာမကိုပြောပြရပါ။တဒ္ဒသီလသုတ္တသာဂတိယသီလအဲ့ဒီခုနှစ်ပါးနဲ့ပြည့်စုံတဲ့သူကိုလူချမ်းသာလို့ဘုရားရှင်ကမိန့်တော်မူတာဖြစ်တဲ့အတွက်သူဟာဒီခုနှစ်ပါးနဲ့ပြည့်စုံတဲ့လူချမ်းသာဆိုပြီးတရားမင်းကိုရဲရဲဘုံဘုံပြန်ပြီးတော့မှစံကျင်ပြောတာပါရှင်ဒီမမေစင်များတရားမင်းကဘာတခုမှမပြောနိုင်တော့ပဲပျောက်ကွယ်သွားတော့တာเนาะအဲ့လိုနဲ့ပဲသူဟာဘုရားရှင်ရဲ့အကြောင်းတော်ရောက်တယ်ရောက်တဲ့အခါမှာဟာလာ तू ဟာ तू तू ရထားတဲ့တရားအစရှိပြီးဖြင့်လျှောက်ကြပါတယ်လျှောက်ကြပြီးပြီးတော့မှအဲ့ဒီမှာတရားမင်းကလည်းပေါ်လာပါတယ်ပေါ်လာပြီးတော့မှအရှင်ဘုရားသုဘဗုဒ္ဓလူလူကြီးဟာလာတပည့်တော်ကိုဒီလိုဒီလိုပြန်ပြောပါတယ်ဘုရားဆိုပြီးတော့မှ तू ဟာဘုရားရှင်ကိုသုဘဗုဒ္ဓရဲ့ရှေ့မှာထက်မှန်ပြီးတော့မှလျှောက်ပါလေလျှောက်တဲ့အခါမှာနန်းနေတရားမင်းသုဘဗုဒ္ဓလိုလူတဦးမပြောနဲ့အတ္တိလူမျိုးသူတော်ကောင်းတရားခုနှစ်ပါးနဲ့ပြည့်စုံတဲ့သောတာပန်အရိယာတရားတထောင်တထောင်တသိန်းကိုမှသင်ဒီလိုစကားမျိုးပြောခိုင်းလို့ဘယ်တော့မှပြောမှမဟုတ်တော့ဘူးတဲ့သူဟာအရိယာမဉ္ဇဉ်နဲ့ဘာဖြစ်သွားပြီလဲဆိုတော့ခိုင်မြဲသွားပြီဖြစ်တဲ့အတွက်ယထနာသုံးပါးကိုအကျွင်းမဲ့ယုံကြည်သွားပြီလူနာပဲပျောက်ပါစေစည်းစိမ်ချမ်းသာတွေတသက်မကုန်တာပြီးပါစေမဟုတ်တဲ့ဇကာယရဏ၃ပါးကိုယရဏ၃ပါးမဟုတ်ဘူးဆိုတဲ့ဇကာဘယ်တော့မှပြောမှာမဟုတ်တော့ဘူးလို့ပြန်ပြီးတော့မိန့်တော်မူပါတည်းသုဘဗုဒ္ဓဟာသူရထားတဲ့တရားကိုအရင်ချိန်နဲ့ပီတိတွေဖြစ်ပြီးပြန်သွားလိုက်တာလမ်းခုလက်မှာပဲအဲ့ဒီမှာပေါ့နော်တားကိုဖွာပြီးကစားနွားမကြီးကဝိတ်တက်လိုက်တာအဲ့ဒီမှာနေမယ်ပေဆုံးသွားပါလို့လေတဲ့အဲ့ဒါကလည်းတခြားမဟုတ်ဘူးအတိတ်ကသူနဲ့ရန်ညှိုးရှိတဲ့သူကနေပြီးတော့မှအခုလိုမျိုးဟဲ့လားဝိတ်တက်တာဖြစ်ပါလေနွားမနဲ့သူနဲ့အတိတ်ကရန်ညှိုးရှိခဲ့ပူပါလေအဲ့ဒီရန်ညှိုးကြောင့်ဒီလိုမျိုးအသက်ခံရတာဖြစ်ပါလေတဲ့ဟေးဒီမမေးစင်များရဲ့အဓိကပြောလိုတာကတော့လူပေဝဲပေမဲ့အရေးတွေတွှဲွှဲဖြစ်နေပေမဲ့အခုလိုမျိုးစီးစိမ်ဥစ္စာတသက်မကုန်အောင်ပြီးမဲ့ပြောပေမဲ့ဩဘာဖြစ်လဲ
ပြောင်းအောင်ယောဂပြောင်းအောင်လုပ်ပေးမယ်ပြောပေးမယ်ဒီတရားခံရသွားပြီဆိုတာကိုဆရာမပြောပြလို့ရင်ဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေသင်္นานသာသင်္นานသူများရှင်ဆရာမတို့မှာဒီခုနှစ်ပါးနဲ့ပြည့်စုံနေဆိုရင်လူချမ်းသာဖျားရှင်တတ်မှတ်တယ်လူချမ်းသာဆိုတာမှတ်ထားပြီးပါအမတန်ဝမ်းတာဖို့ကောင်းပါတယ်ဆရာမဖြတ်ပြောမယ်ဓမ္မမိတ်ဆွေသင်္นานသာသင်္นานသူများရှင်ယရနာ၃ပါးပေါ်မှာယုံကြည်ပ
ရှင်ပါကိုပါဆောင်ထင်းနိုင်တဲ့ပြည့်စုံနေဆိုရင်ဘာနဲ့ပြည့်စုံပြီလဲဒီလာဟုတ်တယ်နော်အခုဆိုရင်တရားဓမ္မစာပေတွေနဲ့ပတ်သက်ပြီးအကြောင်းမြင်ဘုသူတာတွေတော်တော်ရလာပြီရှင်ဒါဆိုရင်ပါပါလေသူတာမမိတ်စိတ်တဏ္ဍာတင်တဲ့သူများဒီစွန့်ကျဲလီပေးကန်လီလှူဒန်းလီလဲရှိပါတယ် ဒါကြောင့်မလို့ရောမေစီရူပါနဲ့လည်းပြည့်စုံနေလဲစာကားဟုတ်ပြီနော်အဲ့ဒါအကောင်းအဆိုးအကြောင်းအကျိုးကိုသိမြင်တဲ့အသိဉာဏ်ပါလေပညာမကောင်းမှုဒုစရိုက်တွေပြုရမှာရှက်တတ်ကြောက်တတ်တယ်ဣတိဩတ္တပါနဲ့ပြည့်စုံနေပြီဆိုရင်ကိုကိုကိုစင်ကြယ်လိုက်ငါပါမအားနေနေလဲပါမလူအပ်သေးလဲဒါကိုထပ်ဖြစ်ရမလဲဒီထက်ပိုကောင်းအောင်ပါလုပ်မလဲအဲ့လိုနဲ့ပဲဖြစ်ရင်ဖြစ်ရင် เสียมาโดดดีตะแก่โกเวตรอกาองค์ศาสนพญาเนี่ยปี่สงเนี่ยลุชั้นตาจีดิဖြစ်အောင်조사อาทุโลยาบาดิရှင်โอเคธรรมมิตรเนี่ยရှင်ลีกูเวจันโดดเลยสรุปไอ้ลีกูลีรอปี่อองตินไล่เมเนาะ 八面神明是内边也念一部，所以多加经文部，阿用不比罗马的内边也工艺的啵，工艺的阿些钱的啵，阿用不比，心情那龙天光明的，是不是？有八的嘛，六的的的，八面神明内边嘛，什么没没有难看那里是的啦，没是罗不？有难看那没是罗的的，有难看那只，地来得盘片来，地来得盘片来，是罗的是的啦，没是罗不？大家来数吧，行。 สุติยุโสติสงฆ์จึงไม่ရှိတော့เตยสุติยุโสติสงฆ์จึงไม่ရှိတော့เตยเอ้าบาลูขอเลยนิพพานหอบพี่เนาะนับเข้าไล่สู่นับเข้าไล่สู่บ่าวสุติจึงหูတော့อปายชะมาล่มหยอดတော့เตยสุติจึงหูတော့อปายชะมาล่มหยอดတော့เตยสุติยะเรสุติยะเรเตยะเรเตยะเรเตยะเรสุราเรยะล้มมาล่มหยอดတော့บ่าบีเด้นะแม้ต้องก็ไล่สู่บ่าวกันเสยอุตุอหาระ အကြောင်းတရား၄ပါးပြုပြင်မှုမရှိတော့တရားကံစိတ်ဥတုအဟာရအကြောင်းတရား၄ပါးပြုပြင်မှုမရှိတော့တရားအခုဆိုဆရာမတို့ကံစိတ်ဥတုအဟာရတွေပြုပြင်နေတယ်လေအဲ့တော့အကြောင်းတရား၄ပါးရဲ့ပြုပြင်စီမှုကိုခံနေရတယ်ရှင်နိဗ္ဗာန်မှာတော့မရှိတော့ပါဘူးအဲ့ဒါတွေကလည်းမပြုပြင်တော့ပါဘူးတဲ့ဓမ္မမိတ်ဆွေများရဲ့ကံစိတ်ဥတုအဟာရအကြောင်းတရား၄ပါးရဲ့ပြုပြင်မှုကိုဆရာမတို့ဓမ္မမိတ်ဆွေတို့မပြောနဲ့
ကံကြောင့်ဟောဝိပက်တော်ရီနောက်ပြီးတော့အခြားကောင်းတဲ့ဂုဏ်တော်တွေဒါရီယာကံနေပေါ့ဟုတ်ပြီနော်အဲ့ဒါစိတ်ဥဒုအဟာရဘုရားရှင်ရဲ့စိတ်တော်ရီယာပေါ့နော်ဘုရားရှင်ရဲ့စိတ်တစယုတ်တရားလည်းအင်မတန်မှတန်ရှင်းကြည်လင်တော်မူတာဒီနောက်ပြီးတော့အဲ့ဒါဥဒုအပြောင်းလဲပေါ်မှာမူတည်ပြီးတော့လဲအဲ့ဒါချမ်းရင်ချမ်းနဲ့ပူရင်ပူတယ်မိုးရွာမိုးရွာတယ်ဒါဒီလေယုတ်နံရှိထားရင်ယုတ်ကဒီယာကြီးကိုခံနေရတာပဲအာဟာရပေါ်မှာမူတည်ပြီးတော့လဲဓမ္မမေစင်များယုတ်နံခန္ဓာတွေကပြောင်းလဲတာပဲနော်ဓမ္မမေစင်များဒါကြောင့်ဖျားရှင်တော်မှမလွတ်တဲ့တရားဒါပေမဲ့နိဗ္ဗာန်ကိုဝင်ဆံသွားပြီဆိုရင်အဲ့ဒီ၄ပါးရဲ့ပြည့်ပြည့်စုံရင်မူလုံးဝမရှိတော့ပါဘူးရှင်ကင်းသွားပါပြီရှင်ကဲနံပါတ်၄ကိုလိုက်ဆိုပါမိမိထက်တာလုံမြင့်မြတ်မှုမရှိသောတရားမိမိရဲ့အလုံးမြင့်မြတ်မှုမရှိတော့နိဗ္ဗာန်လောက်မြင့်မြတ်တာဒီလောကမှာဘာမှမရှိ။ဓမ္မငါးလိုက်ဆိုပါအရိယာတို့သာရောက်သင့်ရန်အရိယာတို့သာရောက်သင့်သောတရား။အရိယာတို့သာရောက်သင့်သောတရား။ဘုထုစင်တတ်တတ်နဲ့ရောက်ချင်တယ်ရောက်ချင်တယ်ဆိုလို့မရောက်နိုင်ပါဘူး။အရိယာဖြစ်မှသာပို့ပို့နီးလာပြီးတော့ရောက်နိုင်တယ်တရား။ဒါကြောင့်နိဗ္ဗာန်ရဲ့ဂုဏ်ရည်တွေကိုစင်ကြင်နှလုံးသွင်းပြီးတော့အဲ့ဒါအောင့်မိနေတယ်ပွားများနေတယ်ဆိုဘာလို့ခေါ်ပါလဲဥပတမနှုတ်သက်ဒီဆရာမပြောတာဒီအဲ့ဒါဒီကောင်းလိုက်တာဘယ်မှများဆင်ခြင်ရမလဲပြီးတော့မှဒုတိယဆင်နိဗ္ဗာန်ပိုင်းမှာအကုန်ပါတယ်နော်ဒီဘဝမင်းစင်များ။နောက်ကြရင်သင်္ကန်းစာတွေသူ့ဟာနေသူဆက်ဆက်မိသွားပါလိမ့်မယ်။အေးဒါဆိုရင်နောက်တစ်ခုနမတ်
ရှိပူဇော်ပါရှင်မရဏလုံးတတိတေချင်းတရားကိုတတိတံဝေပါရ၏ဤတော်ကဖန်ဖန်ဆက်ဆက်မပြတ်အောင်ပြီးစင်ကြယ်မှုဗမေးစင်များရှင်မွေးပြီးရင်ဆရာမတို့တေချာပေါက်ပါခဲ့ရမှာလေတေဆုံးရမှာပါမွေးတာကိုပတိတန်တေလို့ခေါ်တယ်တေဆုံးတာကိုတော့ဟလာဆရာမတို့ဒီစုတီလို့ခေါ်တယ်မမလေးပฏิပန်တွေစပြီးရင်စွတိချင်းနဲ့ဆုံးရမှာပဲအဲ့ဒါတဘွားလည်းမဟုတ်နှစ်ဘွားလည်းမဟုတ်ဘဝပေါင်းမြောက်များစွာအထန်ထန်ဖက်အဖန်ဖန်ထက်ထက်ကြုံတွေ့ရမယ့်တရားတွေဖြစ်ပါလေယဟန်တော်6ပါးမရဏနုတ်တိနဲ့ပတ်သက်ပြီးဘယ်လိုများဆင်ခြင်ပါလဲလို့မိတဲ့အခါမှာယဟန်တော်တပါးကနေဒီနေ့ရှင်နေပေမဲ့မနေ့ဖန်သိနိုင်တယ်လို့ဆင်ခြင်ပါလေဖျားတဲ့နောက်တစ်ပါးကိုမိတဲ့အခါကျတော့အဲ့ဒါမနေ့ပိုင်းရှင်နေပေမဲ့ညနေပိုင်းသိနိုင်ပါလေဖျားနောက်တစ်ပါးကိုမေးတော်မူတဲ့အခါကျတော့နေ့တစ်ဝက်အတွင်းမှာပဲရှင်ချင်းသိချင်းဖြစ်နိုင်ပါလေဖျားတဲ့။နောက်တစ်ပါးကိုမေးတဲ့အခါကျတော့ဆုံးဆောင်ချိန်မှာရှင်နေပေမဲ့ဆုံးဖုံးပြီးတဲ့ချိန်ကျရင်သိနိုင်ပါလေဖျားတဲ့။နောက်တစ်ပါးကိုမေးတဲ့အခါကျတော့ဆုံးဆောင်ချိန်အတော်အတွင်းမှာပဲမပြီးသေးခင်မှာပဲသိဆုံးသွားနိုင်ပါလေဖျားတဲ့။အဲ့ဒါနောက်တစ်ပါး။ဩနောက်၅ပါးရှိပါရဲ့နော်။နောက်ဆုံးတစ်ပါးကိုလည်းမေးရောရှင်ဖျားရှူနေလီလေးကိုရှူနေလီလေးကိုပြန်ထုတ်နေတဲ့အဲ့ဒါရှူနေရှိုက်နေတဲ့အခိုက်တက်မှာပဲတည်ဆုံးနိုင်ပါလေဗျာဆိုတော့အဲ့ဒီ6ပါးထဲမှာဘုရားရှင်ဒီနောက်ဆုံးနှစ်ပါးကိုပဲချီးမွမ်းတော်မူနေတယ်။ပြီးချင်းဟာတလောက်တောင်မှကတ်နေပါလေဒီမမေစင်များနော်။ဒါကြောင့်မို့လို့ပြီးချင်းဒီနေမရွေးချိန်ခါမရွေးအသက်မရွေးမရေးဖြစ်နိုင်တာမို့အဲ့လိုလေးလဲဆင်ကျင်ပြီးတော့ကုသိုလ်တွေကိုစူးစမ်းထားပါဖြည့်ကျင်ထားပါသူများတွေသာတည်တာပါငါတို့တွေမတည်နိုင်သေးဘူးလို့မထင်ပါနဲ့ကိုယ်လည်းအဖြစ်နိုင်လေအသက်မရွေးနေရမရွေးအလိုမရွေးပေဆုံးသွားနိုင်ပါလေဆိုတာကိုသိထားပြီးပါတဲ့ Okay တပါးမိတ်ဆွေများရှင်နောက်တစ်ခုပူဇော်ပါအောင်ရှင်ကာယကတာတတိသပင်းစသည်32ပါးသောကုဋ္ဌာတာအပေါင်းတို့ကိုထင်မြင်အောင်အဖန်ဖန်ထက်ထက်အောင်းမေးဆင်ခြင်းမူမမေးစင်များရဲ့တယောက်နဲ့တယောက်ကြီးလိုက်မယ်ဆိုလို့ရှိရင်သူကဝါတယ်နော်သူကပိန်တယ်နော်သူကယောက်ျားလေးနော်သူကမိန်းကလေးနော်သူကလှတယ်နော်သူကအသင့်အင့်နော်ပြောကြပြီမင်းယောက်ျားလေးဖြစ်စေမိန်းကလေးဖြစ်စေလှတယ်မလှဘူးဖြစ်စေနော်ဟုတ်ပြီနော်ဝါတာပိန်တာဖြစ်စေအားလုံးအနှစ်ချုပ်လိုက်ရင်ပါပဲရှိလေ32ပေါ်ထပ်တာသပင်းမွေးညင်းလက်သေးခြေသေးသွားအေးဦးရေကလေးစားတွေအစုတ်တွေပေါ့တစ်ခုစီခွဲလိုက်ရင်ဆော့ဆော့လှတာတွေမလှတာတွေပိန်တာတွေဝတာတွေဒါတစ်ခုမှမရှိတော့ဘူးအားလုံးသောသူမှဒါတွေပဲရှိတယ်ယောက်ျားမိန်းမဆိုတာလည်းမရှိတော့ဘူးဒါကြောင့်မို့လို့ဒီ32ခွန်းထာတာကိုစင်ချင်းနှလုံးသွင်းပြီးအောက်မေ့ပွားများပြီးတော့လေဟဲ့လားနေတင့်ပါလေတဲ့ကဲနောက်တစ်ခုသွားမယ်အာနာပါနတတိထွက်လေဝင်လေကိုထင်မြင်အောင်အာယုံပြုတာထပ်ထပ်ထပ်မပြတ်အောင်မေးစင်ကြင်မှုโอเคနှာသီးပြားလေးကိုအာယုံစပြီးတော့မှလေလေးဝင်တာထွက်တာကိုဟဲ့လားချင်းချင်းဖန်ဖန်အောက်မေ့နေပါတတိယနေပါနှလုံးသွင်းနေပြီပါတဲ့ဖျားရှင်တိုင်းဖျားရှင်တိုင်းအာနာပါနတတိနဲ့ပေါ့နော်အခုလိုမျိုးဖျားဖြစ်တော်မူတာလည်းဖြစ်ပါတယ်နော်ချီးမွမ်းတော်မူတဲ့ဖျားရှင်ချီးမွမ်းတော်မူတဲ့အဲနောက်ကမ္မထံလည်းဖြစ်ပါတယ်တဲ့ဒါလေးကိုစင်ကြင်အောက်မေ့ပွားများရင်တော့အာနာပါနတတိလို့ခေါ်ပါတယ်ရှင်ဟုတ်ကဲ့နည်းနည်းမြန်မြန်လေးတော့သင်လိုက်ရတယ်နောက်နေ့ကျတော့မှတတိယစင်ကြီးရောက်တော့မှဆရာမနည်းနည်းလေးပြန်ပြီးတော့မှနှိပ်ပေးမယ်နော်ဒီနေ့တော့ဒီလောက်ပါပဲရှင်အားလုံးပဲဖရာရှိခိုးမြတ်တမ်းပေးဝေကြမယ်နော်အဲ့ဦးလေးချီးပေးပါဒီနေ့ပြုသမျှကောင်းမှုကုသိုလ်စုစုကိုတင်းတင်းကြပ်ကြပ်လှိုက်လှိုက်လေးလေးဆရာမတို့ပဝင်းချင်မှရှိတဲ့မြင်အမမြင်အပုပ်ကိုယ်ကြီးဆရာမတို့ရစေခြင်းယူစေခြင်းတဲ့ပုပ်ကိုယ်ကိုရည်မှန်းပြီးတော့ပြီးဝေကြပါစို့ရှင်။ဘုရားကုဏောအနန္တောဓမ္မကုဏောအနန္တောတန်ခါကုဏောအနန္တောမာတာပိတုကုဏောအနန္တောအာသရိယကုဏောအနန္တောဟူအနန္တဘုရင်ဂျေဇုရှင်တို့ကိုဝင်းသေးဝန္တာမိရိုသေးမြန်တို့လက်ဆုံးမိုး၍ရှိခိုးကြောပါ၏ရှင်ဖျာယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြရသောကုသိုလ်ကောင်းမှုတို့၏အဖို့ပါကားတို့ကို၎င်းယနေ့သင်္นานတွင်တရားဓမ္မမြန်နာယူတင်ကြမည်စဉ်တွင်စောင့်တည်ထားသောသီလကုသိုလ်တရားဓမ္မမြန်နာယူတင်ကြလည်လာသောဓမ္မတဝနာဘာဝနာကုသိုလ်ယခုကဲ့သို့တရားဓမ္မမြန်နာယူတင်ကြလည်လာနိုင်ရန်အတွက်စီစဉ်ဆောင်ရွက်ပုဂ္ဂိုလ်ပြီးစီစဉ်ဆောင်ရွက်ပေးသောပုဂ္ဂိုလ်တို့ဤဝေယဝိသသီလကုသိုလ်သင်္นานဤပြဆရာမဤမေတ္တာစေတနာပြည့်ဖြင့်ပို့ချတင်ကြပေးသောဓမ္မတေသနာဘာဝနာကောင်းမှုကုသိုလ်အစုစုတို့ကို
Along, Jaja, ยุโรปมุจาวาโคโนตาตุตาตุตาตุยะนี้อะคู่จ้างยอดละดอธรรมมิสิญาอะลองกวนเส้นเนี่ยเปียจ้างมาจันตาริกางจุเป็ดเนี่ยลุยาสนามญาอะลองปิวบะบีเลยยะนี้นายะดอบีธรรมญาเจตนาโรเนี่ยยะนี้อะคู่กวาดิโจซาปิวโลอัธุยะดอทานะตีละบาวนากามุกุโตสุสุดีธรรมมิสิตินันนาตินะปัญญาด้วยแม่หมู่นิพพานหยอกจ้างปารมีทอดปันกุโตจุญญาผิดจะบาสิရှင် ဆရာမဘုရားရှင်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 ဘု